ဘတ်စတိုရီဘီဂျီချန်ပေးရမယ်အားလုံးကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ channel ဒီကနေ့စိတ်ဝင်စားဖို့ရဇလန်းကောင်းလေးများစွာကိုနေ့စဉ်နေ့တိုင်းတင်ဆက်ပေးလျက်ရှိပါတယ်ဒီလေးဒီမှာလည်းဇာအိစီယာဆီယာတာတီရေးသားထားတဲ့ရွှေကူရှင်မဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးခြင်းပါတယ်ဇလန်းလေးမစတင်ခင်မှာကျွန်တော်ရဲ့ Good Story YouTube channel လေးကိုလည်း subscribe နဲ့အားပေးကြပါအောင်ဗျာဗီဒီယိုတစ်တင်တိုင်းမှာသိရှိစေဖို့အတွက်လည်း note ခေါင်းလောင်းလေးကိုနှိပ်သွားကြပါအောင်ဗျာရွှေကူရှင်မကျုပ်ကမြို့မှာရောက်နေတာဗျမြို့မှာရောက်နေလို့ပြောတာတကူမြို့မှာတောင်းတင်နေလို့ပြောရတာပုံမှန်လိမ့်မယ်ဗျဒီလိုဗျကျုပ်ကဘာကြီးကိုတစ်နှစ်တခါလာပြီးတော့ကတော့နေကြလိမ့်ဗျအခုလဲဘာကြီးကိုကတော့ဖို့လာခဲ့တာဗျဘာကြီးကိုကတော့ပြီးတော့မြို့မှာတညအိတ်လိုက်တယ်ဗျကျုပ်အိတ်တဲ့ညမှာပဲကျုပ်ဘာကြီးကလေထဖြတ်တော်တာပဲဗျညတနာကြီးထိုးလောက်ကြီးဗျဘာကြီးကအိတ်ရထဲမှာဟူဝေါင်းနဲ့အော်နေရနဲ့ကျုပ်နိုးသွားပြီးတော့ပြေးကြည့်တော့ပါတချံရွက်ပြီးတော့ပါဇက်ပါရွက်ရွက်ကြီးဖြစ်နေတာဗျစကားပြောလို့လုံးဝမရတော့ဘဲနဲ့ဟူဟူဝါဝါတွေပဲဖြစ်နေတာဗျဒါပေမဲ့ဘာကြီးကတတိရောမလစ်ဘူးဗျသူ့အိယာဘေးကဇပွဲကိုကြည့်ပဲလက်ညှိုးထိုးပြနေတာဗျကျုပ်လှည့်ကြည့်လိုက်တော့ငပြောဘူးပလင်းနှစ်ပလင်းကိုတင်ထားတာကိုတွေ့တယ်ဗျပလင်းထဲမှာလည်းဝါဝါအရည်တွေကိုတွေ့ရတယ်ဗျအဲ့တော့မှကျုပ်တတိရသွားတယ်ဗျဘာကြီးအိမ်မှာလာပြီးတော့ကြောင်းတက်တော့ဟာဘာကြီးလင်ကန်းစိဖော်ဖော်ပြီးတော့လူတွေကိုပေးတာကိုသွားပြီးတော့ကျုပ်တတိယရယ်ဗျအဲ့ဒီတော့ဘာကြီးပြောတာကိုကျုပ်ချက်ချင်းတတိယသွားပြီးတော့ဇပွဲပေါ်ကငပြောမှုပလင်းကြီးကိုဆွဲယူလိုက်တယ်ဗျပလင်းကိုကြပြားကြပြားဖြွင့်ပြီးတော့ဇပွဲပေါ်မှာအစင်သင့်ထားရတဲ့ဇုံနဲ့ဘာကြီးပစက်သေးကိုစီးရီခပ်ပြေးပြေးလေးပဲထည့်ပေးလိုက်တယ်ဗျစီးရီနှစ်စုံတိုက်ပြီးတော့ဘာကြီးရဲ့ရွက်နေတဲ့ပါးတွေကိုစီးရီနဲ့နန်းနာပုတ်ပြီးတော့ပြန်ဆွဲပေးလိုက်တယ်ဗျဆွမ်းလိုက်တဲ့စီးဗျာလွတ်ဆွမ်းတာဗျကျုပ်ကစီးလင်းပြီးလိုက်ဆွဲချလိုက်နဲ့လှုပ်ပေးလိုက်တာဘာကြီးရဲ့ပစက်ကတဖြည်းဖြည်းနဲ့ပြန်တည့်သွားတယ်ဗျ15မိနစ်လောက်ကြာတော့လုံးလုံးကိုပြန်တည့်သွားတယ်ဗျ။ဘာကြီးရဲ့ရွက်နေတဲ့ပါဇက်ရောရွက်နေတဲ့မျက်နှာတစ်ချက်မှာပြန်တည့်သွားတယ်ဗျ။ဘာကြီးကစကားလေးပြောနိုင်ပြီဗျ။ဒါကတော့စီးရူပါဇက်ကနေပြီးတော့တိုက်လိုက်လို့ထင်နေဗျ။ကျုပ်ကဘာကြီးရဲ့လက်မောင်းနေရောကြောကုန်းနေရောကိုတချမ်းလုံးရောစီးရင်နဲ့ခက်ရွက်ရွက်လေးလိမ့်ပြီးရောနှိပ်ပေးတာပေါ့ဗျာ။တဏ္ဍာရီလောက်ကြာတော့အိမ်ကြီးထူထူဝှက်ပြီးရောစောင့်ချုံပေးလိုက်တယ်ဗျ။ဒါတည်းမြင်မိမို့လား။ဘာကြီးစီးအဆောင်ဟုတ်ပါဘာကြီးဟာဘာကြီးစီဟာလွတ်စွမ်းတာဗျကျုပ်တွေ့ရလေဗျာမင်းဒီမှာကြောင်းလာတက်တော့ဟာဒီစေးဖော်နေရနှစ်ခါသုံးခါတွေ့ဘူးနဲ့မဟုတ်လားတွေ့ဘူးလေဘာကြီးရဲ့ကျုပ်ပဲရှောက်ဘလူးတွေကိုအရင်ညှစ်ပေးရလေဗျာဩအေးဟုတ်သားပဲတာတီရဲ့မင်းပဲရှောက်သီးတွေကိုအရင်ညှစ်ပေးရလေဘာကြီးဖော်တဲ့လင်ကန်းစီကိုကျုပ်မှတ်မိရလေဗျာကျုပ်ကရှောက်ဘလူးတွေကိုတိုးထဲမှာရတာဗျရှောက်ဘလူးဆိုတာတမန်ရာသီးတတလောက်ကိုရှိတယ်လျှောက်သီးကိုပြောရလေဗျာအခွန်ထူထူမှာအထွတ်အထွတ်တီထွက်နေတဲ့လျှောက်သီးလေအဲ့ဒီလျှောက်ဘလူးရေတပလင်းရအောင်ညှစ်ရတယ်ဗျာတပလင်းဆိုတာဟာငပြောဘူးပလင်းကိုပြောတာဗျာလျှောက်ရေတပလင်းရအောင်တော်တော်ညှစ်ရတယ်ဗျာလျှောက်သီးဟာတံမြာသီးတတလေးကိုရှိတာဗျာလျှောက်ရေတပလင်းနဲ့ထညက်အရက်ခေါင်ရည်တန်တန်တပလင်းကိုရောရတယ်ဗျာထညက်အရက်ဆိုတာဟာတောအရက်ကိုပြောတာလေဗျာအဲ့ဒီနှစ်ပလင်းစာကိုကျွေရည်တုတ်တဲ့ဇလုံထဲမှာထည့်ရတယ်တခါတလေတော့လေမြေဦးနဲ့ကြိုရတယ်အဲ့ဒီနှစ်ပလင်းစာကိုတပလင်းစာကြံအောင်လို့ကြိုရတယ်ဗျတပလင်းစာကြံပြီးဆိုတော့မှအစင်သင့်ဝယ်ထားတဲ့ငားလီမန်တဲကြီးအစိုးဖြစ်ဖြစ်အချောက်ဖြစ်ဖြစ်လေးခုငါးခုလောက်ကိုထည့်ကြိုရတယ်ဗျငားလီမန်တဲကြီးထည့်လိုက်တော့အရည်ဝါညံ့ညက်ကြီးဖြစ်သွားတာဗျပြီးရင်ကလန်အော်ဒီလို့ခေါ်တဲ့အာဝါဒီရဲ့အလေအားဥတိုင်းသုံးခုကိုထည့်ပြီးတော့ကြိုရတယ်ဗျငရုတ်ဒီရဲ့ဥတိုင်းမှာငရုတ်စိတ်ကလေးပါတာပေါ့ဗျအဲ့ဒီအရည်ကိုအေးခံပြီးတော့ပြောဘူးပလင်းနဲ့ထည့်ရတယ်ဗျတယောက်ယောက်လေးဖြက်လို့ဘာကြီးကိုလာခုံရင်လဲဘယ်ချိန်မှဖြစ်ဖြစ်သူ့စေးပလင်းကြီးကိုဆွဲပြီးတော့လိုက်သွားတာပဲဗျဘာကြီးကတဖြည်းဖြည်းနဲ့နွေးလာပြီးတော့အိပ်ပျော်သွားတယ်ဗျကျုပ်ကတော့ပြန်မအိပ်တော့ဘဲနဲ့ဘာကြီးကိုပဲစောင့်ကြည့်နေရဗျနောက်နေ့မနေ့ရောက်တော့ဆရာဝန်နဲ့တော့ပြရတာပေါ့ဗျရွာကိုလူကြုံတဲ့အကြောင်းကြတော့အမေနဲ့အဖကလည်းလိုက်ချလာတယ်ဗျဒါနဲ့ပဲကျုပ်လည်းမြို့မှာတောင်းတင်နေရပေါ့ဗျဘာကြီးတော်တော်လေးကောင်းလာတော့ကျုပ်လည်းပြင်းပြင်းရှိရနဲ့မြို့တွေကเจ้านี่ပဲတငငယ်ချင်းနေစီကိုရှောက်လေတာဗောဗျာဟေးတမဲအဲ့ဒီရွှေမကြီးတောင်းနေကိုမထိနဲ့မကင်နဲ့ကြားလာအေးရှောက်ရှောက်ရှောက်တက်တက်ရှောက်ငါနောက်ကတိတ်မခွာနဲ့ကတ်ရှောက်တမဲရဲ့ကတ်ရှောက်ဟေးအောင်တမဲမင်းဘာမှမကြောက်နဲ့ဘလူးကောင်ကြီးလာနေပြီလာနေပြီငါလှုပ်လိုက်မယ်မကြောက်နဲ့တမဲမကြောက်နဲ့နော်ငါစီးတောင်ဝင်းနဲ့ရမ်းလိုက်မယ်အတန်ပြပြကြီးနဲ့អော်ပြောနေတာဗျာလူတွေလည်းអုံလို့ဗျာကျုပ်ချက်ချင်းသွားပြီးတော့ကြည့်လိုက်တယ်ရတိကြီးတပါးဗျာစပိန်ကြီးကိုဖားလာချပြီးတော့တင်ငန်းညူညူကြီးကလည်းစုပ်ပြတ်တက်လို့ဗျလက်ထဲမှာတကန်းရောက်တချောင်းကိုကင်ထားတယ်ဗျဟာ
ရတဲ့ယူကြီးကခလေးနှစ်ယောက်ကကျုပ်ကိုတိုးပြီးတော့လူအုပ်ထဲဝင်သွားတယ်ဗျ။ဝိုင်းအောင်ကြည့်နေတဲ့လူတွေရဲ့မျက်နှာကိုကျုပ်အငဲခက်ကြည့်လိုက်တယ်။လူစိတ်ဆိုတာမျက်နှာမှာပေါ်ရည်လေဗျ။တချို့ကတော့ရတဲ့ယူကြီးကိုတနာတဲ့စိတ်နဲ့ကြည့်နေကြတယ်ဗျ။တချို့ကလည်းမျက်နှာပြုံးစိစိနဲ့ရဲစရာလို့သဘောထားတာပေါ့ဗျ။ဟာဟာရတဲ့ကြီးတိုက်တွန်းနေတာကွ။အေးဟုတ်မေကွ။လက်ထင်းမှာခိုင်ထားတဲ့တစ်ကိုင်းကြောက်ကိုစေးတောင်ဝေးလို့သဘောထားတဲ့ပုံပဲကွ။ဟုတ်တယ်လေကိုစားရဲ့အဲ့စီတောင်ဝင်းနဲ့တိုက်ထဲကဥစ္စာဆောင်ဘလူးတွေတရဲတွေကိုရမ်းပစ်လိုက်ထိုးပစ်လိုက်ရိုက်လိုက်လုံနေတာဗျပြောရင်းနဲ့ဒီလူတွေရဲတယ်ဗျဟဲ့ကောင်မမိန်မရဲနဲ့ကွာမင်းဝစ်လိုက်နေဦးမေဒါရဲစရာမဟုတ်ဘူးကွာတနာဖို့ကောင်းတာကွာဟဲ့တပည့်မတီးနဲ့မတီးနဲ့အဲ့ဒီမောင်မတီးနဲ့ဟာဒီကောင်ပြောနေရဲ့ကြားထဲကနေမောင်တီးလိုက်ပြီဟာရေတွေရေတွေဂူနယ်ဟာရေလုံးကြီးပန်းထွက်လာပြီဟာကူဟေကူကူမသေးခြင်းတော့လွတ်အောင်ကူကွာရတိကြီးကပြောပြောဆိုဆိုနဲ့ဝေါ်ယာကြီးမောက်ချလိုက်ပြီးတော့တဲထဲမှာရေကူးတလို့ကူးနေတာဗျဟာဟာဟာရေရရာကြည်နေတဲ့လူအုပ်ကြီးကလည်းရေတော့တာပဲဗျဒါပေမဲ့ရတိကြီးကသူ့ကိုလူတွေအုံကြည့်နေအောင်နင်းနေမှာတတိထားမိပဲပုံမပေါ်ဘူးဗျတဲတော်ထဲမှာရေကူးနေတာဗျကျုပ်လည်းစက်မကြည့်ရတော့တာနဲ့လှည့်ထွက်ခဲ့တယ်ဗျဘယ်ဦးမှလည်းတွားကျင်စီမရှိတော့ဘူးဗျဘာကြီးအင်ဝဲကျုပ်ပြန်လာခဲ့တယ်ကျုပ်စိတ်မကောင်းဘူးဗျရတိကြီးဥဘောကကိုကျုပ်မတွေ့တာတနေ့ကြော်ပြီဗျကျုပ်စိတ်ထဲမှာတတိတော်မှာသိမ့်မရတော့ဘူးဗျအခုဘျုံကနေပြန်တွေ့လိုက်တော့ကျုပ်အံ့ဩသွားတာပေါ့ဗျပြီးတော့တွေ့ရပုံတွေ့ရနေရလေအယူကြီးတယောက်နဲ့တွေ့ရတယ်ဆိုတော့ကျုပ်စိတ်ထဲမှာတော်တော်စိတ်မကောင်းဖြစ်သွားတယ်ဗျရတိကြီးဥဘောကဝိုင်းကြည့်ပြီးတော့တဟားဟားနဲ့ရင်းနေတဲ့လူတွေကတော့ဒီရတိကြီးနဲ့ကျုပ်နဲ့ပတ်သက်နေရအောင်သိရပုံမပေါ်ဘူးဗျရတိကြီးကဘလို့ဖြစ်ပြီးယူသွားတယ်ဆိုတာကိုလေဘယ်သိကြမလို့ဗျကျုပ်ကတော့တိတာပေါ့ဗျကျုပ်ကဥဘောကနဲ့အတူတူပါသွားခဲ့တယ်ကောင်းလေဗျခမရတို့တော့ဒီအကြောင်းကြီးပြောပြရမှာပေါ့ဗျဘာဖြစ်လို့လုံးဆိုတော့ခမရကျုပ်ရဲ့စာဖတ်ပြီးတယ်လေဗျကျုပ်သေးသေးရှာရှာကိုမှတ်မိတဲ့အကြောင်းဗျဒီတသက်တော့ကျုပ်ဘယ်တော့မှမမိနိုင်ပါမဟုတ်ဘူးဗျပြသူလာကြီးဗျကျုပ်တို့အညာမှာလှုပ်အေးတဲ့အချိန်ပေါ့ဗျအဘားနဲ့ကျုပ်နေရာစောင်းမြေပဲနှုတ်ပြီးတော့တင်းစီပြီးလို့အားနေကြတာတပတ်လောက်ကြည့်ပြီးဗျနေခင်းပတ်ဆိုရင်ဝိုင်းထဲမှာပဲလန်းနေရာလောက်ပဲအလုပ်ရှိတော့တာပေါ့ဗျ။ပြသူညရီဆိုတော့ကျုပ်တို့အညာမှာကောင်းကောင်းအိတ်လို့ရတာမဟုတ်ဘူးဗျ။စောင့်ချုံပြီးတော့သာကိုရတာဗျ။မိကနေပျော်သွားလိုက်နိုးလာလိုက်ကိုေးလိုက်နဲ့မိုးလင်းရောဗျ။ကောင်းကောင်းကိုအိတ်ပျော်တာမဟုတ်ဘူးဗျ။မနဲ့ကြတော့လေအလုပ်ရှိတော့ထကြရရပြန်တာပေါ့ဗျာ။ကျုပ်တို့အညာသားတွေနဲ့အညာနွားတွေကတော့ဒီလိုပဲဗျ။နွားကိုဖတ်ပြီးတော့ကြီးလာတဲ့အကောင်ကြီးဆိုတာကျုပ်တို့မှအစေးဗျ။ဒီနွားတွေနဲ့ကျုပ်တို့နဲ့တူတူရာထွန်ကြအတူတူရေးစီတိုက်ကြအတူတူသွားကြထင်းထန်းလိုက်ကြအတူတူသွားပြီးတော့နှမ်းအိတ်တွေပဲ့အိတ်တွေတိုက်လိုက်ကြဟိုရွာဒီရွာလဲနဲ့အတူတူသွားလိုက်ကြလေဗျာဒီရက်ကလေးတော့နင်းနေအားနဲ့ကျုပ်ကမနဲ့စောစောကြီးမထဘူးဗျာအဲ့ရာထဲမှာပဲစိန်လှုပ်ပြီးတော့ကွေးနေတယ်ဗျာတတေတတေနိုးပြီလားဟေ့အိုးဘသူများတော့ဗျာဝိုင်းဝါနေအာပြင်းနဲ့ကုန်းအောင်နေတာကျုပ်လဲခြုံထားတဲ့ဆောင်းကိုခွာလိုက်ပြီးတော့အိမ်ရှိကိုထွက်ကြည့်လိုက်တယ်ဗျာလဲနေလာတာဗျာဝိုင်းဝါမှာလဲရဲလို့ဗျကျုပ်ကိုလှမ်းအောင်နေတာတီတီချာချာကြည့်လိုက်တာဒါဆက်တမြောင်ကကိုပွားဗျလက်နှစ်ဖက်လုံးမှာလက်မလေးတွေပွားနေတာဗျဒီလူကျုပ်စီကိုတကားမှလာဘူးတော့မဟုတ်ဘူးဗျရွာတွေကိုအလူတန်းနေရှိမှာပဲစုံကြတာဗျဆက်တမြောင်ဆိုတာဟာကျုပ်တို့ရွာတနောင်းကုန်းနဲ့ဆိုရင်တော့တော်တော်လှမ်းသေးတယ်ဗျကြားမှာမီးလောင်ကုန်းငွေတင်းကုန်းတို့ကြော်သွားရသေးတယ်အဲ့နေရောကြော်ပြီးမှဆက်တမြောင်ရောက်တာဗျကိုပွားလာလေဗျလက်ဝိုင်းနေသည့်မောင်းငယ်သူကပြောပြောဆိုဆိုနဲ့ဝိုင်းဝါကိုပြေးစင်းခဲ့တယ်ဗျကိုပွားကလည်းနွားဖြူဖြူနှောင်းကောင်ဆွဲပြောသူ့လဲနဲ့ဝိုင်းနဲ့ကိုမောင်းဝင်လာတယ်ဗျကိုပွားရဲ့နွားကြီးတွေကတော်တော်ရှောသားဗျအလုံးရောတောက်ရောဘာမှပြောစရာမရှိတဲ့နွားကြီးတွေဗျလာဗျကိုအောင်ပွားကိုအောင်ပွားနွားနှကောင်လှည့်ရနေဖြုတ်လိုက်တယ်ဗျနွားတင်ကိုဒီဘက်ထိတ်မှာနွားတွေကိုရှာလိုက်တယ်ကျုပ်ကနွားစာကတွေကိုစင်နာပြီးသားပြောင်းရုပ်တွေထည့်ပြီးရောရေးပါထည့်ပေးလိုက်တယ်ဗျကျုပ်တို့အညာမှာလူဦးတင်ဧကန်ကြတာမဟုတ်ဘူးဗျနွားပါလိုက်ရင်နွားပါဧကန်ကြတာဗျကိုဘွားကိုအမောပြေဖွာဖို့အတွက်ငကားစီးဖို့လေလီတလေးကိုမင်းညီပြီးတော့တည်ပေးလိုက်တယ်ဗျအမေကလက်ဖက်တုပ်နဲ့ရင်းနှီးချမ်းချပေးတယ်ကိုအောင်ဘွားကအဘနဲ့အမေကိုနှုတ်ဆက်တယ်ဗျအောင်ဘွားမင်းဘာကိုဘိုးရင်နဲ့မင်းအမေဒေါ်စွာတို့နေကောင်းကြလားကွာမတွေ့တာတော့အတော်ကြာပြီဟေ့နေကောင်းကြပါလေဘုံညံရဲ့ဘုံညံတို့အကြီးတို့ရောနေကောင်းကြရဲ့လားအေးကောင်းပါလေကွာတို့ထဏငုံအလေလာလားဘာကိစ္စရှိလို့လဲတတိစီကိုလာတာဘုံညံရဲ့ကိစ္စတခုရှိလို့ဗျာ
อ๋อเอ๊ะแกด่าซุเลยมึงรู้ญีกูนี่อ่ะสกาเปาะจ่ายงกว่าปูญันเนี่ยมึงอีอ่ะตองบ้ายอ่ะกูญูรู้ไอ้กูขณะตั้วไล่อูเหมะกว่ากูญูรู้ไอ้มาพ้องอีซุงกัดสิโลไผ่ท่าล่ะมาตั้วลูเลยไม่กล้าหิอบ้าเนี่ยอมีว้านอ่ะนี่ถั่วตั้วจ่าเลยเปียจุ๊เลยกูบัวโหไม้ไล่มีเดกูอองบัวจุ๊สีอูล่ะบากีซาสิโลรงเปียกูอองบัวဆိုเลยลูอ่ะจุ๊ดักกู10นิด9นิดละกูจี้เล่มเหมทีเนเปียลูบงอ่ะเป็งๆชิๆอีเปียလက်မနှစ်ဖက်စလုံးမှာလက်ပွားတွေရှိတယ်ဗျဒီလူကလှုပ်တဘောကောင်းတာဗျစက်တမြောင်းကတာရင်နိုင်ဆိုရင်ကိုအောင်ပွားမှာပါလို့ပြီးတာမဟုတ်ဘူးဗျဒီလူကွာတာတရဲ့ငါတို့စက်တမြောင်းတောင်ကျောင်းကဆီရတော့ဥဥ္တမကိုဝင်းတိတယ်မဟုတ်လားဟာတိတာဗောကိုအောင်ပွားရဲ့အေးဆီရတော့လှုပ်လို့ငါလာတာကွာဆီရတော့ကျောင်းမှာယတိတံပါရောက်နေတယ်ကွာယတိဟုတ်လားဘယ်ကယတိတွေတုံးဗျဘယ်ကယတိတွေလဲဆိုတော့ငါလည်းမသိဘူးကွာစီရတော့ဥဥ္တမနဲ့တော့တော်တော်ရင်းနှီးတဲ့ပုံပဲကွာယတိရဲ့ဘွေဟာဥဘောကားတယ်ကွာယတိငယ်ရဲ့ဘွေကတော့ကိုတော်မာတဲ့ယတိကြီးကအသက်50ကျော်လောက်ကိုရှိမယ်ကွာယတိလေးကတော့အသက်20ကျော်လောက်ပဲရှိမယ်လို့ထင်နေကွာတာတရသူတို့ခမားတို့ဆက်တမြောင်ဘာလာလောက်တာတုံးဗျတိုက်တူးမလို့ရဲကွာတာတရဘာဗျတိုက်တူးမယ်ဟုတ်လားဘယ်ကတိုက်တုံးဗျဗဒါဗျတိုက်လို့တော့ပြောတာပဲကွာဘယ်မှာရှိရလဲတော့ငါလည်းမသိဘူးကွာဒီတိုက်ကိုဖွင့်မှုအတွက်စနေသားတယောက်လိုတယ်တဲ့ကွာဗျာစနေသားလူတွေဟုတ်လားကိုပွားခမားတို့ရဲ့ဆက်တမြောင်မှာစနေသားတွေအများကြီးပဲပါဗျာတင်ကျွေးတို့တင်ငွေးတို့ညီကိုတွေလည်းစနေသားတွေပဲလေဟာမဟုတ်ဘူးကွာလူတိုင်းခေါ်လို့မရဘူးတဲ့တာတရလှုပ်တတိရှိပြီးတော့လှုပ်တစ္ဆာရှိတဲ့လူပဲခေါ်ရမယ်ကွာဆရာတော်ကမင်းအကြောင်းပြောပြလိုက်တော့ယတိကြီးဥဘောကချက်ချင်းခေါ်ပြီးပါလို့ပြောလိုက်တာနဲ့ငါကလာခေါ်တာကွာဒါမျိုးတွေကကြုံကြုံခဲ့ဘူးပါလေအဘားနဲ့အမေပြန်လာတော့အကျိုးအကြောင်းတွေပြောပြီးတော့ကိုအောင်ပွားနဲ့လင်းလင်းဆက်တမြောင်ကျုပ်လိုက်ခဲ့ရတိကြီးဥဘောကရဲ့ဥပရိရုပ်ကိုပြင်တော့ကျုပ်သဘောပေါက်လိုက်တယ်ဗျရတိကြီးကတခုခုကိုလှုပ်တော့မယ်ဆိုရင်မစုံမနစ်လှုပ်မယ်ရုပ်ဗျဒါမှမဟုတ်ရတိကြီးရဲ့မျက်လုံးကြီးကနင်းနေပြူးနေတယ်ဗျဒါကအလိုလိုပါကြည့်တဲ့သဘောကိုပြတာဗျသူတပည့်ရတိတော်မှာတော့ငေလင်းငေတယ်အတိညာလဲနင်းမယ်ပုံဝဲဗျဒကာလေးတာတည်းကျုပ်ကိုကူညီပါကွယ်ရတိကြီးဥဘောကကျုပ်ကိုအကူအညီတောင်းနေဗျဆရာတော်ဥဥ္တမကလည်းကျုပ်ကိုကူညီဖို့ပြောတယ်ဗျနေပါဦးယတိကြီးရဲ့အခုတူးမဲ့တိုက်ကဘာတိုက်တုံးဗျယတိကြီးကဘာလို့လူချင်းလို့တူးမှာတော့ကျုပ်ကဒဲ့ပဲမေးလိုက်တယ်ဗျဘာယတိအခုတူးမဲ့တိုက်ကဗရားဗျတိုက်ကွယ်ဘာယတိကရွှေငွေကြောက်တံပရံများကြီးဘာမှမမတ်မောဘူးကွယ်ဗရားဗျပဲလူချင်းတာအဲ့ဒီဗရားဗျရရင်ရွှေလူချင်းရင်ရွှေငွေလူချင်းရင်ငွေဖြစ်မယ်ကွာပြီးတော့ယတိထွက်ရကြွလို့လည်းရမယ်တကလေးတတရဲ့အဲ့တော့ကျုပ်ကလည်းလိုက်ခဲ့မယ်လို့ကတိပေးလိုက်တယ်။အဲ့ဒီညာဆက်တမြောင်တောင်ကျောင်းမှာတညာအိပ်ပြီးတော့မနဲ့စောစောခကြီးထွက်ခဲ့တယ်။အလေရိုးမပေါ်ဘူး။ကျုပ်တို့ရောက်တော့ဘာရတိကြီးကသူ့ရဲ့စေးတောင်ဝေးကြီးကိုထောက်ရင်ထောက်ရင်နဲ့ရှေ့ရနေကြွတယ်။သူ့နောက်ကကျုပ်ကလိုက်ရတယ်။ကျုပ်နောက်ကရတိလေးတော်မလိုက်လာတယ်ဗျ။တော်တဲ့ရောက်ကလေးကရတိတော်မဟာဖျားကုန်တော့မပြည့်ရွတ်တော့တာပဲဗျ။ညာရောက်တော့ညောင်မင်းနှစ်ပင်ပေါက်နေတဲ့ကြားကြောက်ဖျားပေါ်မှာကျုပ်တို့အိတ်ကြတယ်။ကျုပ်တို့ဆိုတာကကျုပ်နဲ့ယတိတော်မှာပေါ့ဗျာယတိကြီးဥဘောကတော့တညလုံးပတိထိုင်စိတ်နေတာဗျာလာလေတတော်လုံးတတော်လုံးလင်းနေအောင်တာနေတာဗျာမနဲ့မိုးလင်းတော့ယတိကြီးကကျုပ်နဲ့ကိုတော်မအောင်နှိုးပြီးတော့ကောင်းချင်းကြည်တော့ကိုအစာပြေကျွေးတယ်ဗျာမောင်တာဒီကျုပ်တို့တော့လိုက်ရှာနေတဲ့နေရာစိုက်စိုက်မြိုင်မြိုင်ရောက်ပြီကွယ်ဟာဟုတ်လားဘာယတိဒါဆိုရင်ရှေ့ဆွတ်သွားဖို့မလိုတော့ဘူးပေါ့ဟုတ်တယ်ကွယ်ဒီညောင်မင်းကြီးနှစ်ပင်အောက်ကမောင်တာဒီတို့တညလုံးတက်အိတ်နေတဲ့ကြောက်ဖြာကြီးဟာဗရားဗျတိုက်ကြီးရဲ့ဝင်ပေါက်ပဲကွ။ကဲအဘေါ်ကတည့်ရဲ့တစ်လျှောက်တွေဖယ်ပြီးတော့ကြောက်ဖြာကြီးကိုနင်းနေလောက်ပုတ်တိုက်ကြည့်စမ်းကွ။ယတိတော်မနဲ့ကြုံနေတောင်ထန်းလျက်အချောက်တစ်ခုစီကိုကောက်ယူပြီးတော့ကြောက်ဖြာဘေါ်ကတည့်ရဲ့တစ်လျှောက်တွေကိုလှည့်ထုတ်ပြစ်တယ်ဗျ။ပြီးတော့မှကြောက်ဖြာကြီးဘေါ်ကိုတည်တည်ရှာရှာလိုက်ကြည့်တော့တောင်လေးတောင်မှာဘလူးရုပ်တွေတွေ့တယ်ဗျ။ကဲသေးကြပြီမောင်တာတွေရဲ့တော်မနဲ့မောင်တာတွေနောက်ဆုတ်ကြနောက်ဆုတ်ကြ။ကျုပ်တိုက်တကားကိုဖွင့်တော့မယ်။ယတိတော်မနဲ့ညောင်မင်းကြီးနှစ်ပင်ရဲ့ပင်စီကိုရောက်တဲ့အထိကိုဆုတ်လိုက်ကြတယ်ဗျယတိကြီးကပါဇက်ကနေမန္တန်ကြီးမပြတ်ရွတ်ပြီးတော့လက်ကစေးတောင်ဝင်းကြီးနဲ့ကြောက်ဖြာကြီးကိုလှုပ်ရိုက်လိုက်တယ်ဗျဟုံးကနေပဲဟာကျုပ်တို့ရက်နေတဲ့မြေကြီးဆိုတာဟာတဆက်ဆက်တွေကိုတုံ့လှုပ်သွားလိုက်တာဗျာယတိတော်မခင်ဗျာမဖင်ထိုင်ရက်တောင်မှလဲကျသွားရုပ်ဗျတဝုံဝုံတကြိမ်ကြိမ်နဲ့ဟောပွင့်သွားပြီဗျကြောက်ဖြာကြီးအလေကကွဲပြီးတော့ရွေ့သွားပြီဗျဟာကြောက်ဖြာကြီးအောက်မှာအောက်ကိုစင်းတဲ့ကြောက်လေကားကြီးဗျကျုံငုံကြည့်လိုက်တော့ကြောက်လေကားကြီးအစိုးမှာကြောက်ဘလူးရုပ်ကြီးတရုပ်ဗျအစွဲပြူးပြူးကြီးနဲ့မျက်လုံးကြီးတွေရဲရဲကိုတောက်နေတာဗျလက်ကလေးဘက်လက်တိုင်မှာဓာတ်တက်လက်စီကင်ထားတယ်ဗျဗ
ဘာမှမပြောမဆိုတော့ဘဲနဲ့ယသိကြီးကပေါက်ဆက်ပေါက်ဆက်နဲ့ရှေ့ရနေဆင်းသွားတယ်။ကျုံနဲ့ယသိတော်မှလည်းကြောက်လီကထစ်တဲ့အတိုင်းနင်းပြီးတော့ယသိကြီးဥပေါ်ကရဲ့နောက်ကနေပြီးတော့လိုက်သွားကြတာပေါ့ဗျာ။ကြောက်လီကထစ်ဆက်တက်ထစ်ဆင်းပြီးရနဲ့ဆင်းဆဲရောင်လို့ဖွင့်နေတဲ့ကြောက်သားကြမ်းမြင်ကိုခြေထောက်နဲ့နင်းပြီးရောဗျို့။ကျုပ်တို့အားလုံးကြောက်သားကြမ်းမြင်ဤပေါ်ကိုရောက်တာနဲ့တပြိုင်နက်တည်းလက်လေးဘက်နဲ့ကြောက်ဘလူးကြီးကအသက်ဝင်လာတာပေါ့ဗျာ။တဝီဝီနဲ့လက်လေးဘက်မှာကင်ထားတဲ့ဓာတ်တွေဝင်းကနေဝင်းကနေအကွက်ကြကြနဲ့လှဲ့တော့တာပဲဗျကျုပ်တို့လူတွေမှာလက်နှစ်ဖက်နဲ့ဓာတ်နှစ်ဖက်တိုင်းကုန်တော့မှမနေလှဲ့ရတယ်ဗျဒီဘလူးရုပ်ကြီးကအသက်ဝင်လာပြီးတော့လက်လေးဘက်နဲ့လှဲ့နေလိုက်တာများဗျဝီကနေဝီကနေကိုဖြစ်နေရဗျကျုပ်ရောယသိတော်မရောကြောက်လိုက်ကြတာမှပြောမနေတော့နဲ့ဗျယသိကြီးရဲ့နောက်မှာကတ်နေရတော့တာဗျယသိကြီးဥဘောကတော့အေးအေးဆေးဆေးပဲဗျသူ့လက်ထဲမှာစေးတောင်ဝင်းနဲ့အသက်ဝင်နေတဲ့ကျောက်ဘလူးကြီးကိုထိုးမလို့လုံနေတာဗျကျောက်ဘလူးရုပ်ကြီးချက်ချင်းငြိမ်သွားပြီးတော့ငကူအတိုင်းကြောက်ရွံ့ကြီးပြန်ဖြစ်သွားပြီဗျပညာတော်တော်ထက်တဲ့ယသိကြီးပဲလို့ကျုပ်တွေးမိလိုက်တယ်ဗျယသိကြီးကချိတ်ဆက်သွားတယ်အခန်းကျယ်ကြီးကိုကျုပ်တို့ဖျောက်ဝင်လိုက်တယ်ဗျဟေးခုတ်ကြဟေးခုတ်ကြတယောက်မကြံခုတ်ဟေးအလိုညာတံပေးပြီးတော့ပြေးထွက်လာကြတယ်ဓာသမားတွေ၁၀ယောက်ကျော်ကျော်လောက်ရှိတယ်ဗျဓာသမားတွေအားလုံးဟာအရက်ထောင်ထောင်မောင်မောင်ကြီးတွေဗျရောင်တစောင်းနေနဲ့ပကဝအနီတွေကိုပေါင်းထားလို့ဗျလက်ထဲမှာလည်းကြစ်ကြစ်ပေါင်းခြင်ထားတဲ့ဓာရှိတွေကအယောင်တလက်လက်ကိုဖြစ်နေတာဗျဟေ့ယသိကြီးကသူ့လက်ထဲကစေးတောင်မွေးကိုဝှေ့ရမ်းရင်းနဲ့ဟိတ်လိုပြီးအော်လိုက်တယ်။ပြေးထွက်လာတဲ့ဓာသမားတွေကပြေးလာတဲ့ပုံစံအတိုင်းငြိမ်ကျသွားပြီးတော့ကြောက်ရွံ့ကြီးဖြစ်ကုန်ကြတယ်ဗျ။ဒီတော့မှကျုပ်လည်းအခန်းကျေကြီးကိုပတ်လှည့်ပြီးတော့ကြည့်လိုက်တယ်ဗျ။ကြောက်သားနန်းရန်ကြီးကဖွေးဖြူပြီးတော့ချောမွေ့နေရပဲဗျ။ဒီကူကြီးကအလေရုံးမကြီးထဲမှာရှိနေတယ်ဆိုတာကိုတော့မှယုံဖို့ကခက်နေတယ်ဗျ။နန်းတော်ကြီးတစ်ခုတည်းကိုရောက်နေတယ်လို့ခံစားရတယ်။ဘာယသိကကြောက်ရွံ့ဓာသမားတွေကြားနေဖြတ်ပြီးတော့ချိတ်ဆက်သွားတယ်။ကျုံနဲ့ယသိတော်မလည်းဘာရသိကြီးနောက်ကနေကပ်ပြီးတော့လိုက်သွားကြတာပေါ့ဗျာ။တော်တော်လေးသွားမိတော့ပိတ်မြင်နန်းရန်ကြီးနဲ့ကြောက်တကားကြီးတစ်ခုကိုတွေ့ရောဗျာ။ဘာရသိကအချိန်မဆိုင်တော့ဘဲနဲ့သူ့ရဲ့စေးတောင်ဝင်းနဲ့ကြောက်တကားကြီးကိုနှစ်ချက်ဆင့်ထိုးလိုက်တယ်ဗျာ။ဟော။တချင်းချင်းနဲ့ကြောက်တကားကြီးကအတွင်းဘက်ကိုလှည့်ပြီးတော့ပွင့်သွားတယ်ဗျာ။ဘာရသိကပွင့်သွားတဲ့ကြောက်တကားပေါက်ကနေပြီးတော့တန်းဝင်သွားတယ်။ကျုပ်တို့လည်းလိုက်သွားတာပေါ့ဗျာ။အဲ့ဒီအခန်းဟာပထမအခန်းနဲ့အကျယ်ဝင်းချင်းတူတူပဲဗျာ။ဒါပေမဲ့နန်းရန်နေရောကျန်းကင်းနေရောရငွေရောင်နေဗျာ။ကြောက်သားတွေကတော့ကြောက်သားတွေပဲ။ငွေရောင်ကြောက်သားတွေဗျာ။နန်းရန်မှာကြောက်ဖျောင်းနိုင်နေထွန်းထားရတော့လင်းထိတ်နေတာပဲဗျာ။ပထမဆုံးဖြတ်ခဲ့တဲ့စင်စွေရောင်အခန်းမှာလည်းဒီလိုကြောက်ဖျောင်းနိုင်နေကိုနန်းရန်မှာကပ်ပြီးတော့ထွန်းထားလိမ့်ဗျာ။ဟောလာပြီဗျို့ထွက်လာပြီ။အစိမ်းရောင်အဝါရောင်ပိုးသားထမိန်အင်ကြီးတွေနဲ့ဝတ်ထားတဲ့နတ်မိမယ်လေးတွေဗျာ။တရွေ့ရွေ့နဲ့ထွက်လာကြတာဗျာ။သူတို့ထွက်လာတာနဲ့ငွေရောင်အခန်းကြီးထဲမှာမွေးကြိမ်သွားတာပဲမျိုးနမိမဲ့လေး20လောက်ကိုရှိမယ်ဗျအားလုံးဟာလက်အုပ်ကလေးတွေကိုရှိပြီးတော့ထွက်လာကြတာဗျမောင်တာတင်နဲ့တော့မှတတိတာဒါရီဟာတိုက်နှန်းရှည်ရဲ့မာယာတွေပဲဘာပဲပြောပြောစကားတခွန်းမှပြန်မပြောနဲ့ကြာလာငါနောက်ကနေကပ်ပြီးတော့နေတော့တော့မောင်တာတွေကတော့အတွေ့အကြုံရှိခဲ့တော့စိတ်မပူဘူးတရီနဲ့ရှောက်လာခဲ့လိုက်တာနမိမဲ့လေးတွေဟာနှစ်စုခွဲလိုက်ကြတယ်ဗျတစုဟာကျုပ်တို့ရဲ့ရာဘတ်တစုဟာကျုပ်တို့ရဲ့ဝဲဘတ်မှာကတ်လာတယ်ဗျအစင်းရောက်နတ်မိမယ်လေးတွေကတစုအဝါရောက်နတ်မိမယ်လေးတွေကတစုဗျဒီတော့မှကျုပ်တို့တိတိကျကျကြည့်မိတယ်ဝတ်ထားတဲ့အဝိစာတွေကပါပါလော်လော်လေးတွေဗျအတွင်းကနတ်မိမယ်လေးတွေရဲ့အလှပအိုအထင်းသားမြင်နေရတယ်ဗျကျုပ်ယသိတော်မကိုကြည့်လိုက်တော့ယသိတော်မကမျက်လုံးကြီးပြူးပြီးတော့နတ်မိမယ်လေးတို့ကြည့်နေရောဗျယသိတော်မရဲ့အသားတွေကလည်းတစက်စကူတုံနေရဗျနတ်မိမယ်လေးတွေကသူတို့ရဲ့ဖွေးတူနေတဲ့လွတ်သွေသွေလေးတွေကိုထိုးပေးပြီးတော့နမတော့ကိုရှစ်ကျွမ်းဝင်နေဆိုရင်လက်ကလေးကိုကင်လိုက်ပါမောင်တော်ချက်ချင်းပဲမောင်တော်နဲ့နမတော့ပန်းမွေရဖို့ရောက်သွားမှာပါမောင်တော်စိတ်တိုင်းကြပျော်မွေ့နိုင်မှာပါမောင်တော်နမတော့ရဲ့လက်ကိုသာကင်လိုက်ပါယသိကြီးကမန္တန်တပုတ်ကိုရွတ်လိုက်တယ်ဗျပြီးတော့ဟိတ်ဟိတ်ခနေနေအောင်អော်ပြီးတော့ငွေရောင်ចမ်းမြင်ကိုဖနှောင်းနဲ့ဗျံကနေမြီအောင်ပောက်ချလိုက်တယ်ဗျဟာပျောက်သွားပြီဗျနတ်မိမယ်လေးတွေပျောက်သွားပြီဒီတော့မှယသိတော်မှလည်းတုံတုံကြီးတွေကရက်သွားတာဗျယသိကြီးကခတ်တုတ်တုတ်ပဲရှေ့ဆက်သွားတယ်။ကြီးဟာရှေ့မှာကြောက်တကားတစ်ချက်ကပိတ်နေရောဗျ။ယသိကြီးကတောက်တစ်ချက်ခောက်လိုက်ပြီးတော့ကြောက်တကားကြီးကိုဆေးတောင်ဝင်နဲ့နှစ်ချက်ဆင့်ပြီးတော့ထိုးလိုက်တယ်ဗျ။မပွင့်ဘူးဗျ။ကြောက်တကားကြီးကပွင့်မှုနေနေတတလှုပ်တော့မလှုပ်ဘူးဗျ။ယသိကြီးကမန်းနံတစ်ခုကိုရွတ်တယ်။ပြီးတော့သူ့ရဲ့ဆေးတောင်ဝင်နဲ့ကြောက်တကားကြီးကိုရိုက်လိုက်တယ်။ဟောပွင့်သွားပြီဗျို့တဝုံတကြီးကြီးနဲ့ကြောက်တကားကြီးကပွင့်သွားတယ်ဗျ။ဟာချွေရောင်ဝင်းနေတာပါလား။မောင်တာတီနဲ့တော့မှတတိထားကြဒါနောက်ဆုံးစမ်းသက်တဲ့အခန်းပဲဒီအခန်းကြော်သွားလို့ငါတို့လူချင်းနဲ့ဗရားပြာကိုတွေ့လိမ့်မယ်ကွာဒီအခန်းနဲ့
ပစ္စည်းတွေကိုယူဖို့မပြောနဲ့ထိဖို့တော့မထိကြနဲ့ကြားလားစကားတခုံးမှလည်းမပြောနဲ့ဘာပစ္စည်းမှောင်မထိနဲ့ကြားကြလားကဲဝင်မဲကွာယသိကြီးဟာသူ့ရဲ့ဈေးတောင်မွေးကိုတတောက်တောက်နဲ့ထောက်ပြီးတော့ရှေ့ရနေပြေးဝင်တယ်ကျုပ်တို့ဟာသူ့အနောက်ကနေလိုက်တာပေါ့ဗျာအိုးများလိုက်တဲ့ယရနာကြီးဗျာအခန်းကြီးတစ်ခုလုံးမှချွေရောက်နေဗျနိုင်ရန်နေရောကျန်းကြီးနေရောချွေရောက်နေဗျနိုင်ရံမှာထွန်းထားတဲ့ကြောက်ဖျောင်းနိုင်ကြီးအားလုံးကလည်းရွှေရောက်နေပဲဗျမိရောင်အောင်မှာဟောင်းလောင်းပွင့်နေတဲ့ရန်လာတစ်တာတွေဟာဘယ်နှလုံးဆိုတာရေတောင်မရေနိုင်ဘူးဗျရွှေရောင်ကျမ်းပြင်ပေါ်မှာရွှေမကြီးတောင်တွေရွှေတင်းကားတွေရွှေရုပ်ထုတွေရွှေပတီးတွေရွှေဆွဲပြားတွေရွှေလက်ကောက်တွေရွှေရှည်ချင်းတွေပထမားမြနီလာစိန်တန်နာဂေါ်မုတ်ပလဲရန်နာမျိုးစုံဟာမိရောင်အောင်မှာတလင်းလင်းတဖိတ်ဖိတ်နဲ့လူတယောက်ရဲ့လောဘကိုဖိတ်ခေါ်နေတာဗျရတနာပုံကြီးကိုဖျက်ကျော်သွားပြီးတော့ခြေတကားကြီးကပိတ်သွားတယ်ဗျခြေသားအဆင့်နဲ့လှုပ်ထားတဲ့တကားကြီးဗျရတိကြီးကမန်နန်သုံးဖို့ကိုရွတ်ပြီးတော့သူ့ရဲ့ဆေးတောင်မွေးနဲ့ရိုက်လိုက်တယ်ဟာခြေတကားကြီးပွင့်သွားပြီဗျဟောဗရမယာအယောင်ပါလားဗျဗရမယာအယောင်အခန်းကြီးတစ်ခုလုံးဗရမယာအယောင်တောက်နေပြီးတော့ရဲရဲနီနီရဲ့အခန်းကြီးဗျနိုင်ရန်လဲဗရမယာကျန်းကင်းလဲဗရမယာမျက်နှာချက်လဲဗရမယာဟာတိုက်နှန်းရှင်ပါလားအနီရောင်ထမိန်နဲ့ကတောင်အင်းကြီးကိုဝှက်ထားတဲ့အမျိုးသမီးတစ်ယောက်ကမတ်တက်ဆုံရက်ပြီးတော့ရတိကြီးကိုလက်အုပ်ရှိထားတယ်ဗျ။လှလိုက်တယ်မိမဗျာ။ကျုပ်တသက်မြင်ဘူးသမျှမိမတွေထဲမှာဘလို့မအောင်မချင်တောင်လှတဲ့မိမဗျာ။ငွေရောင်ခန့်မှာတွေ့ခဲ့တဲ့နတ်မိမယ်တွေကိုလှတယ်လို့ထင်ခဲ့တာ။အဲ့ဒီအတွေ့အဘယ်ကိုပျောက်သွားမှန်းမသိဘူးဗျ။စင်စွယ်နဲ့ထုထားတဲ့ဗပုရုပ်ကလေးများလို့တော့ထင်မိရဲ့ဗျ။ပြပြလာတဲ့နှစ်ဖူးပြင်းအောင်မှာလက်မောင်လာတဲ့မျက်ခုံးနှစ်ခုကဇင်းရောင်တောင်လေးလေးတို့ကော့ကော့လေးဗျဝိုင်းဆက်နေတဲ့မျက်လုံးနှစ်ခုကမဟူရလို့နတ်မောင်ကြီးရောကြဲပွင့်လေးတွေတို့တက်လက်လက်နဲ့တောက်နေတာဗျမျက်ခုံးနှစ်ခုကြာဖြောင့်ဆင်းနေတဲ့နှာတန်ကလေးကိုင်းတစ်ဖွဲနှုတ်ခမ်းလေးရဲ့အပေါ်မှာအဆုံးတက်ပြီးတော့နီးစစ်စစ်နှက်ခမ်းနှက်မောင်ကလည်းမပြုံးပေမဲ့ပြုံးတဲ့ရောင်ရောင်ဖြစ်နေတယ်ဗျခန္ဓာကိုယ်ကလည်းမဆူမကြုံမနှိပ်မမြင့်လွန်းနဲ့တင့်တယ်လွန်းလာတယ်ဗျရေပြင်အထက်မှာဝါဝါဆင်းဆင်းပွင့်နေတဲ့ဘရုံပါကြာပန်းတပွင့်ကိုကြည့်နေရတယ်လို့ပဲဗျ။သူညက်နေတဲ့အနောက်မှာရွှေလီကားထစ်တယ်ဗျ။အားလုံးကကိုတေဗျ။အဲ့ဒီအပေါ်မှာတော့ရန္နာမျိုးစုံစီချထားတဲ့ရွှေပလင်လေးဗျ။အမြင့်ဟာကျုပ်တို့ရင်ဆိုးလောက်ကိုရှိမယ်ဗျ။အဲ့ဒီရွှေပလင်လေးပေါ်မှာရွှေကြာပန်းပွင့်ကြီးတပွင့်။ရွှေကြာပန်းပွင့်ကြီးရဲ့အလေအားပန်းဝစ်ဆန်နေရာမှာရွှေကလက်တစ်ခုဗျ။အဲ့ဒီရွှေကလက်ပေါ်မှာဖန်ပေါင်းကြောင်နဲ့အုပ်ထားတဲ့ရွှေကျုပ်ကလေးဗျ။နှစ်လက်မလုံးလောက်ကိုရှိပြီးတော့အမြင့်ဟာရှောက်လက်မလောက်ကိုရှိမယ်ဗျချွေကျုပ်ရဲ့အပေါ်မှာရုပ်ကြွားတွေဖော်ထားသေးတယ်ဗျယတိကြီးရဲ့မျက်လုံးတွေဟာအဲ့ဒီချွေကျုပ်ကိုစိုက်ကြည့်ပြီးတော့မေးတယ်ဗျတိုက်နှမ်းချင်မဟုတ်လားမှန်ပါဗျာတပည့်တော်မဟာဟောဒီချွေကူတိုက်နှမ်းကြီးရဲ့တိုက်နှမ်းချင်ပါဗျာအော်အော်ချွေကူရှင်မနန်းကြမုံဆိုတာတက္ကမလေးပေါ့ဟုတ်ပါတယ်ဗျာတပည့်တော်ဟာချွေကူရှင်မနန်းကြမုံပါဗျာဒီပရားဗျာတိုက်ကိုစောင့်ရတဲ့သူပါဗျာယတိဟာကောင်းငင်ပြပြီးတော့ပြောတယ်ဗျဒီမှာရွှေကူချင်းမှာယတိထွက်ရက်လန်းကိုမြန်းကြွဖို့ရာဒီပရားပြရမှာဖြစ်မှာမို့ဟော်ရီယာကြာကလပ်ပေါ်မှာတင်ထားတဲ့ပရားပြချွေကျုပ်လေးကိုအလူခံပါတယ်တကမာလေးဒီပရားပြလှူလို့လည်းမရပေးလို့လည်းမရတဲ့အရာပါဖေဟာအထက်ကဘိုးဘိုးကြီးဖျားတို့ရဲ့အမိန်အရာအသက်ပေးပြီးတော့ကာကွယ်ရမှာပါဖေဟာတပည့်တော်မှာအနူးညွန့်တောင်းပန်ပါတယ်ရွှေငွေယတနာကြောက်တန်ပရံများနေအချင်းဖျားတို့ကြိုက်တလောက်ယူသွားပါဖေဟာဒီပရားပြကိုတော့ပေးဖို့နေနေတတလက်နေတော့အထိမခံနိုင်ပါဘူးဖေဟာတပည့်တော်မအောင်တဏှာတွေဆိုရင်တော့ဒီရပဲလှည့်ပြီးတော့ပြန်တော်မူပါဘာရတိကြီးဖေဟာဩဒီလိုလားဒီလိုဆိုရင်ဖြစ်လေရအောင်ယူရတော့မှာပေါ့လေဘာရတိဟာသူ့စေးတောင်မွေးနဲ့ကျမ်းပြင်ကိုတောက်ခနဲ့မြည်အောင်ထောက်လိုက်တယ်ဗျအဲ့မှာရင်ဗဒမြခန်းဆောင်ရဲ့တောင်လေးဘက်မှာရက်နေတဲ့တင်းမုတ်ကင်ထားတဲ့ဘလူးရုပ်ကြီးလေးရုပ်ကအသက်ဝင်လာရောဗျတင်းမုတ်ကြီးကြီးကိုလက်နှစ်ဖက်နဲ့ဆုံကိုင်းပြီးတော့ကျုပ်တို့ဘက်ကို၆လာရောဗျ။အဲ့ဒီအချိန်မှာဘာရတိယာမျက်စိဆုံးပြီးတော့မန္တန်ကိုရွတ်နေတာဗျ။ဘာရတိယာမန္တန်ကိုအရက်လေးမျက်နှာကိုလှဲ့ပြီးတော့ရွတ်တာဗျ။သူ့လက်ထဲမှာကင်ထားတဲ့စေးတောင်မွေးရနေပြီးတော့အခိုးလျံကြီးထွက်နေတာဗျ။ကြောက်ဘလူးရုပ်ကြီးလေးကောင်ကတရွေ့ရွေ့နဲ့ကတ်လာတာကျုပ်တို့နဲ့စေပီလောက်ပဲကွာတော့တာဗျ။ဟိတ်ဘာရတိယာအော်လိုက်တော့ကြောက်ဘလူးရုပ်ကြီးလေးရုပ်ကလက်တွေမြောက်ရက်သားနဲ့ကြောက်ရုပ်ကြီးဖြစ်သွားရောဗျ။ဟဲ့ဖဲ့စန်းရွှေကူရှင်မဘာရတိယာပြောပြောဆိုဆိုနဲ့သူ့စေးတောင်မွေးနဲ့ရွှေကူရှင်မဘက်ကိုဝှေ့လိုက်တာတောင်မွေးရမီးလုံးကြီးတွေထွက်သွားပြီးတော့ရွှေကူရှင်မဟာနေရမာရင်ခွေလဲကျသွားတယ်ဗျကျုပ်ဖြင့်ရွှေကူရှင်မကိုတနာလိုက်တာဗျပြေးပြီးတော့ပွေ့ထူပေးကျင်လိုက်တာ
စိတ်ကိုမနေထိန်းထားရတယ်ဗျဘာရတရားရှိရဆက်သွားတယ်ကျုပ်လည်းနောက်ကနေကတ်လိုက်ခဲ့တယ်ဗျဘာရတရားရွှေလီကားကိုတစ်ကိုစပြီးတော့တက်သွားတယ်ဗျတစ်ထစ်နှစ်ထစ်သုံးထစ်လေးထစ်ငါးထစ်စီးပေါက်သွားပြီဟေးဝိုင်းကြဟာဝိုင်းကြဂူကြီးတစ်ခုလုံးဟိမ့်ထွက်သွားတယ်အတန်ကြီးဗျကျုပ်ဖြင့်လန့်ပြီးတော့အနောက်ကိုလှည့်ကြည့်လိုက်တယ်ဗျဟာယတိတော်မာကျုပ်တို့နောက်ကနေပါမလာဘဲနဲ့တတိမေလဲကြနေတဲ့ရွှေကူရှင်မကိုယတိတော်မာပွေဖတ်ထားတယ်ဗျ။ဟာတနောင်နောင်နဲ့ဂူကြီးတစ်ခုလုံးမောင်းတီးတန်ကြီးစူညံပြီးတော့ကြောက်တုံးကြီးလိမ့်ကြလာတဲ့အတန်ကြီးလဲကြားနေရတယ်ဗျ။လူတစ်ထောင်လောက်ညာတန်ပေးပြီးတော့ပြေးလာတဲ့ခြေတန်ကြီးကိုကြားနေရတယ်။ကျုပ်တကူလုံးစက်သိန်းကြီးတဖြန်းဖြန်းနဲ့ကိုထနေတာဗျ။ဟာတဝေါ်ဝေါ်နဲ့ကြောက်နိုင်ရင်ဒီမှာအပေါက်တွေပေါ်လာပြီးတော့ရေလုံးကြီးတွေပန်းထွက်လာပြီဗျ။ပြေးပြေးမောင်းတာတွေပြေးပြေးပြေးတော့တော်တော်မိုက်ပြေတော်မဒင်းကြောင်ဖြစ်ရတာမောင်တာတီလွတ်အောင်တာပြေးပြီတော့ကျုပ်လဲတကူလုံးထူပူပြီးတော့စွတ်ပြေးတော့တာပဲဗျာထွက်ပေါက်ကိုရောက်ပြီဗျကြောက်လီကားပေါ်ကိုအပြေးတက်လိုက်တယ်ဗျနောက်ကပါလာတဲ့ရေလုံးကြီးဟာကျုပ်တို့ပြေးရိုက်လေတယ်ကျုပ်လဲရေလုံးကြီးနဲ့ပါသွားရောပြူကျုပ်တတိရလာတော့ကြည့်လိုက်တော့စမ်းချောင်းလေးတစ်ခုရဲ့ဘေးကကြောက်တုံးကြီးရဲ့ပုံပါဗျတကူလုံးလဲနာကျင်နေတာပဲဗျကျုပ်ဘယ်နေရာရောက်နေမှလဲမသိဘူးဗျတတိမိနေရဘယ်လောက်တောင်ကြာသွားမှလဲမသိဘူးဗျစမ်းချောင်းထဲရရေကိုလက်ခုံနဲ့ခတ်တောက်ပြီးတော့မျက်နှာတိလိုက်တယ်ပြီးတော့တောထဲရထွက်ဖို့မှန်းပြီးတော့ရှောက်လာတယ်တော်တော်လေးရှောက်ပြီးတော့ကျုပ်ချိမှာတွေးလိုက်တာဟာညောင်မင်းကြီးနှစ်ပင်ဗျဟာကျုပ်တကူလုံးချက်သိန်းကြီးဗျံကနေကိုထသွားတယ်ဗျဒါရွှေကူတိုက်ရဲ့ဝင်ပေါက်ညောင်မင်းကြီးနေဗျကျုပ်ရှောက်ရင်းနဲ့ရွှေကူတိုက်ရှိရဲ့နေရာကြီးကိုပြန်ရောက်သွားတယ်ဗျဒါလည်းကျုပ်လည်းဘာမှတွေးမနေတော့ဘဲနဲ့နောက်ကိုခြာကနေလှည့်ထွက်လိုက်တယ်ဗျမောင်တာတီနေပါအောင်ကွကျက်သိန်းကြီးဗျံကနေထပြီးတော့ဇပင်းကြီးပါထောင်သွားတယ်လို့ထင်မိတယ်ဗျကျုံနာမေကိုဘသူခေါ်လိုက်တာတော့တိုက်ထဲကကြောက်ဘလူးကြီးများလားလို့တွေးမိပြီးတော့ကျုံနောက်ကိုလှည့်ကြည့်လိုက်တော့ညောင်မင်းကြီးတပင်ရဲ့နောက်ကနေထွက်လာတဲ့အဖိုးကြီးတယောက်ဗျအပေါ်ဖြူအောက်ဖြူပေါဝါဖြူပေါင်းလို့ဗျဆေးလွယ်အင်ကြီးတစ်လုံးကိုလည်းလွှဲထားတယ်ဟာအဘိုးပါလားဟုတ်တယ်ဗျမဖဲဝါမဝင်ရဝိတုမှာကျုပ်ပြောပြဖို့လေလေဗျကုံတန်းရွာဟောင်းကြီးကအဘိုးဆရာကြီးဗျကျုပ်ကိုအင်းလက်ကန်ဘွားစီးပြီးတော့ရွာဟောင်းကြီးအကြောင်းကိုပြခဲ့တယ်လေဗျာအဖေရှင်လို့ခေါ်တဲ့အဘိုးဆရာကြီးလေဗျာခမားမင်းနေရင်မဖဲဝါမဝင်ရမှာပြန်ပြီးတော့ဖက်ကြည့်လေဗျာမောင်တာတေးရအဘိုးကိုမှတ်မိတာပဲဘဲနဲ့တုံးကွယ်မောင်တာတေးရဲ့ယတိတိုက်ဆရာနဲ့အဖေလိုက်ပြီးခဲ့တာတော်တော်ဘူးတူတာရခဲ့ရလားဟာပြောမနေပါနဲ့အဘိုးရဲ့ကျုပ်ဖြင့်ကန့်ကောက်လို့မသိတာဗျာမင်းကွာတော်တော်ဆက်စုခြင်းနဲ့တငယ်ပဲယတိတိုက်ဆရာကိုဘလို့များတွေ့ပြီးတော့လိုက်သွားတာတုံးကျုပ်ကအဘိုးဆရာကြီးစီယာဖီရှင်ကိုအချိုးအချောင်ပြောပြလိုက်တော့အဘိုးကကျုပ်ကိုခေါင်းတညင်ညင်နဲ့ကြည့်လေတယ်ဗျ။ကဲမောင်တာတေးအဘိုးပြောတာကိုနားထောင်။တိုက်ထဲကရွှေကူရှင်မအခုထိတတိမရသေးဘူးကွ။ဟာဟုတ်လားကို။အေးဟုတ်တယ်မောင်တာတေး။တိုက်စီယာစီယာရတိရဲ့ပညာတော်တော်မြင့်တာကွ။ရွှေကူရှင်မကိုကဲဖို့လူကလေးတိုက်ထဲကိုပြန်ဝင်မှဖြစ်မယ်ကွ။ဗျာ။ကျုပ်တိုက်ထဲကိုပြန်ဝင်ရမယ်ဟုတ်လားကို။ကျုပ်ကိုကြောက်ဘလူးတွေဝိုင်းပြီးတော့တတ်မှာပေါ့ဗျာဘိုးရဲ့။မတတ်ပါဘူးမောင်တာတေးရဲ့။ဟိုဒီစေးတောင်ကိုယူသွားတိုက်ထဲကိုရောက်တော့အဲ့ဒီစေးတောင်ကိုတွေးပြီးတော့မောင်တာတွေကိုယ်တိုင်တိုက်နှန်းရှင်မရဲ့မျက်နှာမှာတနခါလိမ့်တယ်လို့လိမ့်ပြီးလိုက်တော့ရွှေကူရှင်မကောင်းသွားလိမ့်မယ်ကွဖြစ်ပါမလားဘိုးရဲ့ဟာဖြစ်ပါတယ်ကွမောင်တာတိအဖို့ဘာအန်နေမှမကြောက်ရောက်စေရပါဘူးပြီးတော့မောင်တာတိလာမကိုသူတို့ကကြိုပြီးတော့စောင့်နေကြပါပြီသူတို့သခင်မအတွက်သူတို့ဒီမှာမျက်ရည်နဲ့မျက်ခွက်ဖြစ်နေကြချတာကွကိစ္စပြီးရင်သာချက်ချင်းပြန်ထွက်ခဲ့ကျုပ်ဒီညောင်ပင်ကြီးအောက်မှာပဲစောင့်နေမယ်ဆရာကြီးဦးဖေရှင်ဟာသူ့ကောင်းမှာပေါင်းထားတဲ့ပဝါဖြူဖြူလေးကိုဖြုတ်ပြီးတော့ကျုပ်ကောင်းမှာအဘိုးကိုယ်တိုင်ပေါင်းပစ်လိုက်တယ်ဗျပြီးတော့ကျုပ်ကိုစေးထောင်အပ်လိုက်တယ်တကြီးကြီးဒုံနဲ့ဟောတိုက်တကားကြီးပွင့်သွားပြီဗျကြောက်လေကားကြီးကိုမြင်လိုက်ရပြီဗျကဲမောင်တာတီးသွားပြီးတော့သူတို့တိုက်တကားကြီးကိုဖွင့်ပစ်လိုက်ပြီကျုပ်လည်းစေးထောင်ကြစ်ကြစ်ပအောင်ဆုပ်ပြီးတော့ကြောက်လေကားအတိုင်းဆင်းလာခဲ့လိုက်တယ်ဟိုနေ့ကတွေ့တဲ့လက်လေးဘက်ပါတဲ့ကြောက်ဘလူးရုပ်ကြီးဟာဒီတကားတော့လှုပ်တော့မလှုပ်ဘူးဗျကျုပ်ကခြေလမ်းကြေးကြီးတွေနဲ့ချောက်ဝင်လိုက်တယ်။စင်စွေရောင်အခန်းကြီးကိုဖြတ်လိုက်တယ်ဗျ။ဘသူ့အုံမှာမတွေ့ရဘူးဗျ။တဝုံဝုံနဲ့ဟာနောက်တကားတစ်ချက်ပွင့်သွားပြီဗျ။ကျုပ်ဝင်လိုက်တယ်။ကျွေရောင်ခမ်းမကြီးတွေကယန္တနာကြီးဈားတွေကိုကျုပ်ရောက်လာတယ်။နမိမယ်လေးတယောက်မှတော့မတွေ့ရဘူးဗျ။ကျုပ်ဆက်ချောက်လိုက်တယ်။တဝုံဝုံနဲ့နောက်ဆုံးတော့တကားကြီးပွင့်သွားတယ်ဗျ။ပရမညာအယောင်ခမ်းမကြီးဗျ။ချွေလေကားထစ်တင်နဲ့ချွေပလင်ချွေကြပွင့်ကြီးပေါ်မှာချွေအုံနဲ့ထစ်ထားတဲ့ပရားဗျာဗျ။ရတိဥဘောကတိတ်လို့ခြင်းနဲ့ပြစ်စည်းပေါ့ဗျာကျုပ်ကဗဒမြားခမ်းမကြီးလေးကိုလှက်ပတ်ကြည့်လိုက်တော့အစင်းရောင်တင်းတိမ်ကာထားတဲ့အခန်းတစ်ခန်းကိုတွေးလိုက်ရတယ်ဗျာအရှိမရက်နေတဲ့နမိမယ်လေးတွေကအစင်းရောင်နဲ့ချွေရောင်ဝေထားကြတာဗျာက
ကျုပ်ကသူတို့ဘက်ကိုရှောက်သွားတယ်။သူတို့အားလုံးကကျမ်းပြင်ပေါ်မှာဒူးတုပ်ထိုင်ပြီးတော့ကျုပ်ကိုလက်အုပ်ချထားကြတယ်ဗျ။ဆေးသွေးဖို့ပေးပါ။ကျုပ်ပြောလိုက်တာနဲ့တင်းတိမ်ကိုဖွင့်ပြီးတော့နမ့်မိမယ်လေးတပါထွက်လာတယ်ဗျ။ရေထည့်ထားတဲ့ခြေခွက်တစ်ခုနဲ့မြကြောက်ပြင်းတစ်ချက်ပေးတယ်။ကျုပ်ကပထမကျမ်းပြင်မှာထိုင်ပြီးတော့ဆေးသွေးပေးတယ်ဗျ။ခြေခွက်ထည့်ရရေကိုထည့်ပြီးတော့သွေးလိုက်တာနဲ့မြကြောက်ပြင်းမှာဆေးတော်တော်လေးရလာတော့ကျုပ်ကဈေးတောင်ကိုပြန်သိမ်းပြီးတော့မြကြောက်ပြင်းကိုယူတယ်။ကျုပ်လို့သမျှကိုမျက်တောင်မခတ်ဘဲနဲ့ကြည့်နေတဲ့နမ့်မိမယ်လေးတွေကသူတို့ကပါထရက်ပြီးတော့အစိမ်းရောင်ပိုးသားတီးတိမ်ဟိုဘက်ဒီဘက်ကိုကင်ပြီးတော့ဖွင့်ပေးလိုက်တယ်ဗျ။အတွင်းကိုလှမ်းကြည့်လိုက်တော့ရွှေတလုံပေါ်မှာဆန့်ဆန့်ကလေးလဲနေတဲ့ရွှေကူချင်းမနန်းကြမုံကိုတွေ့လိုက်ရတယ်ဗျ။တကူလုံးပထမရောင်နေရဲနေတဲ့ထိုင်မသိမ်းတဲ့ကားတောင်အင်းကြီးကိုဝှက်ထားတယ်ဗျ။အခန်းတစ်ခုလုံးမွေးကြိုင်နေရပဲဗျ။တင်းတိမ်ကာထားတဲ့အခန်းထဲမှာအစိမ်းရောင်ဝှက်ထားတဲ့နမ့်မိမယ်လေးတွေကရက်တောင်ကြီးကင်ပြီးတော့ရွှေကူချင်းမကိုခတ်ပေးနေကြတယ်ဗျ။ကျုပ်ကရွှေကူချင်းမလှဲလျောက်နေတဲ့ရွှေတလုံဘေးကိုကတ်သွားပြီးတော့မထီရက်လောက်အောင်လာတဲ့လူလားနဲ့လားမသိလာတဲ့ရွှေကူရှင်မရဲ့မျက်နှာပေါ်ကိုအဘိုးဆရာကြီးရဲ့ဈေးတော်တိတိရှိရှိလိမ့်ပေးလိုက်တယ်။ဈေးကောင်လိမ့်ပြီးတာနဲ့ကျုပ်ကလက်ထဲရကင်ထားတဲ့မြားကြောက်ပြင်ကိုနမ့်မိမယ်လေးတယောက်ကိုလှမ်းပေးလိုက်တယ်။ဒူအချိန်လေးမှာပဲဟာသခင်မသတိရလာပြီ။အဲ့လိုရွှေရက်တောင်နေနဲ့နမ့်မိမယ်လေးတပါးဟာပြောလိုက်တယ်ဗျ။အဲ့အတန်ကိုကျုပ်ကြားလိုက်ရတယ်။နမ့်မိမယ်လေးဒီအားလုံးရွှေတလုံဘေးကိုဝိုင်းအောင်ပြီးတော့လာကြည့်ကြတယ်ဗျ။ဝမ်းသာလိုက်တာတခင်မရဲ့ကျုပ်ကတော့မလန့်မကပ်မှာပဲရက်ကြည့်နေရဲ့ဗျတခင်မနေကောင်းသွားပါပြီကွယ်ကဲကဲကဲနမတော်တို့ဖယ်ကြပါအောင်ကွယ်တမားတော်လေးကိုကျေးဇူးပြုရပါဘူးပဲရွှေကူရှင်မရွှေတလုံညောင်ဆောင်မှာအตาကလေးထိုင်လိုက်တယ်ဗျကျုပ်ကရက်နေတဲ့နေရာမှာပဲကျုံကျုံလေးထိုင်လိုက်တယ်အဖေရှင်ရဲ့ကျေးဇူးကြီးမားပါပဲဟောရီယာမောင်ငယ်တမားတော်လေးကိုလည်းနန်းကြံပုံအထူးကျေးဇူးတင်လွန်ပါတယ်ကွယ်ကဲတမားတော်လေးကြိုက်တဲ့ရွှေငွေရန်သားကိုကြိုက်တဲ့လောက်တာယူသွားနိုင်ပါတယ်။ဟာကျုပ်ဓာရီကိုမလို့ချင်ပါဘူး။ဘာအောင်မှလည်းမလို့ချင်ဘူး။ရွှေကူရှင်မကျမ်းမာသွားရင်ပဲကျုပ်စိတ်ချမ်းသာလာပါပြီ။တမားတော်လေးရဲ့စိတ်ကမုံမြတ်ပါပြီ။ဒါဆိုရင်လေဟော်ဒီရွှေကျက်ဖလေးကိုလက်ဆောင်အဖြစ်နဲ့တခင်မပေးလိုက်ပါမယ်။ဒါအောင်တော့ယူပါကွယ်။ရွှေကူရှင်မကသူ့လက်ဖွားပေါ်ကဘွားကနေပေါ်လာတဲ့ကျုပ်ဦးအလုံးအရွယ်လောက်ရှိတဲ့ရွှေကျက်ဖအယုတ်ကလေးကိုကျုပ်ကိုပေးတယ်ဗျ။ဘိုးဆရာကြီးကကျုပ်ကိုအပြစ်တင်နေပါအောင်ပဲဗျာ။ဟာအပြစ်တင်စရာမဟုတ်ပါဘူးကွယ်။လမ်းကြမုံဟော်ရီရနေပြီးတော့အဖေချင်းကိုလှမ်းပြီးတော့ရှောက်တင်ထားလိုက်ပါမယ်။ကဲယူပါမောင်ငယ်။ကျုပ်ကယူယူတည်တည်ပဲတွားယူလိုက်တယ်ဗျ။ပြီးတော့ကျုပ်ပြန်မို့ပြင်လိုက်တယ်။အဘိုးဆရာကြီးကကိစ္စပြီးရနဲ့ချက်ချင်းပြန်ထွက်ခဲ့လို့မှားလိုက်တယ်လေဗျာ။ဗဒားဗျာတိုက်ကြီးတဲ့ရနေကျုပ်ပြန်ထွက်လိုက်တော့ဘိုးဆရာကြီးကညောင်ပင်အောက်ကကျုပ်ကိုစောင့်နေတယ်ဗျာ။ကျုပ်ကခေါင်းအပေါ်ကနေဆေးတော့ဘိုးဆရာကြီးကိုပြန်အပ်လိုက်တယ်။ဘိုးဆရာကြီးကိုဘိုးဆရာကြီးကကျုပ်ကိုစက်သမြောင်သွားတဲ့လမ်းအရောက်ကိုပို့ပေးလိုက်တယ်။ကတားလေးနဲ့စက်သမြောင်ပြင်ရောက်သွားတယ်ဗျ။ကျုပ်တို့ကိုမျှော်နေကြတဲ့ဆရာတော်ဦးဥတ္တမနဲ့ကူအောင်ပွားတို့ကိုတွေ့တယ်ဗျ။ကျုပ်ကဖြစ်သမျှအကြောင်းအရာကိုရှောက်တင်လိုက်တယ်။ဆရာတော်လည်းတော်တော်ကိုစိတ်မကောင်းဖြစ်သွားတယ်ဗျ။ကူအောင်ပွားကျုပ်ကိုလှဲလှဲပြန်လိုက်ပို့တယ်ဗျ။ကျုပ်ကပိုက်ထောင်ထဲမှာထည့်ထားတဲ့ရွှေကျက်ဖလေးအကြောင်းတော့ဆရာတော်ဦးဥတ္တမကိုရောကူအောင်ပွားကိုရောမပြောပြခဲ့ဘူးဗျ။တနောင်းကုန်းပြန်ရောက်တော့ရွှေကူရှင်မပေးလိုက်တဲ့ရွှေကျက်ဖလေးကိုဘသူမှမသိအောင်ကျုပ်ရဲ့တန်တစ်တာထဲမှာအตาကလေးသိမ်းထားလိုက်တယ်ဗျာအခုတင်ဆက်ပေးခဲ့တဲ့ဇာလန်းလေးကတော့စာရေးဆရာတာတေရေးသားထားတဲ့ရွှေကူရှင်မဆိုတဲ့ဇာလန်းလေးပဲဖြစ်ပါတယ်တောင်ပလဲကုန်းတာတေကူဝါထုတ်တတာကိုခမည်းတော်သိပါတယ်ကျုပ်ကိုကျုပ်တငယ်ချင်းပါရှစ်တင်ပေးရလိမ့်ဗျာဘာချစ်ကိုမှတ်မိတယ်မလားလွတ်စကားထစ်တဲ့ကောင်းလေးဗျာကျုပ်တို့ကဒီကောင်းကိုဘာထဲလို့ခေါ်ရလိမ့်ဗျာဒီကောင်ကနေတော့လေတင်ញိုင်ကောင်ကတုတ်တန်ကျောင်းမှာနေတာဗျတုတ်တန်ကျောင်းဆရာတော်ကဘာချစ်ကိုငွေစားထားတာဗျဘာချစ်ဆိုတဲ့ကောင်ကဖုန်ကြီးပေါင်းစုံလူပေါင်းစုံနဲ့တွေ့ပြီးတော့ငငယ်လေးကလေးကနေပညာပေါင်းစုံတက်နေတဲ့ကောင်လေဗျကိုဝါထုတ်တဲ့ပညာကိုဆရာတော်တပါးသူ့ကိုတင်ပေးတယ်လို့ပြောတယ်ဗျသူတင်ပေးလို့ကြုတ်တက်သွားတာကြုတ်ကလည်းဘာမဆိုလွတ်ဆပ်စုတဲ့ကောင်မဟုတ်လားအဲ့ဒါဆိုတော့ဘာချစ်တင်ပေးတဲ့အတိုင်းလိုက်ပြီးတော့လေ့ကျင့်နိုင်တော့ကိုဝါထုတ်တဲ့ပညာကိုလည်းကြုတ်တက်သွားတာပေါ့ဗျဘာရှင်နဲ့ကျုံနဲ့အတူတူတွဲပြီးတော့ကိုဘွားထုတ်ကြတဲ့အကြောင်းကိုကျုပ်ကရေးဥပါရယ်ဗျ။ဒါပေမဲ့ကိုဘွားမထုတ်တော့ပါဘူးလို့အဘတို့အမေတို့ကျုပ်ကတိပေးခဲ့တဲ့အကြောင်းတော့ကျုပ်မပြောပြခဲ့ဘူးဗျ။မြောက်လက်ကိုတနက်ရောက်တယ်ဆိုလိုပဲတာတိလက်ကိုကိုဘွားပညာရောက်တော့မြောက်ထက်ကိုစိုးတော့တာပဲဗျ။မြောက်ကလည်းသူ့လက်ထဲကိုရောက်တဲ့တနက်ကိုစမ်းတဲ့အနေနဲ့ဟိုပြစ်ဒီပြစ်ဆွပြီးတော့ပြစ်တော့တာဗျ။တာတိဆိုတဲ့ကောင်ကလည်းမြောက်ရှုံးအောင်စော့တဲ့အကောင်ဆိုတော့ကိုဘွားထုတ်ပြီးဟိုသွားတီသွားဆွပြီးတော့သွားတာပေါ့ဗျာ။တာဒီကိုဘွားတွေလွတ်ထုတ်နေလို့ဘာချစ်ကတော့တားယူရတယ်ဗျ။ဟေးဟေးဟေးကောင်တာဒီမင်းကို
ကိုဘွားတွေစွတ်မထုံနဲ့တော့ကြပြန်လာလို့မရပဲနဲ့ဖြစ်နေုံပဲဒီကောင်ကအထစ်ထင်းနဲ့ကြုတ်ကိုပြောတာဗျမင်းလို့ကောင်မြောက်မှုလဲကိုဒီပညာတင်ပေးတာငါမှားတာတော့မသိတော့ဘူးကွာဟာဘာချစ်ကလည်းမင်းမမှားပါဘူးကွာမင်းနဲ့ငါနဲ့ကတငယ်ချင်းပဲကွာမင်းတက်ပညာကိုတင်ပေးတာဘာမှမာတော့ကွာအဲ့ဒါနဲ့နေပါအောင်ဘာချစ်ရငါကိုဘွားခဏထုတ်ပြီးတော့သွားလာနေအောင်မင်းကဘယ်လိုလုပ်သိတော့ကွာဟဲ့အောင်တတိမင်းตั้วล่ะเนี่ยดิงาโกไดต่วยล่ะกว่ามิ้นอ่ะยิ้มๆจริงดิลูกล่ะเอ๊ะมิ้นอ่ะบลูลูกมีน่ะตรงกว่างาแลมิ้นโหลเวกูว้าเนี่ยตั้วอ่ะดิกว่าบัจฉีอ่ะมิ้นอ่ะแลงาเสียเราเปล่าสิลูกผิดนี่ดิกว่าเฮ้ยอ่ะงาโคเนี่ยล่ะเนี่ยบลูลูกตีตรงลูกมีล่ะเหรอตะเป้ดออ่ะตีต้วยเนี่ยมีลูกอ่ะพะยาเด้กว่านี่บ่อ๋อกว่าบัจฉีอ่ะมิ้นอ่ะเรางาก็มีหาพี่แล้วงามิ้นก็บ่รู้ไม่มีหาตรงกว่าဟာဟာဒါတော့ကွာဆရာစားရှင်းတာပေါ့ကွာဆရာတပည့်ကိုပညာအကုန်ပေးမလားကွာဒီကောင်ကအထစ်ထင်းနဲ့ပြောပြီးတော့ရေတဲဗျဟုတ်ကွာဘာရှိရမင်းကလည်းတငယ်ချင်းအရင်ခောက်ခေါက်ကြီးဦးများဆရာစားရှင်းရတယ်လို့ကွာအဲ့တော့မှဘာရှိကရေရင်ပြန်ပြောတယ်ဗျငါနောက်တာပါကွာတတရမင်းကအခုမှကိုဝါစထုတ်တာလေကွာငါဒါကိုလုံနေရကြာပြီကွာအခုစလုတ်ခါစားတော့ကိုยีซู้တဲ့နေရာကိုပဲတန်းသွားပြီးတော့လမ်းမှာဘာမှမတွေ့ရဘူးပေါ့ကွာနောက်တော့ကျွန်းကျင်လာရင်လူတွေကိုไล่ကြည့်လို့ရတာပေါ့ကွာမင်းလဲကြာရင်ဒီလိုဖြစ်มาပါကွာငါစိုးရင်น่ะငွေရောင်ကျိုးအတိုင်းကိုတဲ့ကိုပြန်ဝင်ချိန်မှာအချိန်နောက်ကြာမှာမျိုးစိုးရင်น่ะကွာဒီလိုမျိုးอ่ะဖြစ်နိုင်လို့လားကွာပါရှိရကိုပြန်ရမယ့်အချိန်ကိုကိုသိနေရပဲလीကွာတခါတလေတီလွတ်မှာစိုးရင်လို့ပြောတာကွာ။ဟောအေးပါကွာ။ငါတတိထားပါမယ်။ခဏလေးကိုဘွားမထုတ်တော့ပါဘူးလို့မင်းကငါကတိပေးပါလေဘာရှိရ။အဲ့တော့မှဘာရှိကကျင်းနေသွားတာဗျို့။ဒါပေမဲ့ကျုပ်စိတ်ထဲမှာမကျင်းနေတာတခုဟာကြံခဲ့ရောဗျို့။ဘာလဲဆိုတော့ဘာရှိကိုဘွားကကျုပ်ကိုမြင်ရပြီးတော့ကျုပ်ရဲ့ကိုဘွားကဘာရှိကိုမမြင်ရဘူး။ဘသူ့အမှလည်းမမြင်ရတော့သဘောမကျဘူးဗျ။အဲ့ဒါဘာသဘောတော့။ကျုပ်ကဒီလိုမျိုးတွေးစရာတခုရလာရင်အဖြေမရောက်မချင်းကိုတွေးကျင်တော့တယ်ကောင်းဗျ။အခုလေဒီကိစ္စကိုကြုတ်တွေးတယ်တွေးဒါပေမဲ့အဖြစ်ကမရဘူးဗျနောက်တော့ကြုတ်အတွေးတစ်ခုကိုတွေးမိသွားတယ်ဗျကိုဘွားထုတ်တယ်ဆိုတာဘယ်သွားမယ်ဆိုတဲ့ဥတီချက်ကရှိရတယ်ဗျအဲ့ဒါမရှိဘဲနဲ့တော့မရဘူးဗျဒီတော့ကြုတ်ကဥတီချက်ပြောင်းပြီးတော့ကိုဘွားထုတ်တယ်ဒီလိုဗျဒီတခါကြုတ်ခါတိုင်းလိုပဲဟိုသွားတည်တော့မသွားဘဲနဲ့ဘာချစ်စီကိုပဲသွားမယ်လို့ဆုံးဖြတ်လိုက်တယ်အိမ်ညာကြုတ်ကဘာချစ်နေတဲ့တုတ်တန်ချောင်းကိုဘွားနဲ့ရောက်လာခဲ့တယ်ဗျကြုတ်ကတုတ်တန်ချောင်းချစ်တဲ့ဟာတမပင်းနောက်မှာကပ်ပြီးတော့စောင့်ကြည့်နေတယ်။ကြုတ်ရောက်ပြီး15မိနစ်မိနစ်20ကြာတဲ့အထိကိုဘာရှင်နဲ့ကိုဝါကိုမတွေ့သေးဘူးဗျ။သူကထွက်မလာသေးဘူး။ကြုတ်မရောက်ခင်အများဒီကောင်ထွက်သွားလားလို့တွေးမိလိုက်တယ်ဗျ။ဒီတော့မဖြစ်နိုင်ဘူး။နောက်တော့ကြုတ်တုတ်တန်ကျောင်းထဲဝင်ခဲ့လိုက်တယ်။ဘာရှင်တို့ရဲ့ကျောင်းထဲမှာရှင်အောင်သုံးလုံးထောင်ထားတာကိုတွေ့တယ်ဗျ။ဒီကောင်ကဘဲရှင်အောင်မှာအိတ်နေမှတော့ကြုတ်မသိဘူး။အဲ့ဒါနဲ့ပဲကြုတ်ကလေကားပေါဝါနာကနေစောင့်ကြည့်လိုက်တယ်။ဟောထွက်လာပြီဗျ။ဘာချစ်ရှင်းအောင်ဖြတ်ပြီးတော့ထွက်လာပြီဗျကိုဘွားကရှင်းအောင်ကိုမဖွင့်ပြီးတော့ထွက်เสียမလို့ဘူးဗျဟာဒီကောင်ဘာရှိကိုတုံးလုံးကြီးနေဗျဒီတော့မှကြုတ်တိလိုက်တာမျိုးကိုဘွားဆိုတာကိုလေးကထွက်လာခြင်းကကိုတုံးလုံးကြီးနေဗျဟောဘာရှိကိုမှအဝိအစားဝိပိတာဖြစ်သွားပြီဗျအိမ်နဲ့ပစိုးနေဗျဒီတော့မှကြုတ်တွေးလိုက်မိတာဗျကြုတ်လေကိုဘွားထွက်လာကစားမှကိုတုံးလုံးကြီးနေပဲဆိုတာဘောဗျဟောသွားပြီသွားပြီဒီကောင်ဘယ်သွားတော့ဆိုတာသိချင်တာနဲ့သူ့နောက်ကနေလိုက်သွားတယ်ဗျလေထဲမှာဘောလုံးမျောပြီးတော့ရွေးသွားတာပြူအောက်မှာဒီကောင်ကအရှိန်တော်တော်ရနေပြီဗျတော်တော်လေးလေးမြ мян ရွေ့နေတာကျုပ်လည်းသူ့လိုအ мян လိုက်တာပေါ့ဗျာဟာဒီကောင်ဘာချစ်တောင်နေရှိရဲ့နေရာကိုတွားနေတာဗျတောင်နေကျော်ပြီးတော့တွားနေတာဗျကျုပ်လည်းသူ့နောက်ကနေခက်လန်းလန်းနေလိုက်ရှာတွားလိုက်တယ်ဗျကျုပ်နောက်ကနေပါလာတော့ဒီကောင်ကတိပုံမပေါ်ဘူးဗျဒီတော့မှကျုပ်ကတွေးမိတာပြူလေထဲမှာကိုဘွားဝိညာဉ်တွေတွားလာနေတာပေါ့ဗျာအချို့ကိုဘွားတွေကဘလို့တွားရမှန်းမသိဘူးဖြစ်နေတာဗျဒီဟာလူတည်ပြီးလို့ထွက်သွားတဲ့ဝိညာဉ်ကိုပါလို့ထင်မိတယ်ဗျဟောအယောင်ဖြူဖြူနဲ့ဝိညာဉ်ကြီးတွေဟာအဲ့ဒီဝိညာဉ်ကိုပါကြီးသွားမဲ့နေရာကိုပြနေကြတယ်ဗျဒီတော့မှကျုပ်သဘောပေါက်လိုက်တယ်ခါတိုင်းကျုပ်ကတက်နေရာကိုဥတီပြီးတော့ကိုပါထုတ်လိုက်တော့ကျုပ်ရဲ့ကိုပါဟာကျုပ်ရဲ့ဥတီတဲ့နေရာကိုတန်းပြီးတော့ရောက်သွားတာဟုတ်ဗျဒီတော့ကျုပ်ကအခုလိုတခြားကိုပါတွေတခါမှမတွေ့ဘူးတာပေါ့ဗျဒီလိုတက်နေရာကိုဥတီချက်မထားဘဲနဲ့ဘာရှင်နောက်ကလိုက်လို့ကတော့တခြားကိုပါတွေကိုတွေ့ရတာပေါ့ဗျဒီတော့မှကိုဘွားထုတ်တဲ့ပညာကတော်တော်စိတ်ဝင်စားစရာကောင်းမှန်းကိုသိလိုက်ရတယ်ဗျ။ဟာဒီတခါတော့ကြုတ်ယူမတက်အံ့ဩမိတယ်ဗျို့
ကျုပ်ချီရသွားနေတဲ့ဘာရှင်ဒီကောင်ကပျောက်သွားတယ်ဗျဘာရှင်နေရာမှာငှက်တကောင်တွေ့လိုက်ရတယ်ငှက်ကခက်မှန်မှန်ပဲရှိရနေပြန်နေတယ်ဗျကျုပ်တူရရှာကြည့်လိုက်တော့ဇီးခွဲဗျဒါကြောင့်ညဘက်ပြန်နိုင်တာဟုတ်ဗျဘာရှင်ကဘယ်ရောက်သွားတာရောဗျကျုပ်တွေးနေငှက်နောက်ကနေလိုက်ခဲ့မိရောဗျအဲ့ဒီတုန်းကပဲကျုပ်စိတ်ထဲမှာတွေးမိတာတခုရှိရဲ့ဗျဒီငှက်ကဘာရှင်ပုံပြောင်းလိုက်တာများလားလို့ကိုဘွားကပုံပြောင်းလို့ရလားလို့တွေးမိလိုက်တယ်ဗျနကိုပုံပြန်ပြောင်းလို့မရလို့ကတော့ဒုက္ခပဲလို့လေကျုပ်တွေးမိလိုက်တယ်။တာတိတ်စိတ်ကိုလည်းခမားသိပါရဲ့။လွတ်ဆက်စုတဲ့ကောင်းဆိုတာ။ကျုပ်စိတ်ထဲမှာကျုပ်ကိုကျုပ်ငှက်တကောင်ပုံစံတွေးလိုက်တယ်။ဟာအံ့ဩလိုက်တာဗျာ။ကျုပ်ပုံစံငှက်တကောင်ဖြစ်သွားပြီဗျို့။တေချာတာပေါ့ဗျာ။ကျုပ်ကြီးကပြန်နေတဲ့ဇီးကွက်ကဘာရှိပေါ့ဗျာ။ကျုပ်ကလည်းသူ့လိုငှက်မျိုးလိုက်ပြောင်းလိုက်တာဆိုတော့ကျုပ်ပုံစံကလည်းဇီးကွက်ပေါ့ဗျာ။ဘာရှိဇီးကွက်ကရှိရပြန်ပြီးတော့တာတိတ်ဇီးကွက်ကနောက်ခက်လန့်လန့်ကနေလိုက်ပြန်တာပေါ့ဗျာ။ဟောအောက်မှာလင်းနေတဲ့ဂူဝင်ပေါက်တစ်ခုဗျာ။အထဲမှာအလင်းရောင်နေအပြင်ကိုဖျားထွက်နေတယ်။ဟောဟောဟော။ဘာချစ်ကအောက်ကိုနှိမ်ဆင်းသွားပြီဗျို့။ကျုပ်လည်းသူ့လိုပဲအောက်ကိုနှိမ်ပြီးတော့ပြန်လိုက်တယ်ဗျ။ဟာဒီကောင်လင်းနေတယ်ဂူပေါက်ဝါလည်းဝင်သွားပြီဗျို့။ကျုပ်ကတော့လိုက်ပြီးတော့မဝင်တော့ဘူးဗျ။ဂူပေါက်ဝါမှာပဲရက်နေလိုက်တယ်။ဒီတော့ကျုပ်ကသဘောပေါက်သွားတယ်ဗျို့။ဂူပေါက်ဝါချင်းချင်းလေးဗျ။ငှက်တကောင်ပဲဝင်လို့ရတာ။လူတယောက်ဝင်လို့မရဘူး။အဲ့ဒီထဲဟာလင်းနေတာဘာလဲဆိုတာသိကျင်တာနဲ့ကျုပ်ဂူလေးကိုလှမ်းပြီးတော့ချောင်းကြည့်လိုက်တယ်ဗျ။ဟာနမ့်မိမယ်လေးတွေဗျ။ဂူကအထဲမှာအကျည်ကြီးဗျ။ဒါတော့မှအခန်းတစ်ခုပဲရှိသေးတာ။နမိမယ်လေးကစားနေကြတာဗျ။ကြည်စံကြည်စံ။ဘာရှိဇီးကွက်ရဲ့ကိုကလည်းပြိုးပြိုးပြပြအယောင်ကြီးထွက်နေတာဗျ။ဟောဟောနမိမယ်လေးတပါးဟာဘာချစ်ကိုသူ့နားလာဖို့လက်ရခေါ်လိုက်တယ်ဗျ။ဒီကောင်ကအဲ့နမိမယ်လေးရဲ့ဘေးကနေကြောက်တုံးပေါ်မှာတွားပြီးတော့နားလိုက်တယ်။နမိမယ်လေးကဒီကောင်ရဲ့ကြောကုန်းကိုလက်နဲ့ဖွက်ဖွက်လေးတတ်ပေးနေတာဗျ။အောင်မဒီကောင်ကညင်ညင်လေးကိုနားနေတာဗျ။မြောက်မူးလေးအောင်ကမြင်းကြောထားတဲ့ဘာထစ်ဘာထစ်ဘာတဲ့ကောင်ကနမိမယ်လေးကြီးချစ်အောင်ညင်ညင်လေးလှုပ်နေတာဗျသူ့ကိုယ်သူမခုတ်တတ်တဲ့ကြောင်လူလူပေါ့ဗျာကျုပ်သားဒီကောက်နားအောင်ရောက်နေရင်တော့ကြောက်တုံးပေါ်ကနေစောင့်ကန်ချပြမှာဗျနမိမယ်လေးကြီးရဲ့ကစားနည်းရလဲဘလို့တုံးတော့မသိဘူးဗျဂူကြီးတွေမှာဟိုပြေးတီပြင်းနဲ့လှုပ်နေတာအောင်မကြည်စမ်းဗျာကြည်စမ်းဘာရှိဇီးကွက်ကပါနမိမယ်လေးကြီးနဲ့ရောပြီးတော့ဟိုပြန်တီပြင်းလှုပ်နေတာဗျဒီကောက်မှာရောပြီးတော့ကစားနေရပုံပဲနမိမယ်လေးကြီးကလည်းဒီကောက်ကိုခင်မင်ကြတဲ့ပုံပဲဗျဘာချေဟာဒင်းတော့နေနေအောင်ပေါ်လို့ကျုပ်စီထဲမှာတွေးပြီးတော့ကျင်းလိုက်တယ်ဗျ။ဘာပဲလုပ်လို့နှစ်ယောက်တူတူတွဲလုတဲ့အကောင်ကဒီကိစ္စမျိုးကြတော့ကျုပ်ကနင်းနေမှမဟုတ်ဘူးဗျ။ပြီးတော့ကိုဘွားထုတ်တဲ့ပညာမှာအခုလို့ကြိုက်တဲ့အသွင်ပြောင်းလို့ရတယ်ဆိုတာဒီကောင်ကချိုထားတယ်ဗျ။ဒီပညာမှာနောက်ထပ်ဘာတွေလုပ်လို့ရသေးလဲတော့မသိဘူးဗျ။ဒီလောက်ဆိုရင်တော့ဒီကောင်ဘယ်သွားတော့ဆိုတော့ကျုပ်သိပြီဗျ။ဒါပေမဲ့ဒီနေရာကဘယ်နေရာလဲဆိုတာတော့ကျုပ်မသိဘူးဗျ။ကျုပ်ဆက်ပြီးတော့စမ်းသပ်ဖို့ဆုံးပြတ်လိုက်တယ်။ကျုပ်ကတောင်ကြီးကိုပြန်ပြီးတော့ဆင်းလာခဲ့လိုက်တယ်။တောင်ကြီးကတော်ထဲကိုရောက်တော့ကျုပ်ကိုကျုပ်ကိုးတောင်ကြားကြီးတကောင်အဖြစ်နဲ့ပြောင်းလိုက်တယ်ဗျ။ဟာကျုပ်ကကြားကြီးဖြစ်သွားပြီဗျ။ကျုပ်ကခိုင်းနွဲ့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 နဲ့တော်ထဲမှာရှောက်သွားနေတာဗျ။ဟာတတစ်တစ်နဲ့ကျုပ်ကိုမြင်သွားပြီ။ဂျီလေးတွေကတတစ်တစ်နဲ့အော်နေပြီဗျ။ကျုပ်လည်းတော်ထဲမှာဟိုသွားတီသွားလှုပ်ပြီးတော့ဇီးကွက်တကောင်ကိုပြန်ပြီးတော့ပြောင်းလိုက်တယ်ဗျ။ပြီးတော့မှအပေါ်ကိုပြန်တက်ပြီးတော့နမ့်မိမယ်လေးတွေရှိတဲ့ဂူပေါက်ကိုတခါသွားရှောင်းကြည့်လိုက်တယ်။နမ့်မိမယ်လေးတွေရဲ့ဂူထဲမှာပန်းမင်းကြီးဆိုင်ရည်ရည်အိုင်နီနဲ့တော်တော်လေးကိုတာယာသားဗျနမိမယ်လေးရဲ့ကိုမထွက်နေတဲ့အယောင်လေးရာလေဂူတစ်ခုလုံးကိုဖျားပြီးတော့ထွက်နေတာဗျဟောဘာရှိပြန်တက်လာပြီဗျဂူပေါက်ဝနေပြီးတော့ဒီကောင်ပြန်ထွက်လာပြီဗျကျုပ်ကလည်းဒီကောင်နောက်ကနေပြန်ပြီးတော့လိုက်လာတာဗျဟာအောက်မှာမြို့ကြီးတစ်မျိုးဗျဘာမြို့လုံးတော့ကျုပ်မသိဘူးမီးရောင်တွေကိုထိန်ထိန်လင်းနေတာဗျအောက်မှာကြည်စမ်းဘာရှိကဇီးကွက်တကောင်ပုံစံကနေလူပုံစံပြန်ပြောင်းလိုက်ပြီဗျဆင်းသွားပြီဆင်းသွားပြီဒီကောင်တရုတ်ကြီးပုံစံယူလိုက်ပြီးတော့အောက်ကိုဆင်းသွားပြီဗျ။ဟာဒီကောင်တရုတ်ကြီးဘာရှိမြို့တွေကလမ်းပေါ်မှာရှောက်သွားနေတယ်ဗျ။ကျုပ်ကလည်းသူ့နောက်ကနေမလန်းမကန်နေလိုက်လာတာပေါ့ဗျာ။တနေရာရောက်တော့လမ်းဘေးကပေါက်စီဆိုင်မှာရက်ပြီးတော့ဒီကောင်ကပေါက်စီဝယ်စားတယ်ဗျ။ပေါက်စီရောင်းနေတရုတ်မလေးကရှော့သားဗျ။ဒီကောင်ဘာရှိကအဲ့ဒီတရုတ်မလေးနဲ့ဘာတွေပြောနေမှန်းတော့ကျုပ်မကြားရဘူးဗျ။အငွေတစ်ထောင်ထောင်ထနေတဲ့ပေါက်စီကိုစားလိုက်။ကောင်မလေးကိုစကားပြောလိုက်။ကောင်မလေးကလည်းသူ့ပြောနေတာသဘောကျပြီးရေးလိုက်နေဘာရှိကတော်တော်ဟုတ်နေတာဗျ။နောက်ပြီးတော့ဒီကောင်ကပေါက်စီဆိုင်ကနေထွက်သွားပြန်ရောဗျ။ကျုပ်လည်းဒီကောင်နောက်ကနေလိုက်ရပြန်တာပေါ့ဗျာ။ပေါက်စီရောင်းတဲ့တရုတ်မလေးကလည်းသူ့ဆန်ရှိရာကျုပ်ဖြတ်သွားတော့ကျုပ်ကိုတရုတ်လူပြောပြီးတော့ပေါက်စီကောင်းချောင်းကိုညှို့ရောင်းနေတယ်ဗျ။ကျုပ်ကဘာရှိကိုမျက်ကြည်မပြတ်ကြည့်နေရတာဗျ။လမ်းပေါ်မှာတခြားလူတွေကလည်းတွားလာနေရတော့တော်တော်များသားဗျ။ဟောတရုတ်ကြီးဘာရှိကတနေရာကိုရောက်တော့လမ်းချင်းလေးတွေကိုရှိုးဝင်သွားတယ်ဗျ။အဲ့ဒီလမ်းထဲမှာမီးရောင်တွေကတိတ်မလင်းဘူးဗျ။မီးရောင်မှိမ့်မဲလင်းနေတာဒီကောင်အမောင်လေးကိုဘာလုပ်တော့ဆိုပြီးတော့ကျုပ်ကသိချင်တာနဲ့လိုက်ကြည့်လိုက်တယ်ဗျချေရမောင်ရိတ်မှာလူ9ယောက်ဝိုင်းပြီးတော့ထိုင်နေကြတယ်ဗျဘာရှိက
အဲ့လူတွေစီကိုတွားနေတယ်။ဟိုလူတွေစီရောက်တော့ဒီကောင်ကအိတ်ထဲကပတ်စံထုတ်လိုက်တယ်။ပြီးတော့ဝိုင်းထိုင်နေတဲ့လူစုတွေကိုဗားချစ်တယောက်ကြီးကဝင်ပြီးတော့ထိုင်လိုက်ရောပြု။ကျုပ်ကလည်းတစ်ပင်ကြီးတစ်ခုနောက်ကနေကွယ်ပြီးတော့ကြည့်နေလိုက်တယ်ဗျ။လာလာလက်ဆက်တက်တော့ငနေကဝင်ပြီးတော့ဘိန်းရှူနေတာဟုတ်ဗျ။ဟိုလူတွေကသူတို့ရှူနေတဲ့ဘိန်းပြောင်းကိုဒီကောင်ထုတ်ပေးတယ်။ပြီးတော့မီးခဲလေးကိုရက်ခတ်ပေးတယ်။ဒီကောင်ကဘိန်းပြောင်းကိုတချိုက်ချိုက်နဲ့ရှူနေတာဗျ။ခဏနေတော့တရုတ်ပါရှိကလူစုတွေကနေထွက်လာပြီးတော့ဆက်ရှောက်သွားတယ်ဗျ။ဟောဒီကောင်ပြန်တော့မယ်ထင်တယ်ဗျ။အပေါ်ရေခနဲမြင့်တက်သွားပြီးတော့ဗားရှိရဲ့ငကိုပုံစံကိုပြောင်းသွားတယ်ဗျ။ဟောရေခနဲပဲဗျ။တုတ်တန်ချောင်းကိုပြန်ရောက်လာတယ်ဗျ။ပြီးတော့ကြောင်းနဲ့ဝင်သွားတယ်။ကျုပ်ကလည်းကျုပ်ရဲ့ငကိုပုံစံတိုင်းကျုပ်ရဲ့ကြံရိတ်ခဲ့တဲ့ခန္ဓာကိုယ်စီကိုစိတ်ညွတ်လိုက်တယ်ဗျ။ရောက်ပြီဗျ။ရောက်ပြီ။ကျုပ်ကိုယ်လေးကိုပြန်ရောက်သွားပြီဗျ။နောက်နေ့ကျောင်းမှာဗားရှိနဲ့တွေ့တော့ကျုပ်ကမသိကြအောင်ဆောင်ပြီးတော့ဒီကောင်ပြောတယ်ငါညာကိုဘွားထုတ်သေးရေကွာပါရှိရမင်းကိုခဏခဏမလုပ်ပါနဲ့လို့ပြောထားရင်းနဲ့ကွာအေးပါကွာငါခဏခဏမလုပ်ပါဘူးကွာနေပါအောင်ကွာမင်းကိုငါရောက်ခဲ့တဲ့နေရာကိုပြောချင်လို့ကွာအောင်မပြောစမ်းမအောင်မင်းကဘယ်တွေရောက်ခဲ့တာတော့ငါပထမအဆုံးရောက်ခဲ့တာကဂူကြီးတစ်ခုလေးကနတ်သမီးလေးတွေရှိရစီ ਉ ကွာဘာကွာအေးဟုတ်တယ်ပါရှိရငါအထဲတော့မဝင်ဘူးကွာဂူပေါက်ရမှာပဲကြည့်နေတာနတ်သမီးလေးတွေ ਨੇပုံစိုးပန်းစိုးကွာဇီးကွက်တကောင်နဲ့တွေ့တယ်ကွာဘာကဇီးကွက်ပုံစိုးပန်းစိုးဟုတ်လားအေးကွာနေသမီးလေးကလှတဲ့လောက်ဇီးကွက်ကြီးကကြက်တီကိုမချိလိုက်တာကွာဘာရှိကကျုပ်ကိုတစ်ချက်စိုက်ကြည့်တယ်ဗျကျုပ်ကမသိချင်အောင်ဆောင်ပြီးတော့ဆက်ပြောတယ်နောက်တော့ငါတရုတ်မျိုးတစ်မျိုးရောက်သွားတယ်ကွာအဲ့မှာတရုတ်ကြီးတစ်ယောက်ကိုတွေ့တယ်လူပုံကခက်ဆိုးဆိုးကြီးပါကွာဒီတရုတ်ကြီးကပေါက်စီတယ်မလေးချောချောလေးစီကပေါက်စီတလုံးဝဲစားပြီးတော့အမောင်ရိတ်ထဲဝင်သွားတယ်ကွာဒီတရုတ်ကဘာလို့မလုံးဆိုပြီးတော့သိချင်တာနဲ့ငါလိုက်ကြည့်တော့သဘောပေါက်သွားတယ်ဟေ။အဲ့ဒီရုပ်စိုးစိုးတရုတ်ကြီးဟာဘိန်းကြီးတွားရှူနေတာ哦ကွာ။ဟေးဟေးကောင်တာတီနေစမ်းပါဦးဘာရှိရ။ငါပြောပါအောင်မေ။တော်တော့တာတီမင်းညငါနောက်ကနေလိုက်ချောက်ကြည့်ပြန်မလား။အေးဘောဘာရှိရကြည့်တာဗော။မင်းကမှငါ့ကိုကိုဘွားပညာကြီးအကုန်သင်ပေးတာမှမဟုတ်တာ။မင်းကိုကြည့်ပြီးတော့ငါဟာငါပဲလေ့ကျင့်တာဗောကွာ။ဒီတော့မှကျုပ်သူ့ကိုမကြည်နဲ့တဲ့အကြောင်းလေးကိုဒီကောင်သဘောပေါက်သွားတယ်ဗျ။ဟာတတရားငါကမင်းကိုအကုန်မတင်ပြီးတာမဟုတ်ပါဘူးကွာ။ဒါတရားမင်းကျွန်းကျွန်းလာရင်အလိုတိလာမယ်ကိစ္စတွေမို့လို့ပါကွာ။ဒီလိုတော့ဘယ်ဟုတ်မလဲကွာဘာရှိရ။မင်းကလည်းပြောပြဆိုပြမှငါတိမှာပေါ့ကွာ။ပြောစရာမလိုပါဘူးကွာ။မင်းကအခုပညာအကုန်အောင်တက်သွားပြီပဲတတရား။ဘာရှိပြောလိုက်တော့ကျုပ်စိတ်ထဲမှာကိုအထင်ကြီးသွားတယ်လို့တော့ဖြစ်သွားမိတယ်ဗျ။နေပါအောင်ပါချေရမင်းသွားတဲ့နေရာကိုမင်းဘယ်လိုလို့တိသွားတာတော့ကွာအရင်ကရောက်ဖူးလို့လားငါ6သွားင်းနဲ့တွေ့တာကွာအဲ့နေရာငါတော်တော်များများကိုရောက်ဖူးတယ်မင်းလည်းနောက်တော့ငါလိုပဲနေရာနဲ့ကိုရောက်မှာပါကွာအေးမင်းတတိထားမှာတခုတော့ရှိတယ်ရောက်တဲ့နေရာမှာမင်းစိတ်ကိုမျောပါမနေဖို့ပဲအမြဲတတိချိရမယ်မင်းကိုဘွားနဲ့လာတာကိုမမေ့စေနဲ့မေ့သွားရင်ဘာဖြစ်တော့ကွာမင်းပြန်မရောက်တော့ဘူးလေကွာမင်းကိုကြီးကတောင်ကြီးဖြစ်ပြီးတော့လူတွေတိသွားမှာပေါ့ကွာအော်အေးဟုတ်သားပဲကွာအိမ်နောက်စာမွေးတွေနီးလာတော့ကျုပ်လဲကိုဘွားတွေပါတယ်မထုတ်ဖြစ်တော့ဘူးဗျာဒီလိုနဲ့စာမွေးပြီးတော့နွေရာသီကျောင်းပိတ်ရက်ချိန်မှာတော့ကျုပ်အိမ်ပြန်လာခဲ့တယ်ဘာဖြစ်လဲသူ့ကိုမွေးစားတယ်တုတ်တန်ကျောင်းဆရာတော်နဲ့လိုက်သွားမယ်လို့ပြောတယ်ဗျာဘယ်သူသွားမလို့တော့ကျုပ်လဲမသိဘူးဗျာကျောင်းနေတဲ့အရွယ်ဆိုတော့အဖောက်လဲဘာမှကူပြီးတော့မလုပ်တတ်သေးဘူးလေဗျာရွာထဲဟိုတွားတီတွားလျှောက်စော့မောလာရင်အိမ်ပြန်ပြီးတော့ထမင်းစားမျက်စိညောင်းရင်ခဏအိပ်ပေါ့ဗျာဒါပေမဲ့ကျုပ်ကနေခင်းဘက်တိတ်မအိပ်ဘူးဗျာဘာဖြစ်လို့လုံးဆိုတော့ညာဘက်အိပ်မပြုံမှဆိုးလို့ဗျာညာဘက်ဆိုရင်နှိမ့်နှိမ့်ချာချာအိပ်ပြုံမှကျုပ်ကူကထုတ်လို့ကောင်းတာလေဗျာကိုဘွားစားထုတ်ကားစားတော့တဏီယောက်ဥတီပြီးတော့ထုတ်တာဗျာအခုလိုကျွမ်းကျင်လာပြီဆိုတော့ဥတီချံမထားဘဲနဲ့ကိုဘွားကိုဒီတိုင်းထုတ်လို့ရနေပြီဗျာပြီးတော့ကိုသွားကျင်တဲ့နေရာကိုအာယုံစိုက်လိုက်ရင်ရှက်ရှင်းုံရောက်သွားတာဗျဒါမဲ့အမှန်တမ်းပြောရရင်တော့ကျုပ်ကကျုပ်စီယာမြောက်မူလေမြောက်ချုံမြောက်အော်ကျော်လန်ဘာရှိလောက်တော့မမီသေးဘူးဗျဘာရှိကနတ်သမီးလေးရင်းနဲ့တောင်သွားဆော့တဲ့အကောင်ဗျတရုတ်ပြည်သွားပြီးတော့ဘိန်းနေပါတယ်တောင်မှရှူတဲ့အကောင်လေဗျကျုပ်ကတော့အဲ့ဒီလောက်ထိကိုမသွားတတ်ဘူးဗျပြီးတော့အဲ့ဒီလောက်လည်းမသွားရဘူးကျုပ်တို့ရွာရဲ့အနီးနားလောက်ပဲကျုပ်သွားတာဗျဒါပေမဲ့အခုတလောကျုပ်သွားဆော့နေတဲ့ရွာတရွာတော့ရှိရဲ့ဗျရွာနာမည်ကတောင်ပလဲကုန်းလေဗျကျုပ်တို့အညာရွာလေးဆိုတာကုန်းမြင့်နေရာလေးတွေမှာတည်ထားရင်ဘာကုန်းညာကုန်းလို့ခေါ်ကြတာဗျကျုပ်တို့ရွာဆိုရင်ထန်းနှောင်းကုန်းလေဗျကျုပ်တို့နာပန်ပွေးကုန်းထိန်ကုန်းနဲ့မီးလောင်ကုန်းတို့
ပြီးရင်ငွေရင်းကုန်းလို့ခေါ်ကြတယ်ဗျအခုကျုပ်ပြောမဲ့တောင်ဟာတောင်ပလဲကုန်းဆိုတာဗျကျုပ်တို့ရွာရဲ့တောင်ဘက်မှာကြတယ်ဗျနင်းနေတော့လှမ်းတာဗျအဲ့ဒီမှာတောင်ပူပူကြီးတလုံးတုံးလုံးလဲနေလို့ပုံစံနဲ့တောင်တောင်ရှိတယ်ဗျအဲ့ဒီတောင်ကြီးကိုအဲ့ဒီဒေသလူတွေကတောင်ပလဲတောင်လို့ခေါ်ကြတယ်ဗျအဲ့ဒီနာရွာကြီးကိုတော့တောင်ပူလဲကုန်းရွာလို့ခေါ်ကြတယ်ဒါပေမဲ့ဘသူကမှတောင်ပူလဲကုန်းရွာလို့မခေါ်ကြဘူးဗျတောင်ပလဲကုန်းလို့ပဲခေါ်ကြတာဗျမသိရင်တော့မိမာတွေပတိလို့ဆွဲတဲ့ပလဲလုံးနဲ့မှားနိုင်တာပေါ့ဗျာကျုပ်ကူဘွားနဲ့တွိုင်းနဲ့ဒီရွာကိုရောက်တယ်ဗျအဲ့ဒီရွာထဲမှာလာတာတာနဲ့ကလေးတွေစော့ကစားနေတဲ့အတန်ကြီးကြားရတယ်ကျုပ်ကရွာထဲကိုဝင်ကြည့်တာဗျအဲ့မှာတင်ဟဲ့နေရောပါမလားလာလေအဲ့လိုခက်ကြီးကြီးကောင်မလေးတယောက်ကခေါ်တာဗျနောက်မှတိတာအဲ့ဒီကောင်မလေးရဲ့နာမည်ကရွှေရွှေတဲ့ဗျသူနဲ့ရုပ်ရှင်ချွတ်ချွတ်တူတဲ့သူ့ညီမငွေငွေတဲ့ဗျသူတို့ညီမနှစ်ယောက်ကကျုပ်ကိုလှုပ်ခင်တာဗျအကြီးမရွှေရွှေကပိုတက်တယ်အငယ်မငွေငွေကသူ့ရဲ့အမားလောက်တော့မတွက်ဘူးဗျအေးတယ်ဗျသူတို့ကစားကြတဲ့နေရာရွာလေးပိုင်းမှာဗျကလေးတွေစော့ဖို့ကစားကွင်းကြီးကိုလှုပ်ထားတာဗျတော်တော်ကိုကျေးတယ်အဲ့ဒီထဲမှာလာတာညာဆိုရင်ထုတ်စည်းတိုးကြထွေခုံကြကလမစီနင်းစော့ကြဘောလုံးကန်ကြဖန်ခုံကြရှင်းလုံးခတ်ကြနေတကယ်ကိုပြောစရာကောင်းတာဗျပထမတော့ကျုပ်ကရွှေရွှေတို့ညီမညောင်းနေခင်တာဗျနောက်တော့ကျုပ်နဲ့ရွေးသူကောင်းလေးတွေတွေပါခင်တာပေါ့ဗျအဲ့ဒီထဲမှာကျုပ်နဲ့အခင်ဆုံး၄ယောက်ရှိတယ်ဗျနှစ်ယောက်ကတောင်ပလဲကုန်းပါဗျမိုးဦးနဲ့လေဝေရဲ့ဗျနောက်နှစ်ယောက်ကတော့တောင်ပလဲကမဟုတ်ဘူးဗျတခြားနေရာနေကျုပ်လိုပဲလာဆော့ကြတာပိန်ပိန်ရှိရှိအကောင်ကစောသိန်းနဲ့အသားဖြူဖြူနဲ့ခက်ချောချောကောင်းလေးကအောင်စိုးတယ်ဗျစောသိန်းကသူ့ကိုယ်သူတော်စင်းကစောသိန်းလို့ပြောတယ်ဗျအောင်စိုးကလည်းသူ့ကိုယ်သူတောင်ညူကအောင်စိုးလို့ဆိုပြီးတော့ပြောတယ်ဗျဒီကောင်းလေးကကျုပ်ကိုလှုပ်ခင်တာဗျတခါတော့မိုးဦးကပြောတယ်ဗျဟဲ့ကောင်တာတီမင်းလေပွေတို့အိမ်ကိုရောက်ဘူးလားဟမ်ငါဘသူအိမ်မအောင်ရောက်ဘူးကွာဒါဆိုရင်မင်းအခုလိုက်မလားတာတီလေပွေကကျုပ်ကိုအိမ်လေဖိတ်တယ်ဗျကျုပ်ကလည်းပြန်ကျင်စောသေးရနဲ့လိုက်သွားမယ်လို့ပြောလိုက်တယ်ထို့မင်းတို့အိမ်ကဘဲမှာတော့လေပွေရတောင်ပလဲမှာလေကွာဒီကောင်ကကျုပ်ကိုနောက်ပြောတယ်လို့ကျုပ်ကထင်သွားတာဗျကျုပ်မေးတာတောင်ပလဲတောင်ပိုင်းမှာလားမြောက်ပိုင်းမှာလားလို့မေးတာဗျလာတာတီမင်းငါအိမ်ယူခိုင်းတာဟေးဘာလို့လဲကျုပ်တွေးမိလိုက်တယ်ဗျသူတို့အိမ်သွားတာကိုကျုပ်ကသူ့အိမ်ကိုဘာလို့ကင်ထားရတာလုံးလို့ဒါပေမဲ့ကျုပ်အတွေးကိုကျုပ်စိတ်ထဲမှာပဲထားပြီးတော့လေပွေအိမ်ကိုကျုပ်ကင်လိုက်တယ်ဗျကျုပ်အိမ်ကိုအောင်စုကနေကင်တယ်အောင်စုရဲ့အိမ်ကိုကြတော့မိုးဦးကကင်တယ်မိုးဦးရဲ့အိမ်ကိုကြတော့စောသိန်းကကင်လိုက်တယ်ဗျ၅ယောက်တန်းကြီးပေါ့ဗျဒီကောင်ကဘာလို့တာလဲဆိုတာကျုပ်ကြည့်နေလိုက်တယ်ဗျကဲအလုံးမျက်စိမိတ်ထားကြအဲ့လိုလေပွေကပြောတယ်ဗျကျုပ်လည်းမျက်စိမိတ်လိုက်တယ်ကျန်တဲ့ကောင်ကြီးလည်းမိတ်လာတော့မသိဘူးဗျဒါပေမဲ့ဒီကောင်ကြီးလည်းမိတ်မှာပါကဲရောက်ပြီဟာမြန်လိုက်တာဗျမျက်စိမှိတ်လိုက်တာနဲ့ဆိုရင်ပဲချက်ချင်းရောက်သွားပြီဗျဖျောင်းနိုင်မီးတွေအောက်မှာလေးနေတာပဲဗျဒါဘလို့အိမ်နှုံးဗျရှေးဟောင်းတိုက်ကြီးတလုံးလားဖုံကြီးကြောင်ကြီးလားကျုပ်ကတွင်းနဲ့အိမ်အတွင်းပိုင်းကိုလိုက်ကြည့်လိုက်တယ်ဗျလက်ရတော်တော်ကောင်းတဲ့အိမ်ကြီးဗျတအိမ်လုံးကိုကြောက်ဖြူသားနိုင်ရည်နဲ့စောက်ထားတယ်ထင်တယ်ဗျကျုပ်ငင်းနေတော့မှာပဲတတ်တယ်လာထိုင်လေကွာအဲကန်ကြီးထဲမှာလေဝေကကျုပ်ကိုလှမ်းခေါ်တယ်ဗျကျုပ်ကကျက်သွေးရောင်ခန်းစည်းတွေကာထားတာဗျကြောက်ဖြူနန်းရံဒီမှာလည်းပကြီကိုင်းနှစ်ချက်ကရှိတ်ထားတယ်ဗျတစ်ချက်ကဘရင်တပါမြို့ထဲမှာတိုင်ကန်လှဲ့လည်နေတဲ့ပုံဗျနောက်တစ်ချက်ကဘရင်ကဥယျာဉ်ထဲမှာလက်ပိုက်ပြီးတော့ရက်နေတဲ့ပုံဗျဘေးမှာမူးမတ်တွေစစ်တီတွေရှံရံလို့ဗျလက်ရတော်တော်မြောက်ပြီးဆွဲထားတယ်ပကြီကားဗျအဲကမ်းမှာလည်းပန်းကနုတ်တွေဖော်ထားပြီးတော့ကလက်ထိုင်တွေချထားတာအများကြီးပဲဗျအဲကမ်းမှာလူတွေအများကြီးစုပြီးတော့စကားပြောလို့ရတဲ့ပုံပဲဗျခဏနေတော့အဲကမ်းထဲကိုအသက်40ရှိတဲ့ယောက်ျားတစ်ယောက်နဲ့အသက်30လောက်ရှိတဲ့မိမတစ်ယောက်ဝင်လာတယ်ဗျ။ကျုပ်ကတော်တော်ကိုအံ့ဩသွားတာဗျ။နှစ်ယောက်စလုံးတော်တော်ကိုခန့်ညားတဲ့ရုပ်ရည်ကြီးဗျ။ဝတ်စားထားတာကဘယင်းကြီးချစ်စဉ်ခက်ကဝတ်ထားတဲ့အဝတ်စားမျိုးဗျ။ကျုပ်တို့ပွဲထဲမှာမြင်ဘူးနေရတဲ့အဝတ်စားမျိုးပေါ့ဗျ။လေပွေလေးရဲ့တငယ်ချင်းနေဆိုလာလေကြလား။ဒီအိမ်တော်ကြီးထဲမှာပျော်ပျော်ပါပါဆော့ကြ။ခလေးဆိုတာဆော့မှကြမ်းမာတာကွ။ဘာဖျားနဲ့မေဖျားတို့အားမနာကြနဲ့ဆော့ကြဆော့ကြ။မေဖေကလေပွေလေးရဲ့တငယ်ချင်းတွေကိုအကျွေးမွေးလေးနဲ့ဧကန်လိုက်ပါအောင်ကွယ်အဲ့လိုပြောပြီးတော့ဧကန်နေရာတွေထွက်သွားတယ်ကျုပ်လည်းဘာပြောရမှမသိဖြစ်နေရနဲ့ပြုံးယုံနေပြုံးလိုက်မိတယ်ဗျအိမ်ကြီးထဲမှာမောင်းထုတန်ကြီးကြားလိုက်ရတယ်ဟာလေပွေမောင်းထုတန်ပါလားကွာအေးဟုတ်တယ်တာတီကငွေမောင်းထုတဲ့အတန်ပါကွာအိမ်တော်ထိန်းနေကိုခေါ်တာပါကျုပ်တို့၅ယောက်လည်းကစားတဲ့အကြောင်းကြီးဟိုပြောဒီပြောနဲ့ရှောက်ပြောနေရပါဗျခလေးတွေဆိုတော့လေပြောစရာဆိုလို့ကစားတဲ့အကြောင်းပဲရှိရလိမ့်ဗျဟောရှည်တန်ကြီးကြားရတယ်ဗျကျုပ်ဧကန်းဝင်ပေါက်ကိုလှမ်းကြည့်လိုက်တယ်နန်းတွင်ဝတ်စုံနေနဲ့ရုပ်တော်တော်လျှော်တဲ့မိန်းမ၄ယောက်ကရွှေလင်ပန်းကြီးခြံပြီးတော့ရောက်လာတယ်ဗျ
ကျုပ်တို့ငပြောသည့်တလုံးဇီးသည့်တလုံးနဲ့ဖြော်ရည်တစ်ခွက်စီလှုပ်ပေးတယ်ဗျကျုပ်တို့လည်းကစားလာကြတာဆိုတော့ဗိုက်စာစာနဲ့ငပြောသည့်ကိုအရင်ခွာစားလိုက်တယ်ဗျတော်တော်လေးကိုမှုန့်နေတာဗျဘာငပြောသည့်မှန်းကိုမသိတာပြီးတော့ဇီးသည့်စားတယ်ဇီးသည့်ကလည်းမှုန့်ပြီးတော့ရှုံနေတာဗျနောက်ဆုံးရွှေခွက်လေးနဲ့ထည့်ထားတဲ့ဖြော်ရည်ကိုတောက်လိုက်တယ်ဘာကိုဖြော်ထားမှန်းကိုမသိတာတော်တော်အရသာရှိတယ်ဗျကျုပ်တို့လည်းလေပွေရဲ့အိမ်ထဲမှာဟိုလျှောက်သွားဒီလျှောက်သွားလှုပ်ပြီးတော့ခဏကြာတော့တောင်ပလဲကုန်းရွာမှာကစားကွင်းလေးကိုပြန်ရောက်လာခဲ့တယ်ဗျပြန်လာတော့သွားတော့ပုံစံမဟုတ်ဘူးဗျကို့ဟာကိုပြန်လာရတာမျက်စိတမိတ်ဆိုတာနဲ့ရောက်တာဗျဒါမျိုးတွေတာတီလဲကျွမ်းကျင်ပြီးသားလေးဗျအိမ်ညာကျုပ်အိမ်ပြန်ရောက်တော့မနက်3နာရီလောက်ကိုရှိပြီဗျအံ့ဩစရာဗျကျုပ်အိမ်မှာ3ရက်တိတိထမင်းမစားဘူးဗျလေဝေတို့အိမ်ဟာစားလာတဲ့ငပြောစီနဲ့ဇီးတီးဟာအဟာရတိတ်တိရှိနေလို့လားတော့မသိဘူးဗျအဲ့လိုကျုပ်တွေးမိလိုက်တယ်သူတို့အိမ်ဟာတောင်ပလဲမှာလို့လေပွေရပြောတယ်ဗျဒါပေမဲ့ဘယ်နေရာမှာရှိမှန်းတော့ကျုပ်သိရှာမသိဘူးဗျ။တောင်ပလဲကုန်းရွာကိုကျုပ်မရောက်တာတော့တော်တော်ကြာပြီဗျ။ဒီညတော့အဲ့ဒီဘက်ကိုသွားမယ်လို့ကျုပ်စိတ်ကူးထားတယ်။ဒီညကလာပြီညလေဗျ။အဲ့ဒီညမျိုးဆိုရင်တောင်ပလဲကုန်းကလှုပ်ပြီးတော့ပြောစရာကောင်းတာဗျ။ကျုပ်ကိုဝါထုတ်ပြီးတော့သွားလိုက်တယ်။ဟာတက်တီလာကွာမင်းမလာတာတော်တော်ကြာနေပြီ။မိုးဦးကကျုပ်ကိုစီးပြောတယ်ဗျ။ဒီကောင်းကြီးလူဆုံတက်ဆုံကိုစော့နေကြတာဗျ။တောစင်းကစောသိန်းရောတောင်ညူကအောင်စုရောရောက်နေကြတယ်ဗျ။ကျုပ်တို့ဘောလုံးကန်ကြတယ်တောင်ပလဲကုန်းကစားကွင်းမှာကလေးဒီမှာနေတာမဟုတ်ဘူးဗျကိုအုပ်စင်းတဲ့ကူကစားနေကြတာဗျတချွတ်ချွတ်နေအောင်ညံနေတာပေါ့ဗျဘောလုံးကန်လို့မောသွားတော့လေဝေကပြောတယ်ဗျတတီငါတို့မင်းကိုစောက်နေတာကွာမင်းဒီတခါလာရင်စောသိန်းကသူ့ရဲ့တောစင်းကိုအလဲခေါ်မလို့တဲ့ကွာဟီးဟုတ်လားဒါဆိုရင်သွားကြအောင်လေကွာအေးသွားမယ်လေကွာတောစင်းကစောသိန်းကပြောတာဗျဒီတော့ကျုပ်ကလည်းထပ်ပြီးတော့မေးလိုက်တာပေါ့ဗျနေပါဦးကွာစောသိန်းရဲ့တောစင်းဆိုတာဘာကိုခေါ်တာတုံးကွာကျုပ်ကမေးလိုက်တော့စောသိန်းကပြောတယ်ဗျဒီလိုကွာငါနေတဲ့တော့အစ်ပင်မှန်သမျှဟာဘယ်တော့မှအရွက်တွေမကြွေဘူးကွာຫນွေမိုးဆောင်300ကျီစလုံးမှာအများရန်စိမ့်လန်းနေတာပြီးတော့လေဘလောက်တိုက်တိုက်တိရွက်တရွက်မှမကြွေဘူးကွာဟေးဘလို့ဖြစ်တာတုံးကွာဘိုးဘိုးပြောတာကတော့ငါရဲ့ဖုံးကန်ကြောင်းပြောတာပဲကွာကဲသွားကြစို့ကွာဟိုရောက်ရင်မင်းတို့တွေ့ရမှာပါဟိုတခါလိုပဲဗျစောသိန်းကအခြေဆုံးကနေရက်တယ်ကျုပ်ကသူ့အင်ကြီးကိုကင်တယ်။ဟိုကောင်တော့ကနောက်ကတန်းစီပြီးတော့ကင်လိုက်တယ်ဗျ။ကဲမျက်စိမှိတ်ထားတော့ဟေးရောက်ပြီဟေး။မြန်ပါဗျာ။မျက်စိမှိတ်လိုက်တာနဲ့ရောက်သွားတယ်ဗျ။အင်ကြီးဗျ။တိတ်အကျေကြီးတော့မဟုတ်ပေမဲ့တော့တော့တော့ကျေတယ်ဗျ။အင်ကြီးနဲ့မှလင်းထိတ်နေတာပဲဗျ။ဘယ်ကလင်းလာလေလို့ကျုပ်လိုက်ကြည့်လိုက်တယ်။ဘာမှထွန်းတာတော့မတွေ့ဘူးဗျ။မင်းအင်ထဲမှာဘာထွန်းတာမှမရှိဘူးလေကွာ။ဘာလို့လင်းထိတ်နေရအောင်စောသိန်းရဲ့။ဒါလည်းဘိုးဘိုးပြောတာတော့ငါရဲ့ဖုံးကန်ကြောင်လို့ပြောတယ်ကွာ။ကျုပ်လည်းတော်တော်မျက်စိလဲနေပြီလို့ဒါကရွာတစ်ခုလားကွာစောသိန်းရဲ့ဒါရွာမဟုတ်ဘူးကွာတော်ကြီးတတော်တဲ့မှာကွာဒီတော့ကိုဘိုးဘွားတော်စိန်လို့ခေါ်လို့ငါတော်စိန်ပဲလိုက်ခေါ်တာကွာတို့မင်းအင်ကတခြားဘသူမှမရှိဘူးလားဟာဘယ်ရှိမှာတော့ကွာငါတယောက်တည်းပေါ့နေပါဦးမင်းတို့ဘာစားချင်ကြတော့စားချင်တာဟုတ်တာပြောငါအကုန်ကျွေးနိုင်နေကွာဟေးတကယ်လားတကယ်ပေါ့ကွာငါမင်းတို့စားချင်တာကိုကျွေးမယ်ကွာဒါဆိုရင်ငါခောက်ဆွဲကြော်ကွာဝတ်သားနဲ့ဖြစ်မလားမိုးဦးကစပြီးတော့ပြောတယ်ဗျပြီးတော့အောင်စိုးကနေပြောတယ်ငါအုံးထမင်းနဲ့ချက်သားကြော်ကွာငါစီထမင်းနဲ့ချက်သားကြော်ကွာလီဝီကလည်းပြောတယ်ဗျကျုပ်ကတော့ငါမိုးဦးလိုပဲကွာဝတ်သားနဲ့ခောက်ဆွဲကြော်ပေါ့ကွာအေးဒါဆိုရင်ငါမင်းတို့နဲ့မတူအောင်ဒံပေါက်စားမယ်ကွာစောသိန်းကသူစားချင်တာကိုပြောတယ်ဗျအဲ့လိုပြောပြီးတော့စောသိန်းကမျက်စိကိုခဏမှိတ်ထားလိုက်တယ်ကဲရပြီလာကြထမင်းခန်းထဲကိုသွားကြမယ်ပြောပြောဆိုဆိုနဲ့စောသိန်းကလင်းနေတဲ့အိမ်ကြီးကိုဝင်သွားတယ်ဗျ။ကျုပ်တို့ကသူ့နောက်ကနေလိုက်သွားတယ်။ဟာ!ကျုပ်ဖြင့်အံ့ဩလို့ဟာကနေတောင်အော်လိုက်မိတယ်ဗျ။ဒါပေမဲ့ကြံတဲ့ကောင်ကြီးကကျုပ်လိုအံ့ဩဖို့မတွေ့ဘူးဗျ။ကျုပ်တို့စားကျင်တာတွေအကုန်လုံးသပွဲပေါ်မှာအစင်းသင်းကိုပြင်ထားတာကိုတွေ့လိုက်တယ်ဗျ။ကျုပ်တို့တမင်းစားပွဲမှာဝင်ထိုင်ပြီးတော့အားရပါရစားကြတာပေါ့ဗျ။စားရင်တောင်းရင်လည်းကျုပ်ကဖောင်ဖွဲ့ပြောတာပေါ့ဗျ။အဲ့ညာကျုပ်တို့တောင်ပလဲကုန်းကိုပြန်မလိုက်တော့ဘဲနဲ့စောသိန်းနေတဲ့တောစင်းရပဲအိမ်ကိုတန်းပြီးတော့ပြန်ခဲ့ကြတယ်ဗျ။စောသိန်းကြွေးတဲ့ခောက်ဆွဲကြော်စားလိုက်တာတုံးရတီတီကိုကျုပ်ထမင်းမစားကျင်တော့ဘူးဗျအဲ့ဒီခါပြီးတော့ကျုပ်လေတောင်ပလဲကုန်းဘက်ကိုမရောက်ဖြစ်တော့ဘူးဗျကျုပ်စိတ်အထင်တော့တလားလောက်ကိုကြာသွားတယ်ထင်နေဗျကျုပ်ရောက်သွားတော့တလားပြည့်ညပဲဗျဟာဟေ့အောင်တတိလာကွာမင်းကလည်းတခါတခါပျောက်သွားရင်တော်တော်ကိုကြာတာပဲကွာအေးကွာငါလည်းအလုပ်လေးပါလေရှိလို့ကွာဒါထက်ဟိုကောင်းနေရောအခုထိမလာကြသေးဘူးကွာငါတယောက်တည်းပဲရောက်နေသေးတာတောင်ပလဲကုန်းကစားကွင်းမှာတော့ခါတိုင်းလိုပဲကြွကြွညံနေရပေါ့ဗျကျုပ်နဲ့အောင်စုကစကားထိုင်ပြောရင်းနဲ့မ
မိုးဦးတို့လေဝေတို့စောသိန်းတို့စောင့်ကြည့်နေကြတယ်ဗျအချိန်တော်တော်ကြာတဲ့တီကိုဒီကောင်းကြီးရောက်မလာဘူးဗျကဲတာတီဒီကောင်းကြီးဒီညလာမှာမဟုတ်တော့ဘူးကွာမင်းငါတို့တောင်ညိုပဲလိုက်ခဲ့ကွာအဲ့လိုအောင်စိုးကခေါ်တယ်ဗျကျုပ်လည်းလိုက်မယ်လို့ပြောလိုက်တယ်ဒါဆိုရင်ငါအိမ်ကြီးကိုဂိုင်းတာမျက်စိမိတ်လိုက်အဲ့ဆိုရင်ရောက်ပြီဟာရောက်ပြီဗျဟာအောင်စိုးဒါမင်းနေတဲ့တောင်ညိုလားအေးလေကွာဟာဒီမှာဖျားပွဲရှိတာလားကွာဟာတတရလည်းဖျားပွဲမဟုတ်ဘူးကွာဘာဖြစ်လို့တော့လူတွေမှစီကားလိုက်တာဗျလမ်းနေရာလည်းမိပြီးထွန်းလင်းနေရကျုပ်စိတ်ထဲမှာထင်ထားတာတော့တောင်ညိုဆိုတာတောင်ကြီးတောင်လို့ထင်တာဗျအခုလို့ရွာတရွာလို့မထင်မိဘူးရွာတွေကရွာတွေမှာအိမ်ကြီးမှဗျတိုက်တည်ကြည့်ပဲလက်ရည်ကတော့တော်တော်ရှေ့ကြတယ်လက်ရည်ဗျအိမ်တိုင်းအိမ်တိုင်းမိတွေထွန်းနေတာထိန်လင်းနေတာပဲဗျအိမ်ထဲမှာလည်းလူတွေထိုင်ပြီးတော့စကားပြောနေကြတယ်ရေမောနေတဲ့အတန်လေးကြားနေရတယ်လမ်းမှာလည်းလူတွေကိုပြည့်နေတာဗျလမ်းချောင်းနေတဲ့လူတွေရောမြင်းစီးတဲ့လူတွေကစီးပေါ့ဗျအဝတ်စားတွေကလည်းရှေ့ကကလူတွေဝတ်စားတဲ့ပုံစံဗျတနေရာရောက်တော့အောင်စုကတုံငနေရက်ပြီးတော့ပြောတယ်ဗျတတိဒါကငါအိမ်လေကွာလာပန်းနေဝေးစားအောင်ပွင့်နေတဲ့ဆံဝင်းကြီးတခုတည်းကိုအောင်စိုးကဝင်လိုက်တယ်ဗျလာတတိကျုပ်ကလည်းသူ့နောက်ကနေကပ်ပြီးတော့လိုက်သွားတာပေါ့ဗျဟောမင်းမလှလေးတွေပြေးထွက်လာပြီးတော့ကြိုးစူကြတယ်ဗျအောင်စိုးအယူအသည်ပေးကြတယ်ကဲဟေမာတို့ဒေဝီတို့ဧည့်သည်ပါလာတယ်ကျွေးမွေးအိတ်ခံဖို့တွားယူခဲ့ကြဟုတ်ကဲ့ပါရှင်ကိုတော်လေးဟာမင်းမချောချောလေးရာအောင်စိုးကိုတော်လေးလို့ခေါ်တယ်ဗျတော်တော်ယူတည်ကြတယ်ဗျအောင်စိုးကကျုပ်ကိုဧည့်ခံကြီးတွေကိုခေါ်သွားတယ်အဲ့ကမ်းမှာရွှေကလထိုင်ကြီးရှာလာတာဗျ။အောင်စုကရွှေကလထိုင်တလုံးမှာဝင်ထိုင်နေဗျ။ပြီးတော့ကျုပ်ဘက်ကိုလှည့်ပြောတယ်။ထိုင်တငယ်ချင်းတားတယ်။ကျုပ်နဲ့အောင်စုနေရတောင်ပလဲကုန်းမှာကစားနေကြပျော်နေတဲ့အကြောင်းတွေကိုပြောနေတာဗောဗျာ။ကိုတော်လေးဧည့်သည်တို့စားစရာတွေရပါပြီရှင်။အေးယူလာခဲ့ယူလာခဲ့။ကျုပ်တို့နှစ်ယောက်ချားမှာရှာထားတဲ့ရွှေသားစပွဲကုန်ကြီးပေါ့တင်လိုက်တယ်ဗျ။ရွှေလင်ပိုင်းနဲ့ထည့်ထားတဲ့တစ်တီးတွေဗျ။အနံ့နေမှာမွှေးကြိုင်နေပါပဲဗျ။စားတတီးကြိုက်လို့လားစား။ကျုပ်လေးစားစားနဲ့တစ်တီးတွေကိုတမျိုးပြီးတမျိုးစားတော့တာဗျာ။ဘာတီးဒီမှန်းတော့မသိဘူးဗျ။ကျုပ်တိတာတော့ငပြောသေးတမျိုးပဲတိတယ်ဗျ။ကျုပ်တစ်တီးကြီးကိုစားတော့ပြီးတော့ရွာထဲကိုထွက်လာပြီးလမ်းမှာလျှောက်သွားတယ်။တနေရာရောက်တော့လူအုပ်ကြီးကိုတွေ့လို့ဝင်ကြည့်ကြတယ်ဗျ။စောင်းတီးပြီးတော့တရှင်းဆုံနေတာဗျ။တော်တော်ကောင်းနေစောင်းတယ်ပါဗျာ။လူတွေမှအုံပြီးတော့ကြည့်နေကြတာဗျ။နေရမှာမဟုတ်တာ။ကျုပ်နဲ့အောင်စုနဲ့စောင်းဘွဲ့ဝင်ကြည့်လိုက်ကြတယ်။ခဏနေရောအောင်စုကကျုပ်ကိုတောင်ပေါ်တက်တဲ့လမ်းကလေးကိုခေါ်သွားပြီးတော့တောင်ပေါ်တက်ခဲ့ကြတယ်။တောင်ပေါ်ကနေလာတာနေတဲ့မြင်ကွင်းကိုကြည့်ကြတယ်ဗျ။ဟာဟိုမှာရေကန်လေးကွာအောင်စုရ။အေးဟုတ်တယ်တတရရေပြာအိုင်လို့ခေါ်တယ်ကွာ။လာရောင်ထိုးစစ်နေတဲ့ရေပြာအိုင်ကလှလိုက်တာဗျာ။ရေပြာအိုင်ဘက်ကနေပြီးတော့လွင့်ပြန်နေတဲ့စောင်းတန်ကိုကျုပ်နားထောင်ရင်းနဲ့မိတ်မောနေမိရဲ့ဗျ။အဲ့ဒီတော့မှပဲကျုပ်တို့ဘေးနားကနေပြီးတော့မိန်းကလေးနှစ်ယောက်ကဖျက်ချောက်သွားတယ်ဗျ။ကျုပ်အမတ်မထင်လှမ်းကြည့်လိုက်တော့လှလိုက်တဲ့မိန်းကလေးတွေဗျာ။ပန်းတွေလည်းခေါင်းမှာပန်ထားလိုက်တာဝေးနေရပဲဗျ။ပါပန်းနေမှတော့ကျုံမသိဘူးငွေးကြိုင်နေရပဲကျုံနဲ့အောင်စုံနဲ့ရွာထဲမှာချောက်လဲပြီးတော့တော်တော်ကြာတော့မှအိမ်ုံတတိရသွားရောပြူအောင်စုကိုကြပြကြရနှုတ်ဆက်ပြီးတော့ခတ်တုတ်တုတ်လေးပဲပြန်ချခဲ့ရတော့ဗျာဟောလှုပ်လာပြီလှုပ်လာပြီဟဲ့တာတီတာတီကျုံအမေရဲ့အတန်းဗျာကျုံမျက်စိဖွင့်ကြည့်လိုက်တယ်မျက်လုံးကြီးချက်ချင်းမပွင့်တော့ဘူးဗျာတဖြည်းဖြည်းနဲ့ပွင့်လာတာဟင်ကျုံကလူတွေဝိုင်းကြည့်နေကြပါလားဘူးညီလေးရောဘူးညူရောရွာထဲကလူကြီးတွေအကုန်လုံးဝိုင်းကြည့်နေကြတာဗျာတာတီတတိရပြီလားကျုပ်ပါကျုပ်ကိုမေးတယ်ဗျ။ဗျာကျုပ်ကဘာဖြစ်လို့တော့ဘာရဲ့ကျုပ်ကအိတ်နေရပါ။နေပါဦးလူကလေးရဲ့မင်းအိတ်နေတာအိမ်မှာလားတိုက်ထဲမှာလား။ဒီတန်ကိုကျုပ်မကြားဘူးဗျ။အာနဲ့အာနဲ့ကျုပ်ခေါင်းရင်းဘက်ကိုကြည့်ပြီးတော့ထထိုင်လိုက်တယ်။လူကြီးတွေကျုပ်ကိုတေးသေးသေးရှာစိုက်ကြည့်ပြီးတော့အကဲခတ်နေကြတယ်ဗျ။တာတီရောဟုတ်ရဲ့လားဆရာရဲ့။ဗျာကျုပ်ကတာတီပါဘုန်းကြီးဘူးရဲ့။ကျုပ်ခေါင်းရင်းမှာထိုင်နေတဲ့ရောင်တစောင်းနဲ့အဖိုးကြီးကပြုံးပြီးတော့ပြောတယ်ဗျ။ဒါခမရသာတာတီပါဗျကိုညံရဲ့ဘာကောင်းမှကပ်ပါလာတာမဟုတ်ပါဘူးကျုပ်ကဘာဖြစ်လို့လုံးဘာရဲ့ကျုပ်ကအဖအောင်မိလိုက်တော့အဖကဘာမှပြန်ပြောရသေးပဲအမေကဝင်ပြောသည်ဗျဟဲ့ဘာဖြစ်ရမှာတော့နင်းတတိမေ့ပြီးတော့တောက်တောက်ကြီးဖြစ်နေတာ၃ရက်လောက်ရှိပြီဟဲ့တာတီရဲ့ဖတ်အေးနဲ့မအေးမှာစိတ်ပူလိုက်ရတာဘာလို့ရမှန်းမသိအောင်ဖြစ်နေတော့မှာပဲဟောရီယာဆရာကြီးရွာထဲကြွလာလို့သာတော်သေးတာပေါ့နင်းတိုက်ထဲရောက်နေရလို့ဆရာကြီးကပြောပြီးနင်းကိုမနေပြန်ခေါ်ယူရတယ်ဆရာကြီးကပြောတယ်နင်အိမ်ပြန်ဖို့မေ့နေတယ်ဆိုလားဟုတ်လားတာတီကျုပ်မိကကျုပ်ကိုတော်တော်စိတ်ဆိုးနေတယ်ပုံပဲဗျကျုပ်ကဘာမှပြန်မပြောဘဲနဲ့ခေါင်းညှိပြလိုက်တယ်ကြည်စမ်းကြည်စမ်းနင်ကဥစ္စာဆောင်နေနေတဲ့တိုက်ထဲကိုဘာသွားလုပ်တာတုန်းကျုပ်သွားလိုက်တာဗောဗျတောင်ညူကကျုပ်တငငချင်းအောင်စုခေါ်သွားလို့အလေလိုက်သွားတာအမေရဘာအောင်စုဟုတ်လားငါဖြင့်ဒီနာမည်တခါမှမကြားဘူးပါလားကျုပ်တို့
တောင်ပလဲကုန်းရွာမှာတူတူစော့ကြခင်ကြတာဗျအိမ်မာရင်ရောင်တစောင်းနဲ့ဆရာကြီးကကြုတ်ကိုဝင်ပြီးတော့မေးတယ်ဗျနေပါဦးလူကလေးရဲ့မင်းပြောတဲ့တောင်ပလဲကုန်းရွာဆိုတာဘယ်နားမှာတုန်းကွတောင်ပူကြီးလဲနေတယ်လို့ဖြစ်နေတယ်တောင်ပူလဲတောင်ကြီးနားမှာအဲ့ရွာရှိတယ်ဆရာကြီးဟေးဟုတ်လားအဲ့ရွာကြီးကလွန်ခဲ့တဲ့နှစ်400လောက်ကရှိခဲ့တဲ့ရွာကွအခုမှမရှိတော့တာဟာကြည်စမ်းငါတာတီနင်တော်တော်ပွေလီတဲ့ကောင်းပါလားငါတွေ့လိုက်ရရင်တော့နော်အမေကနွားရိုက်တဲ့ငကန်နဲ့ကြုတ်ကိုတွေ့မလို့လှုပ်လို့ဗျဟဲ့ငွေစိမ်မလှုပ်နဲ့လေဆရာသမားရှိမအောင်ဘူးညီဘူးကအစွင်းမြန်မီလို့သာပေါ့ဗျာမဟုတ်ရင်တာတီကောင်းအာလူထွက်တော့မှာဗျနေပါဦးလူကလေးရဲ့မင်းရောက်သွားတဲ့နေရာကိုပြောပါအောင်ကွကြုတ်ကအဲ့တောင်ပူလဲတောင်မှာရှိတဲ့ကြုတ်တငယ်ချင်းလေဝင်လို့အိမ်ကိုတခါသွားလေဘူးလေနောက်တခါတော်စိမ်းလူခေါ်တဲ့တော်ကြီးတဲ့ကိုကြုတ်တငယ်ချင်းသောသိရဲ့အိမ်ကြီးရှိရဲ့နေရာစီကိုတစ်ခေါက်သွားလိုက်ဘူးလေအခုတောင်ညူကအောင်စုတို့အိမ်ကိုလိုက်လေတာဗျအချိန်ကြာသွားတာကြုံမသိလိုက်ဘူးအချိန်ကြီးကမတူဘူးလူကလေးရဲ့ဘုံဘွားတစ်ခုနဲ့တစ်ခုကအချိန်ကာလမတူဘူးလေမင်းရောက်သွားတဲ့လေဝေတို့နေတဲ့နေရာတောင်ပလဲတိုက်ရတောင်ညူကအောင်စုတို့တိုက်ကလည်းဘုံချင်းမတူဘူးကွာအဲဒါကြောင့်မင်းအချိန်မှန်းလို့မရတာအောင်စုတို့စီမှာမင်းခဏနေပြီးမိုးမလင်းခင်ပြန်လာပြီမဲ့လေဒီမှာအချိန်၃ရက်ကျော်ကြာနေပြီလူကလေးရဲ့နို့နေပါဦးမောင်တာတည်းရဲ့အဲ့ဒီနေရာကိုမင်းဘလို့လှုပ်ပြီးတော့သွားတာတုံးကွကျုပ်ကိုဝါထုတ်ပြီးတော့သွားတာလေဆရာကြီးရဲ့အော်အဲ့လိုလားမင်းအဲ့လိုကိုဝါထုတ်တဲ့နီးကိုဘလို့လှုပ်တက်တာတုံးကျုပ်တငယ်ချင်းဘာရှိတင်ပေးတာဆရာဘာရှိဟုတ်လားနီးမြို့เจ้าမှာအတူတူတက်နေတဲ့အထိတ်အထိတ်နဲ့ကောင်းလေးလားဟုတ်တယ်လေမင်းရဲ့ကြည်စမ်းကြည်စမ်းတော့ခန္ဓာကိုယ်တကိုယ်ထဲနဲ့စော့ရတာအားမရတော့ကိုဝါထုတ်ပြီးတော့ညဘက်တောင်ဆက်ဆော့နေရလို့တော့ကိုညံတော်သားတော်ဆုံးမလို့မရပါလားကျုပ်ထလုပ်လိုက်ရရင်လေဒီအကောင်အယူတခြားအသားတခြားတွေဖြစ်ကုန်လိမ့်မယ်နော်အေးပါငွေစင်ရေငါသားငါဆုံးမပါမယ်ဟဲ့နေအသားနေပါမောင်တာတီတို့ကတော့ကွယ်ကြက်တွေတရေတွေအဥ္စာစောင်းနေတဲ့တောင်သွားပြီးကစားတယ်ကောင်းမယ်ကွာအဲ့လိုဆိုပြီးတော့ကျုပ်ကိုဝိုင်းကြည့်နေရဲ့ရွာတွေကလူကြီးတွေကရေရရောဗျကျုပ်ကိုစိတ်ကူရဲ့ဆရာကြီးကိုယ်တိုင်လေးပြုံးပြုံးကြီးကိုလှုပ်နေတာဗျကျုပ်အမေကတော့နကန်ကြီးကင်ပြီးတော့ကျုပ်ကိုမျက်စောင်းကြီးနဲ့ထိုးပြီးတော့ကြည့်နေရဲ့ဗျလူတွေအများကြီးရှိနေလို့ပေါ့ဗျမဟုတ်ရင်အမေကကျုပ်ကိုအမုံအောင်ကြိတ်ပြစ်မလားမသိဘူးဗျနောက်တော့လူကြီးတွေရှိမှအဘနဲ့အမေကိုဘယ်တော့မှကိုပွားမထုတ်တော့ဘူးချက်မသွားတော့ပါဘူးဆိုပြီးတော့ဂတိပေးလိုက်ရတာပေါ့ဗျကျုပ်ကိုပြန်လာဖို့တတိယအောင်လုပ်ပေးတဲ့ဆရာကြီးရဲ့နာမည်ကဆရာကြီးဦးမိုးဂျိုးတယ်ဗျဆရာကြီးပြောလို့ကျုပ်သိတာပေါ့ဗျကျုပ်တော်တော်ပြီးစော့နေတဲ့တောင်ပလဲကုန်းဆိုတဲ့ရွာလူရွာမဟုတ်ဘူးလေဗျကြက်ရွာကြီးဗျကျုပ်ကသူတို့လူတွေလို့ပဲထင်ခဲ့တာဗျလေဝေကတောင်ပလဲတိုက်ကြီးကဥစ္စာဆောင်နေဗျတောစင်ကဇောသိန်းဆိုတဲ့ကောင်ကလည်းတဆေကြီးလေဗျဒါပေမဲ့ဒီကောင်ကဘုံကံတော်တော်ကြီးတယ်ဆိုပဲဒါကြောင့်နတ်လူဗိမှန်တွေလူနဲ့နေနေရတာဗျတောင်ညူကအောင်စုကတော့တကယ့်အဓိကရတောင်ညူတိုက်ကြီးကဥစ္စာဆောင်ကြီးရဲ့ဗျအမေမကြောက်အောင်အမှန်တိုင်းပြောရရင်ကျုပ်ဒီကောင်တွေကိုလွတ်ခင်တာဗျအခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စာရေးဆရာတာတီရေးသားထားတဲ့တောင်ပလဲကုန်းဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်မဖဲဝါဘူးဖမ်းမဲ့ကဝေးကျုပ်တို့ရဲ့တောင်သူအလုပ်ဆိုတာအားတယ်လို့မရှိဘူးဗျ။နွားစာကုံရင်လဲစင်းရရေကုံလို့ရေစီတက်ရရတဲ့ပြေးစင်းရနှမ်းတောင်းဆောင်ရပဲနှုတ်တဲ့အခါလဲနှုတ်ရမြေဘဲခွဲစီကျိတ်ဒီလိုမှမအားလက်တဲ့ဈာရရနေပြီးတော့ရရေးရွာရေးတာရေးနိုင်ရေးတွေကလဲမလွတ်အောင်ပါကြလောက်ကြနေပင်မန်းလေလို့မရှိဘဲနဲ့တပြုံးပြုံးနေကိုလုံနေကြတာဗျ။ဒီနေ့တော့မိုးလင်းကလေးကတာတီစီကျိတ်နေရဗျ။ညနေရောက်လာလို့နေတောင်းမှတော်တော်စောင်းနေပြီ။အခုထိတာတီဝိုင်းအပြင်ကိုတကားမှမရောက်သေးဘူးဗျမြေဘဲကိုစီကြည့်တာဆိုတာကလည်းပြောတာပြောတယ်မလွယ်ဘူးလက်ကတော့တော်တော်ဝင်နေဗျပထမဆုံးပဲထုတ်ရတယ်အဲ့ဒီထုတ်ပြီးသားကိုချောက်အောင်နေလန့်ရတယ်ပြီးတော့စီစုံထဲကိုမထည့်ခင်ပူအောင်လှောက်ရသေးတယ်ဗျပူမှစီရပိုကြတာအေးဆက်ကြီးဆိုလို့ရှင်စီရမကြောက်ဘူးဗျကျုပ်တို့နွားကြီးတွေကနွားဖီးကြီးတွေဆိုတော့စီစုံဆွဲလို့ဟာလွတ်ကောင်းတဲ့အကောင်ကြီးတွေဗျကျုံမီကကိုရာထွက်တဲ့စီဦးနဲ့စွန်းဟင်းချက်ပြီးတော့ကတ်ရတာကိုလွတ်စိတ်ချမ်းသာတာဗျ။အဲဒါကြောင့်ကျုပ်ကလည်းဒီတနေ့ကောင်အောင်လို့စီကျိတ်နေတာပေါ့ဗျာ။အမေလူဖို့အတွက်စီဦးလေဗျာ။အမေစွန်းဟင်းချက်ဖို့ပေါ့ဗျာ။ကိုကြီးတတီဗျောကိုကြီးတတီဟေးကြောက်ခဲလား။လာလေကွာ။ငါဒီမှာစီပွတ်နေတာ။စီကျိတ်ဆုံးလာခဲ့ဟေ။ကျုပ်တန်ကြတော့ဒီကောင်ကြောက်ခဲရဝိုင်းနေကိုတန်းဝင်လာတယ်ဗျ။သူ့နောက်မှာတမဏီလည်းပါလာတယ်။တမဏီကကြောက်ခဲလောက်တော့မတွက်ပြီမဲ့တတိရှိတဲ့နေရာမှာတော့ကြောက်ခဲထက်ကိုမလျော့ဘူးဗျပြီးတော့ဗာပဲလုကိုင်းလုကိုင်းနင်းနေမအောင်ပြင်းနေကောင်မဟုတ်ဘူးဒါပေမဲ့ तू ကကြောက်ခဲလောက်တော့အာသွက်ရှာသွက်မရှိဘူးလေဗျာ
တော်ယုံတိုင်ယုံနဲ့စကားပြောတဲ့ကောင်မဟုတ်ဘူးဗျလွတ်စကားနေတဲ့ကောင်ဗျရာဒီယာຫນွေဥပောက်ယုံရှိသေးတယ်ဗျတိတ်တော့မပူသေးဘူးဗျကျုပ်တို့အညာမှာနေလို့ထိုင်လို့ကောင်းတဲ့အချိန်ပေါ့ဗျကိုယ်တားဒီစီးပွတ်တာကြာပြီလားဗျကဲဖေကျုပ်စီးပေးမယ်ကြောက်ခဲရပြောပြောဆိုဆိုနဲ့ကျုပ်ကိုဆွဲဖယ်တယ်ကျုပ်စီစုံကနေပြီးတော့ဆင်းလိုက်တော့ဒီကောင်ကတွန်းတန်ယူဆွဲပြီးတော့လက်ခနဲ့တက်စီတယ်ဗျတွန်းတန်ဆိုတာစီစုံကြီးရရနေပြီးတော့ဘေးကိုအန်ထွက်လာတဲ့ပေးပတ်နံပါတ်တွေကိုစီစုံထဲကိုပြန်ပြီးတော့တွန်းချရတဲ့အတန်ကိုပြောတာဗျတစ်သားဗျမှာဝလုံးလေးတက်ထားတာပါစီစုံစီးရင်နဲ့နံပါတ်ပေးပတ်တွေကိုစုံထဲကိုပြန်ပြီးတော့တွန်းချရတာပေါ့ဗျကိုကြီးတာတွေကိုကျုပ်ပြောစရာရှိလို့လာတာဗျကျောက်ခဲကကျုပ်နေရာဝင်ပြီးတော့အလုံးလုံးတော့ကျုပ်ကအဘနေရာကိုဝင်လိုက်တယ်ဗျစုံထဲကကြာလာတဲ့စီကိုတိတိကျကျအောင်ခံနေနေရပေါ့ဗျစီထွက်ပေါက်ကိုပိတ်နေတဲ့ပေးပတ်တွေကိုထိုးထိုးပေးနေရတာဗျပြောပါအောင်ကွာကျောက်ခဲရတမ်နီယာအမေစီထဲတဲ့နေရာကိုသွားကူပြီးတော့လုပ်ပေးတယ်ဗျကိုကြီးတာတိတတိထားမိလားမပြောတတ်ဘူးဘာတော့ကွာကျောက်ခဲရကျုပ်တို့ထဏောင်းကုန်းတင်းကြိုင်းပေါ်ရောဗန်မွေးကုန်းကတင်းကြိုင်းပေါ်ဦးရောလင်းနာကြီးကြီးဝင်းနေတာဗျဟေးအလောင်းတကြူတာမလုံမကြုံနေမြန်ရှိလေလို့လားမသိဘူးကွာဟာဟာမရှိပါဘူးဗျဗန်မွေးကုန်းမှာရောကျုပ်တို့ထဏောင်းကုန်းမှာပါလူတီတာပျောက်တာရှိမှမရှိတာဗျအေးအဲ့တော့ဟုတ်တယ်ကွာမနေ့ကဘုန်းကြီးလေးပြောတာကြားလို့ကျုပ်တို့ကိုကြီးတာလေးစီကိုလာခဲ့တာဗျဟေးဘုန်းကြီးလေးကဘာပြောလို့တုံးကွာဒီလင်းသားတွေကညဘက်ပါလာပြီးတော့ဝဲနေရတယ်ဗျညဘုန်းကြီးလေးမီးလောင်ကုန်းကပြန်လာတော့9နာရီလောက်ရှိပြီရဲ့မီးလောင်ကုန်းမှာသူ့ညီနေမကောင်းလို့ဆိုပြီးတည်င်းသွားမိတာလူမမာတဲနေလို့အပြန်နောက်ကြတယ်ဗျအဲ့ဒါဘုန်းကြီးလေးကထဏောင်းကုန်းတင်းကြိုင်ပေးရနေပတ်ပြီးတော့ပြန်လာတာအဲ့မှာလင်းသားတွေဝဲနေတာတွေ့လို့ခဏရပ်ပြီးတော့ကြည့်နေတာတဲ့လင်းသားတွေစီမှာတစ်ချက်တစ်ချက်လက်ခဏလေးလက်ခဏလေးဖြစ်သွားတာကိုတွေ့ရတယ်ကိုကြီးတတရဟေးဟုတ်လားကွာတမျိုးပါလားကြောက်ခဲ့ရဲ့အဲအကြောင်းကျုပ်လေးလာပြောတာဗျကျုပ်တော်တော်အံ့ဩသွားတယ်ဘုန်းကြီးလေးကအသက်ကြီးပြီဆိုတော့အမြင်မှားတာလားတကယ်လို့ဘုန်းကြီးလေးအမြင်မမှားဘူးဆိုရင်တော့ဒီဟာကောင်းတဲ့ကိစ္စတော့မဟုတ်ဘူးဗျလင်းသားကြီးကစုံမကြီးတွေဖြစ်ဖို့ကတေးကြတယ်ဗျစုံမကြီးဆက်လွတ်တာလည်းဖြစ်မယ်ဗျကျုပ်တို့တင်ကြိုင်ကောင်မှာဘာကိစ္စရှိနေလို့များတော့ကျုပ်ညံမိတယ်လို့တွေးကြည့်တာပေါ့ဗျနေဦးကိုကြီးတတဘုန်းကြီးလေးဒီအကြောင်းပြောတာဘသူနဲ့ပြောတယ်ထင်တော့ဟာငါမသိဘူးလေကွာဗန်ဝေးကုံကဘိုးတော်ကြီးလေဗျာကိုကြီးတာတီရဲ့အဘနဲ့လည်းရင်းနေပါတယ်ဟိုဗန်ဝေးကုံအချိပိုင်းကဘိုးရစင်ကြီးလေဗျာအေးဘိုးရစင်ကိုငါတိတာပေါ့ကွာကြောက်ခဲရအဘရဲ့မိတ်ဆွေပဲလေကွာအေးဗျာဒီအကြောင်းတွေကိုဘုန်းကြီးလေးဟာဘိုးရစင်နဲ့ပြောနေတာဗျာအဲ့ဒီမှာဘိုးရစင်ကလည်းပြောတယ်ကျုပ်လည်းမနဲ့ကမြင်းနေဗျာကိုကြီးလေးရဲ့အာလုံးပေါင်း9កောင်တောင်ရှိတယ်အကောင်ကြီးတွေကလည်းအတော့ကြီးသားဗျာကျုပ်တွေ့တာကျုပ်တို့ရွာပေါ်မှာဝဲနေတယ်လို့တွေ့တာကျုပ်လဲစိတ်ထဲမှာထင်တော့ထင်သားဗျအယောင်တွေတစ်ချက်တစ်ချက်လက်သွားသလိုပဲအခုခမည်းပြောတော့မှာပဲဟုတ်နေတာပေါ့ဗျဒါဘာလို့ရောဗျရိုးတော့မရိုးအဲ့ဒါတော့ကျုပ်လဲမသိဘူးဗျကိုရစင်ရဲ့အဲ့ဒီလုံးမှာသူတို့ပြောတာကိုထိုင်ပြီးတော့နားထောင်နေတဲ့ကျုပ်ကိုမြင်သွားပြီးတော့ဘုန်းကြီးလေးကပြောတယ်ဗျဟေးကောင်ကြောက်ခဲမို့လားဟုတ်တယ်ဗျကျုပ်ကကြောက်ခဲပါဟာကြောက်ခဲအတော်ပဲခုနကငါနဲ့ကိုရစင်နဲ့ပြောတာမင်းကြားတယ်မို့လားကြိုက်လေဗျအေးအဲ့ဒါမင်းကိုကြီးတတေကိုဒီအကြောင်းကိုပြောပြလိုက်အောင်ကြားလားဟုတ်ကဲ့ဗျပြောလိုက်မယ်ကိုရစင်ကြီးကျုပ်တို့လည်းတတေတယောက်ရှိတာတော်တော်အားကိုရတယ်ဗျတတေကလူသားငယ်တာတတိယလည်းကောင်းပါဗျဆရာတွေနဲ့လိုက်သွားဘူးတော့လေဗဟုသုတလေးရှိတာပေါ့ဗျာဘသူ့မှာအကြောင်းကိစ္စရှိရှိနေရဲကောင်မဟုတ်ဘူးဗျတတေဆိုတာကကိုညံ့တာကိုပြောတာမဟုတ်လားဟုတ်တယ်လေကိုရစင်ရဲ့လှုပ်အားကိုရတယ်တငယ်ဗျအဲ့လိုပြောဆိုပြီးတော့ကျုပ်ကကိုကြီးတာတီစီကိုသွားခိုင်းလိုက်တာဗျ။အဲ့နဲ့ကျုပ်ကတမ်မနီကိုခေါ်ပြီးတော့ထွက်လာခဲ့တာ။ကျုပ်ငကားစိဘောလေးကလေးကိုဖွာရင်းနဲ့စဉ်းစားကြည့်တယ်။ဒါမကောင်းဘူးဗျ။ကျုပ်တို့ရွာမှာဘာအကြောင်းနေများပေါ်လို့တော့မသိဘူးဗျ။ကျုပ်အတွေ့အကြုံရပြောရရင်တော့ဒါကစုံးမကြီးပဲ။စုံးမဆိုတာကလည်းအမျိုးအစားအများသားဗျ။အဲ့ဒီထဲမှာမှကဝေမြောက်စုံးဆိုတာကတော်တော်လေးကိုအစွမ်းထက်တယ်။ဒါဒီကိုကျုပ်ဆရာကြီးဒေါက်တာဦးမင်းအောင်ကပြောခဲ့တာဗျ။အခုနေမှာကျုပ်စရာကြီးသာရှိခဲ့ရင်တော့တော်တော်ကောင်းပါပဲလို့ကျုပ်တွေးမိလိုက်တယ်။ညာ9နာရီတောင်မှကျုပ်မျက်ကွင်းစေးကွင်းပြီးတော့ထဏောင်းကုန်းတင်းကြိုင်ဘက်ကိုလာခဲ့တယ်ဗျ။တင်းကြိုင်နဲ့ရောက်တော့တင်းကြိုင်မြောက်ဘက်ကတပြားလောက်မှရှိနေတဲ့မကြီးပင်ကြီးတစ်ပင်ရဲ့နောက်မှာ꿰ပြီးတော့ကျုပ်စောင့်ကြည့်နေတယ်။အခုထိတော့လင်းလာတွေကိုမတွေ့သေးဘူးဗျ။ဘာပဲဖြစ်ဖြစ်တကောင်ကြောင်တော့စောင့်ကြည့်ဖို့ကျုပ်ဆုံးဖြတ်လိုက်တယ်ဗျ။တော်ယူကြီးနဲ့ဟောအတန်ကြီးကြားတော့တာပဲမျိုး။ဒါလင်းသားတွေပြန်တဲ့အတန်ဗျ။ကျုပ်အပေါ်မောကြည့်တယ်ဟာလာနေပြီမျိုးဟုတ်ပါဗျာစုစုပေါင်း9កောင်ဗျအကောင်ကြီးတွေကအကြီးကြီးတွေမျိုးပုံမှန်လင်းသားတွေတကူနှစ်ဆလောက်ကိုကြီးတယ်ဗျ
ခနာကုံတင်းချိုင်ပေါ်မှာဝဲနေကြတာဗျတဝီဝီနဲ့အချင်းရတကောင်နာကိုကတ်နေပြီလင်းလာတွေကပြန်နေတော့ရဲ့ဗျဟော့ဟော့စက်တီလွတ်ပြီဗျဝင်းကနေလက်ကနေနဲ့စက်တီကိုလွတ်လိုက်ပြီဗျဒါဆုံးမတွေဆိုတာကိုကျုပ်တေးချာတီးသွားတာပေါ့ဗျတဝီဝီနဲ့ဟော့တွားပြီဗျတွားပြီအနောက်ဘက်ကပေါ်လာပြီးတော့အနောက်ဘက်ကိုပဲပြန်ပြီးတော့ပြန်သွားကြတယ်ဗျဆက်လွတ်တာကတော့10မိနစ်လောက်ပဲကြာတယ်ဗျကျုပ်ဖြင့်တော်တော်အံ့ဩသွားတယ်ဗျဒီဆုံးမတွေဘာအတွက်ကျုပ်တို့တင်းချိုင်းကုန်းမှာစက်တီလာလွတ်နေပါလဲကျုပ်ဘလို့တွေးတွေးအဖြေရမရဘူးဗျကျုပ်အိမ်ပြန်ရောက်တော့နားပြန်တစ်ချက်ရှိပြီဗျအမေအစ်စ်မြင်ထားတဲ့အိယာလေးကိုခြေလက်တီးတီးရှာရှာဆေးပြီးတော့ကျုပ်ဝင်လိုက်တယ်ဟာကျုပ်ခေါင်းရရှိထားတဲ့ဆေးလွယ်ထဲကမဖွဲဝါကိုဘွားအယုတ်လေးရဲ့အတန်းဗျကျုပ်နားထဲမှာတအီအီနဲ့ကြားလိုက်ရတယ်အချိန်နေရအရေးကြီးနေပြီဆိုတော့ကျုပ်မှန်းမိသွားပြီဗျကျုပ်အိယာလေးကနေပြန်ထွက်ပြီးတော့မဖွဲဝါကိုတိုင်းကျုပ်ကိုအထားတဲ့မဖွဲဝါကိုခွဲအယုတ်လေးကိုကျုပ်ယူပြီးတော့ခေါင်းအုံးမှာထားပြီးအိတ်လိုက်တယ်အချိန်ကလည်းမနှဲတော့ဘူးဆိုတော့ကျုပ်ချက်ချင်းပဲအိပ်ပျော်သွားတယ်ဗျတတိငါဒီမှာကျုပ်ကိုအိမ်မက်ပေးတဲ့အတိုင်းတွေ့နေကြကောင်းမလေးပဲဗျ။ကောင်းမကလည်းအော်လံပန်းအဝါလေးတပွင့်ကိုပန်လို့ဗျ။ကျုပ်လက်ကြည့်လိုက်တော့ယူဇနာပန်းချုံကြီးဗျ။ပွင့်လိုက်တာများဖွဖွကိုလှုပ်နေတာပဲ။ဒါပေမဲ့ဒီကောင်းမလေးကတော့ယူဇနာပန်းကိုမပန်ဘူးဗျ။သူပန်နေကြပန်းအဝါလေးကိုပဲပန်ထားတာဗျ။ကျုပ်နဲ့သူနဲ့မနီးဘူးဗျ။ခလန်းလန်းကနေစကားလမ်းပြောတယ်။ကျုပ်လည်းသူ့နားကိုတိတ်မကဲ့ရဘူးလေဗျ။သူကမဖေးပါပဲ။တာဒီငါစီကိုရန်သူတွေလာနေပြီ။ဟင်ဟုတ်လားမဖေဝါဘယ်ကနေလာတာတုံးဗျလမ်းကနေစောင့်ပြီးတော့ကျုပ်တက်ပြစ်လိုက်မယ်မဖေဝါပြုံးနေဗျပြီးတော့ပြောတယ်နင်သူ့ဘယ်တက်နိုင်မှာတုံးအောင်မသူ့ကဘသူမို့တုံးဗျကဝေရာဇာလို့ခေါ်တဲ့အကောင်ဟဲ့ဓာတီရဲ့သူတို့ကဝေတွေအချင်းချင်းတောင်သူ့ဥခိုက်ကြရတယ်ကဝေတွေထဲမှာဒီအကောင်ကြီးကပညာအမြင့်ဆုံးပဲဟဲ့အေးတင်တော့မဟာငရင်းမှာနှစ်ပေါင်းထောင်ကြီးခံရမယ်အကောင်ဘောဟဲ့ဒီအကောင်ကကြောက်ကူကြီးတခုမှနေတယ်အမြဲနေတာတော့မဟုတ်ဘူးတတရဲ့ပညာစကန်းထက်တက်တော့မှပဲလာနေတာအဲ့ဒီကြောက်ကူကြီးထဲမှာဒီအကောင်အိတ်တဲ့ကတင်ကိုဖျားလေးစုကထန်းထားတဲ့ပုံထူလာတယ်ဟဲ့ဗျာတော်တော်ရုပ်မှရက်ဆက်လိုက်ရတာဗျာအေးသူထိုင်တဲ့တစ်သားကလထိုင်ကလေဖျားလေးစုကမုတ်ဆိုးထူထောက်ထိုင်ပြီးတော့ပခုံးနေနဲ့ထန်းထားတဲ့ပုံထူလာတာဒီကောင်မျက်နာတစ်တဲ့နေရာမှာလေဖျားမတ်တက်တော့တစုကသူ့ကိုရေမှုတ်ကမ်းပေးတဲ့ပုံနေနဲ့ထုလာတာကလထိုင်ထိုင်ပြီးရင်လေတာလျောင်းပုံထုလာတဲ့ဖျားစင်းလူတော်ပေါ်မှာရှေတော့တင်ပြီးတော့ထိုင်တာဟဲ့အဲ့ဒီကောင်ရှေဘွားဒီမှာလေဖျားပုံတပုံချင်းစီကိုထိုးထားတယ်ဟဲ့ဟာကျုပ်ပြင်းကြားလိုက်ရတာနေတော့စက်သိန်းထမိတယ်မဖဲဝါကြီးအေးအခုရောက်လာတဲ့လင်းလာတွေကလေဒီကောင်ကြီးရဲ့မယားတွေဟဲ့သူပညာပေးထားတဲ့ဆုံးမကြီးလေဒီကောင်မတွေကလေပညာမသေးဘူးပဲကဝေမြောက်ဆုံးနေဖြစ်နေပြီဒီကောင်မငါးကောင်ဟာခြေပြေးလာပြီးတော့စက်တီဖြတ်နေတာတခြားပညာသည်မလာနိုင်အောင်ကြိုတင်ပြီးတော့ရှင်းလင်းရှင်းထုတ်ထားတာဗောတာတည်းရဲ့နေပါဦးဗျာဒီကဝေရာသားဆိုတဲ့ကောင်ကြီးဟာတင်းချန်းကိုဘာကိစ္စနဲ့လာတာတော့ငါ့ကိုဖမ်းဖို့လေတာတည်းဟာမဖေဝါကိုဖမ်းဖို့ဟုတ်လားဟုတ်တယ်တာတည်းငါ့ကိုညှင်းပန်းပြီးတော့ငါသခင်မမြောက်ဖတ်ရှင်မရဲ့ပညာဘူးကိုတောင်းပါဗောဟဲ့အဲ့ဒီပညာဘူးကိုသူတို့လိုကဝေတွေရသွားရင်တော့အသက်ထောင်ချီပြီးတော့နေနိုင်ပြီလေတာတီရဲ့ရမတယ်လားတာတီရဲ့ငါကမဖဲပါလေအေးလေဘသူဘာဖြစ်မယ်ဆိုတာတော့မနှက်ဖြန်ညာသိကြမှာပေါ့လေဗျာဘလို့ဗျာမဖဲပါမနှက်ဖြန်ညာဆိုရင်ဒီကဝေကောင်ကြီးရောက်လာတော့မယ်ဟုတ်လားအေးဟုတ်တယ်တာတီမဖဲပါကြုတ်လာခင်းမယ်ကြုတ်တက်နိုင်တယ်လားကူမယ်ဟာနေမလာနဲ့တာတီကဝေရာစားဆိုတာဟာအန်ကြီးရဲ့အယမ်းများတယ်ကောင်လူတယောက်တတ်ဖို့ဆိုတာပေါ်စိတ်တက်တာလောက်ကိုထင်နေအကောင်ဟဲ့ဟာဗျာဘာကောင်ကြီးဖြစ်ဖြစ်ဗျာကျုပ်ရအောင်လာခဲ့မယ်ဗျာကျုပ်ဖြတ်ခနဲ့လန့်လို့သွားတယ်ဗျာမိုးတော်မှာလင်းတော့မှာဗျာအမေတော်မှာထမင်းချက်ပြီးနေပြီဒီနေ့ဆရာတော်အကြောင်းစွန့်ဆိုင်ပို့အောင်ပါလိဗျာကျုပ်တို့ရဲ့စွန့်အလဲလေဗျာမနေ့ကတည်းကအမေကဝတ်သားချက်နေတာကျုပ်တွေ့တယ်မိုးချုံမှာဘေးကနေစုံသားရလာတယ်တော့မသိဘူးဗျာကျုပ်တောင်ငရုတ်သီးဝင်ထောင်းပေးလိုက်သေးတယ်ဗျာအမေချက်တဲ့ဝတ်သားဟင်းကိုကျုပ်ဆရာတော်ကလွှတ်ကြိုက်တာဗျာကျုပ်ကတော့ပြောမနေနဲ့ပေါ့ဗျာကျုပ်เจ้าကိုစွန့်ချိုင်ဆွဲပြီးတော့အမိနဲ့လိုက်သွားတယ်စွန့်ကပ်ပြီးဆရာတော်နဲ့စကားပြောဆိုပြီးတော့ကျုပ်ပြန်လာခဲ့တယ်ထမင်းစားချိန်ရောက်တော့ကျုပ်ဝတ်သားနဲ့တဝါစားပြစ်လိုက်နေပြီပြီးတော့မကြီးပင်အောက်ကကုတ်ပြစ်မှာကျုပ်အိပ်ပြစ်လိုက်တယ်ယာတီကတိတ်မပူတော့အိပ်လို့တော့ကောင်းသားဗျဘသူမှလည်းကျုပ်စီမလာတော့ညနေဆောင်မှပဲကျုပ်နိုးလာတယ်ပြီအမှန်ကတော့ဒီညကိစ္စရှိနေလို့အိပ်ရွာအောင်ကျုပ်ကြွတင်ပြီးတော့အိပ်တာပေါ့ဗျာအိပ်ရနိုးလာတော့
လမ်းတော့ကျုပ်ရီမိုးရှုပ်ပြီးတော့အဝတ်စားလဲထားလိုက်တယ်။မိုးမချုပ်ခင်လင်းလင်းရှင်းရှင်းရှိတော့ကျုပ်စည်းလွယ်အိတ်ကလေးကိုထုတ်ယူပြီးတော့ကျုပ်ဆရာကြီးဦးမင်းအောင်နဲ့ဆရာဆိုင်းနှွန်ဖားတို့ရဲ့ရှင်းမြင်ထားတဲ့အင်းတော်စေးတော်တွေကိုထုတ်ပြီးတော့စစ်ဆေးလိုက်တယ်။စေးတော်ရုပ်တွေကိုကားရာတွေရုပ်ပြီးတော့နှိုးထားလိုက်တယ်။ကျုပ်ဆရာနှွန်ဖားလှုပ်တဲ့အတိုင်းဖျားကန်းနဲ့ဝင်ပြီးတော့ဖျားချစ်ကိုပတီးစိတ်တယ်။စေးရီအင်းဒီစေးတော်ရုပ်တွေကိုလင်ပန်းလေးနဲ့ထည့်ပြီးတော့နှိုးထားတဲ့သဘောပေါ့ဗျာ။ဆရာကြီးဦးမင်းအောင်လှုပ်တာကလည်းကျုပ်မြင်ဘူးတယ်တွေ့ဘူးတယ်လေဗျာ။ဆရာကြီးဦးမင်းအောင်အကြောင်းကိုခင်ဗျားတို့မသိသေးရင်တော့ကဝေ72ကျိုးစာအုပ်မှာဖတ်ကြည့်ပေါ့ဗျာ။ကျုပ်နှစ်နာရီလောက်ထိုင်ပြီးတော့ပတီးစိတ်ဂါရာတွေရွတ်တာပေါ့ဗျာ။ဟဲ့တတိညစာစားတော့လေမိုးချုပ်ပြီ။အဲ့လိုအမေကသတိပြီးတော့မှကျုပ်ပတီးစိတ်တာကိုဖြုတ်ပြီးတော့ထမင်းစားလိုက်တယ်။ထမင်းစားပြီးတော့ကျုပ်ဖျားကန်းနေဝင်ပြီးပြန်စိတ်တယ်။အင်မတန်ကြောက်ကြာကောင်းနဲ့ရန်သူလို့မဖဲဝါပြောတော့ကျုပ်ကိုယ်တိုင်မပြင်းစင်ရင်းနဲ့နေလို့ပဲဖြစ်မတုံးဗျ။ကိုးနိုင်တီတီကြတော့ကျုပ်အင်းကနေထွက်လာတယ်။တနောင်ကုန်းတင်းညိုင်ကိုရောက်တော့ပထမညကျုပ်ပုံပြီးတော့ကြည်တယ်မကြီးပင်ကြီးအောက်ကိုပဲကျုပ်လာခဲ့တယ်။မကြီးပင်ကြီးကတော်တော်ကြီးသားဗျ။လူနှစ်ဖက်လောက်ကိုရှိတယ်။ကျုပ်မကြီးပင်အောက်မှာထိုင်ပြီးတော့ငကားစေးဘော့လက်ကလေးကိုဖွာနေလိုက်တယ်။မိကိုတော့ဘေးကမတွေ့အောင်လို့လက်ကလေးနဲ့အုပ်ပြီးတော့ဖွာရတာပေါ့ဗျ။ကြောက်ခဲတာတည်ရင်လိုက်ရှင်ပါဗျ။အဲအကြောင်းကျုပ်ဒီကောင်လေးကိုမပြောဘဲနဲ့ထွက်လာတာ။ကလေးတွေခေါ်လို့ဘယ်ဖြစ်မလို့ဗျ။ကျုပ်ကတော့တတ်တည်လေဗျ။ဒါမျိုးကိုဘယ်တော့မှလက်မလွတ်ဘူးဗျ။ရောက်အောင်လာပြီးတော့မြင်အောင်ကြည့်ပါဗျ။ကျုပ်အင်းကနေမထွက်ခင်ကတည်းကမျက်ကွင်းစေးကွင်းလာခဲ့တယ်။ပဝင်းကျင်ကိုကျုပ်လိုက်ကြည့်လိုက်တော့ဘာမှမမြင်ရဘူးဗျ။တက်စီလည်းမရှိဘူး။တရေလည်းမရှိဘူး။ဟိုရက်ကတည်းကဆုံးမတွေလာပြီးတော့စက်တွေလွတ်ထားတာနေပါဗျ။တစီတရေကြီးလည်းဆုံးကဝေရဲ့စက်တီကိုကြောက်ပုံပဲဗျကျုပ်မကြီးပင်ကြီးကိုမိပြီးတော့စက်လေးတောက်နေတာငကားစေးဘော့လေးလေးတက်လိုက်တော့ကုန်နေပြီဗျခုထိဘာမှမတွေ့ရသေးဘူးတဝီဝီနဲ့ဟောလာပြီဗျို့လာပြီပြန်လာတဲ့အတန်ကြီးကြားနေရပြီဗျကျုပ်လေးလက်ထဲကငကားစေးဘော့လေးကလေးကိုမြေကြီးမှာထိုးပြီးတော့မိငိမ့်လိုက်တယ်ဟာမနေ့ကညလာတဲ့လေးနာရီငါးကောင်ဗျဟောထဏောင်းကုန်းတင်းကြိုင်းပေါ်မှာဝဲပြီးတော့ပြန်နေရဗျတူရီနဲ့ဒီနီယာတဝိုက်မှာကြီးတွေငှက်တွေမရှိကြတော့ဘူးပြ။ရှိရင်လန့်ပြီးတော့ပြန်มาပေါ့ဗျာ။လင်းနာကြီးကတော့ဝဲနေသေးပဲဗျ။ဒီနေ့တော့ဆက်တီလွတ်တာတော့မတွေ့ရဘူးဗျ။ဟာဘာတုံးဗျ။အဲ့ဒါဘာတုံး။တွက်ရှိရှိနဲ့မှောင်နေတဲ့ကောင်းကင်ကြီးမှာပေါ်လာတာပြု။အယောင်ကြီးတဝင်းဝင်းနဲ့ရောက်လာတာဘာကြီးတုံးဗျ။ဟာနှိမ့်လာပြီဗျနှိမ့်လာပြီ။ကြည်စမ်းကြည်စမ်းလင်းနာကြီးကအပေါ်ခေါင်းနေထောင်ပြီးတော့ပြန်တက်သွားပြီ။လင်းနာကြီးကကိုကစက်ရောင်ကြီးဖြာထွက်လိုက်တာကြည့်လို့တော့ကောင်းသားဗျ။အမအမစုံမတွေကအပေါ်ရောက်လာတဲ့အယောင်တွေတက်လက်လက်နဲ့ရာစီကိုပြန်သွားရတာဗျ။ဟာမဖဲဝါပြောတယ်ကဝေရာသာကြီးရောက်လာတာဖြစ်မယ်ဗျ။လင်းနာပုံစံဖန်ထားတဲ့စုံမကြီး၅ယောက်ကသူတို့ယောက်ျားကဝေကြီးကိုအပေါ်တက်ပြီးတော့ကြုံနေကြတာဗျ။ဟောဟောစင်းလာပြီဗျို့စင်းလာပြီ။အယောင်တွေတဝင်းဝင်းဖြစ်နေတာဗျ။အားလုံးအောက်ကိုစင်းလာပြီဗျစင်းလာပြီ။ကူပေါ်မှာမတ်တက်တီရက်နေကြပြီဗျကဝေရာစာကြီးကကြောင်းမကြီးရဲ့ကူပေါ်မှာရက်လို့ဗျသူ့မယားစုံးမ၅ယောက်ကသူ့ဘေးကအုတ်ဂူတွေပေါ်မှာရက်ပြီးတော့စုံးမကြီးတွေကသပင်ဖားလာကြီးတွေနဲ့ထမင်းအနှက်ကြီးတွေနဲ့ဝတ်ထားတာဗျအဝေရာစာဆိုတဲ့အကောင်ကြီးကတော့ရောင်းတစောင်းကြီးနဲ့ထုံထားတယ်သူတို့ရုပ်ကတော့ကျုပ်တီတီချာမမြင်ရဘူးဗျညကကြေအောင်နေပဲရှိတာဆိုတော့အမောင်ကဲနေကြကြောင်းဗျရှင်မတို့ညီတို့ဆက်တီကောင်းကောင်းဖြန့်ထားကြပြီလားဖြန့်ထားပါပြီရှင်အေးအေးမြေပြင်ဆက်ဝေဟင်ဆက်တီနဲ့ညက်ပြီးမှဒီတရေမောင်ဖမ်းလို့ရမှာကွနေပါဦးချင်းဒီတရေသစီမဟိုဒီလောက်တောင်ဆက်တီဖြန့်ပြီးတော့ဖမ်းရတာအံ့ဩလုံးလို့ပါရှင်တခြားပညာသေးရင်နဲ့တိုက်ရခတ်ရရင်တော့မှဒီလောက်မလုပ်ရပါဘူးအခုဟာတရေမှာဖမ်းဖို့သုံးရက်လောက်ကိုကြိုပြီးတော့ဆက်တီဖြန့်နေရလို့ပါကျမတော့နားကိုမလဲတော့ပါဘူးရှင်ဟဲ့နားမလဲပဲနဲ့တင်ရီလျှောက်ပြောမနေနဲ့ငါထကန်လိုက်ရရင်ပင်လေတဲ့ကြီးလွင့်သွားလုံးမယ်ဒီတရေမှာရိုးရိုးတရေမှာမဟုတ်ဘူး။နင်သိလား။မြောက်ဖက်ရှင်မသူ့ရဲ့ပညာဘူးကိုစောင့်ဖို့အတွက်သူ့ရဲ့ဆက်တီဒီတရေမှာမှာတက်ဖေးထားတာ။နင်သိသလား။နေ့မှာရှိတဲ့ဆက်နဲ့မြောက်ဖက်ရှင်မမှာရှိတဲ့ဆက်အဆင်ရင်တူတယ်လို့နင်ထင်နေရလား။ကဲ၊သွားကြတော့။ငါမှထားတဲ့အတိုင်းလုပ်။တရေမှာလာလို့ငါနဲ့ရင်ဆိုင်နေတဲ့အချိန်မှာနင်တို့ကဆက်တီဝိုင်းလွတ်ပေးထားကြ။ကြားလား။ဒါမှငါဆက်ကအချိန်ပုံမြင့်လာပြီးတော့ဒီတရေမှာကိုဖမ်းရှုပ်နိုင်မှာကဲသွားကြတော့ကဝေရာစာကြီးကသူ့မယားစုံးမကြီးတွေကိုမောင်းထုတ်လိုက်တယ်ဟာစုံးမကြီးကထမင်းကိုနှစ်ထပ်ဝတ်ထားတာဗျအပေါ်ကတစ်ထပ်ကိုရွှတ်လိုက်ပြီးတော့တပြန်းပြန်းနဲ့ခါလိုက်တယ်ပ
ီးတော့စောက်ထူးကြီးဝှက်ထားကြတယ်။အော်လက်ဆက်သက်တော့အပေါ်ဟာထက်ဝှက်တဲ့ထမင်ဟာပညာတဲ့ထမင်ကိုစုံမကြီးတွေဆက်ရောင်တွေတလက်လက်နဲ့တင်းကြိုင်ကုန်းလေးရည်ထွက်သွားကြတယ်။ဒီမိမကြီးတွေဟာဘယ်ဟုသွားတာတုံးဆိုပြီးတော့ကျုပ်ကတိတိရှိရှိနဲ့လိုက်ကြည့်နေတယ်ဗျ။တင်းကြိုင်အနောက်ဘက်ကရာခင်းတွေကိုထွက်သွားကြတာဗျ။ဒီရာကိုတင်းကြိုင်ရာလို့ခေါ်ကြတယ်။ဘိုးမင်းနေကြီးရဲ့ရာဗျ။ဘိုးမင်းနေကြီးမရှိတော့သူ့သားကိုကြီးမင်းညိုပါပဲလုံနေတာဗျ။တရေမမဖဲဝါ။နင်းအခုချက်ချင်းဒီတင်းကြိုင်ကုန်းထဲကိုလာခဲ့။နင်းသခင်မမြောက်ဖက်ရှင်မရဲ့ပညာဘူးကိုပါတခါတည်းယူလာပြီးတော့ငါ့ကိုအပ်လိုက်တော့ငါ့ကိုကြောက်ပြီးပုန်းနေမယ်တော့မကြမ်းနဲ့။နင်းစီကိုငါရောက်လာပြီးတော့သပင်ရဆွဲခေါ်သွားမယ်။တူတီအီနဲ့မဖဲဝါရဲ့ခွေးရဲ့အတန်ကိုကြားနေရပြီဗျမဖဲဝါလာနေပြီဗျလာနေပြီကဝေရာစားဆိုတဲ့ကောင်ကြီးကတော့မဖဲဝါခွေးဥတန်ကြီးကိုတိပုံမပေါ်ဘူးဗျဟောခွေးဥတန်ကြီးကတဖြည်းဖြည်းနဲ့နီးလာပြီဗျဟာလာပြီဗျလာပြီကူဘော်ကိုကြော်ပြီးတော့ပြေးလာတာဗျဆယ်ပင်လောက်မြင့်နေတဲ့ဖြူဖြူအရေးကြီးတစ်ခုဟာပြေးလာတာဗျဟောကူကြီးတလုံးပေါ်မှာရက်သွားပြီဗျကဝေရာစားကြီးရဲ့ဆက်တရားဖြန့်ထားတာဆိုတော့မဖဲဝါရှိ ਉ တိုးလို့မရတော့ဘူးထင်ပါရဲ့ဗျာဟာမဖဲဝါဟာထမင်းအနက်ခါတောင်အင်းအနက်နဲ့ခါမှလည်းကောင်းပေါင်းအနက်ပေါင်းထားတာဗျာဇပင်ကလည်းဖာလာကြီးချလို့ဗျာအရက်ကြီးမှဆေပေလောက်ကိုမြင့်တာပါဟဲ့ကောင်မမဖဲဝါဖေးမတော့ငါ့ကိုအမေပညာဘူးနေသခင်မရဲ့ပညာဘူးကိုငါလိုချင်တယ်နေမသေးချင်အခုတွားယူလိုက်မဖဲဝါအော်ရဲလိုက်တာဗျူကဝေရာစာကြီးကချက်ချင်းပဲသူ့ရဲ့ဆက်တွေကိုလွတ်လိုက်ပြီယူဗဇက်ကထွက်လာတဲ့အစင်းရောင်ဆက်တွေကမွေးတကောင်ပြေးသလိုချက်ချင်းကိုပြေးသွားတာဗျမဖဲဝါရဲ့မျက်လုံးဟာအလင်းနှမ်းတိတိလေးနှစ်တန်းထွက်လာတယ်အယောင်ကတော့လိမ်မော်ယောင်တောက်နေတာဗျဟောကဝေရာစာရဲ့ဆက်တွေနဲ့ဆက်နှစ်ခုဟာလိမ်သွားပြီဗျဟာကဝေရာစာရဲ့ဆက်တွေပြတ်ထွက်သွားပြီယူဟောကဝေရာစာကြီးကူအောက်ကိုလိမ်ကျသွားပြီဗျတဝုံဝုံနဲ့ဟာကဝေရာစာကြီးကရုပ်ပြောင်းရုပ်လည်းအတန်နဲ့ချက်ချင်းကြားပုံစံကြီးဖန်ဆင်းလိုက်ပြီဗျဟာကြားမှာနေတဲ့အကြ ాయి မှမဟုတ်တာဗျဟိမ့်လိုက်တာမှာမြေကြီးတောင်မှာတုံသွားတယ်ဗျဟောဟောဂူကြီးပေါ်ကိုတက်ခုန်လိုက်ပြီဗျလိုက်ပြီဗျလိုက်ပြီမဖဲဝါကိုလိုက်ပြီဗျမဖဲဝါကဂူပေါ်ကနေပြီးတော့ရိတ်ခနဲရိတ်ခနဲနဲ့ကိုပြေးတယ်ကြားလဲနောက်ကနေဝုန်းခနဲဝုန်းခနဲကိုဟိမ့်ပြီးတော့မဖဲဝါနောက်ကိုလိုက်ကြိုက်တယ်ဖျားဖျားကျုပ်ဆိုတာဖျားတနေရတယ်ဗျဟောမဖဲဝါကဂူဒီပေါ်ကနေရိတ်ခနဲရိတ်ခနဲအနီးပြေးရင်အချင်းကိုပို့ပြီးတော့မြင့်လိုက်တယ်အရေးတခုလိုပဲတွေ့လိုက်ရတယ်ဗျမြင်လိုက်တာမှလက်ကနေလက်ကနေကိုနေတာပဲဗျကဝေရာစာကြီးတော်မှာမဖဲဝါပျောက်ပျောက်သွားလို့လိုက်ရှာနေရတယ်ဗျဟာမဖဲဝါကြားကြီးအနောက်ကိုရောက်သွားပြီဗျပြေးပြီပြေးပြီမဖဲဝါပြေးပြီဗျရိုက်ပြီဗျရိုက်လိုက်ပြီကြားရဲ့ခစီယိုးနေရာဟိုသူ့ရဲ့လက်ဝါးကြီးနဲ့ဖြန့်ရိုက်လိုက်တာဗျဘုံကနေနေအောင်တစ်ချက်ပဲဗျတစ်ချက်ပဲကြားကြီးဟာဂူဘောကနေခွေကနေပျောက်ကျသွားပြီးတော့ချက်ချင်းမထနိုင်ဘူးဗျဟောထလာပြီဗျဒါပေမဲ့ကြားမဟုတ်တော့ဘူးဗျရောင်တစောင်းထုံထားတဲ့ကဝေရာစာကြီးဖြစ်သွားပြန်ပြီဗျကူဘိုခုန်တက်လိုက်တယ်။ဒါပေမဲ့ဒီလူခါနာသွားတဲ့ပုံပဲဗျ။ဒေါသလည်းတော်တော်ထွက်သွားတဲ့ပုံမျိုး။နေကဘာအဆင့်မှမရှိရဲ့တရေမှအရှင်မွေးလို့နေချင်းကြီးလာတဲ့ကောင်မှမေတော်လေးပါးစောင်းချောက်လို့နေအစွမ်းနေရှိနေလားဟဲ့။တရေမှရဲ့နင်းကိုနေဟုတ်လိုက်မထင်နဲ့။ငါဘာကောင်လဲဆိုတာမကြခင်နင်းသိစီရမယ်။ကဝေရာစာတဲ့ဟဲ့။ကဝေကြီးကကျုံးဝလိုက်ပြီးတော့မျက်လုံးနေနှာခေါင်းနေနဲ့ဗစက်ကနေဆက်တီထုတ်တော့တာပဲဗျ။ဆက်တန်း၅ခုဟာမဖဲဝါစီကိုထိုးဝင်သွားတော့မဖဲဝါအနောက်ကိုဆုတ်သွားတယ်ဗျမဖဲဝါလည်းစက်တီထုတ်တယ်ဒါပေမဲ့မဖဲဝါရဲ့စက်တီကရှေ့ကိုတိုးမလာတော့ဘဲနဲ့တလန်လောက်မှပဲရက်သွားတယ်ဟာမဖဲဝါဘလို့မှမရှင်နိုင်တော့ဘူးဗျကဝေရဲ့ရေတန်းကြီးထွက်ပေါ်လာပြီးတော့စက်တီအလုံးလိုက်ထုတ်ပြီးတော့မဖဲဝါဘက်ကိုလွတ်လိုက်တယ်ဗျမဖဲဝါဂူရီပေါ်ကနေပြီးတော့ကြော်ပြီးတော့အနောက်ကိုဆုတ်သွားပြီဗျတဖြည်းဖြည်းနဲ့မဖဲဝါဆုတ်လာလိုက်တာတင်ညာရဲ့အနောက်ဘက်ကရာကွက်ကြီးတဲကိုရောက်သွားပြီဗျ။အော်လက်ဆက်တတော့ကဝေရာစာဟာမဖဲဝါကိုတမင်တွန်းထုတ်နေရဘူးဗျ။ရာကွက်ထဲမှာသူကျွလွတ်ထားတဲ့သူ့မယားစုံးမကြီး၅ယောက်ကလည်းစက်တီတဝင်းဝင်းနဲ့စောင့်နေကြတာဗျ။မဖဲဝါစုံးမကြီးဒီမြင်တော့နင်းနေတွန့်သွားတဲ့ပုံပဲဗျ။ဟေးကောင်မလေးနင်းတို့စက်တီငါ့စီကိုပို့လိုက်စမ်း။ဒီတရေမမဲတော်ဒီအကုန်းနဲ့ငါ့ကိုခန်းနေတာ။ဒီကောင်မကငါဒီညာရောက်အောင်ဖမ်းမယ်။ဆုံးမတွေသူတို့ရဲ့စက်တွေကိုတဝင်းဝင်းနဲ့လွတ်လိုက်ပြီဗျစက်တွေကကဝေကြီးစီကိုအကုန်ရောက်သွားပြီဗျကဝေကြီးရဲ့စက်တွေကဆုံးမတွေစက်တွေနဲ့ပေါင်းပြီးတော့အယောင်တွေကိုပို့ပြီးတော့တောက်နေတယ်ဗျမဖဲဝါရဲ့စက်တွေကလည်းရှေ့ကိုတိုးမလာနိုင်တော့ဘူးဗျစောစောကကဝေရာသာရဲ့စပြီးလွတ်တဲ့အာ
တိတ်မပြင်းတဲ့စက်ကတော့မဖဲဝါရဲ့စက်ကူဖြတ်ထုတ်ဖြစ်လိုက်နိုင်နေပြအခုတော့ဘလုံးမှရှင်နိုင်မဲ့ပုံမပေါ်ဘူးဗျဟာစက်တန်းကြီးမဖဲဝါကိုပတ်နေပြီဗျမဖဲဝါအသားကြီးတစ်စက်စက်တုံနေပြီဗျဒါပေမဲ့တောင့်ခံထားတဲ့ပုံပဲဒါပေမဲ့မဖဲဝါရဲ့ခေါင်းကအနောက်ကိုလန်နေပြီဗျလက်ဖွားနှစ်ဖက်နဲ့တော့ကဝေကြီးရဲ့စက်ကိုတွန်းထားတော့မယ်ဗျဒီတိုင်းလာဆိုရင်မဖဲဝါရေရှည်ခံနိုင်မဲ့ပုံမပေါ်ဘူးဗျဟာမဖဲဝါဒူးထောက်ကျသွားပြီဗျနင်ဘာခံနိုင်နေတုံးတရေမဟင်ကဝေရသာကိုနင်ရှင်နိုင်မဲ့လို့ထင်လို့လားကဲဟာကဲဟာပြောပြောဆိုဆိုနဲ့လက်ချောင်းနေရာနေစက်တီထက်လွတ်တယ်ဗျဟာမဖဲဝါတဖြည်းဖြည်းနဲ့သေးသွားပြီဗျဟာသေးသေးလေးဖြစ်သွားပြီဗျနှစ်လက်မလောက်လေးပဲရှိတော့တာထမိန်အနက်အင်းကြီးအနက်နဲ့တကယ့်အယုတ်ကလေးကြနေတာပဲဗျဟာကဝေရဆလွေတိုင်းထားတဲ့လွယ်အိတ်ထဲကနေပြီးတော့ပလင်းတစ်လုံးထုတ်လိုက်တယ်ဗျပလင်းကအဝကြဲကြဲဗျအဖုံးကဝက်ဦရဲ့အဖုံးအနံ့နဲ့ဗျအဖုံးကိုလှည့်ပြီးတော့ပလင်းကိုဖွင့်တယ်ပြီးတော့မဖဲဝါတေးသေးလေးကိုဂုတ်ကနေခြံပြီးတော့ပလင်းထဲကိုထည့်လိုက်တယ်မှတ်ထားတေးမဒါမော်ဝင်ပလင်းလို့ခေါ်တယ်မော်ထောင်ချောက်ဟေးမော်ထောင်ချောက်နင်းလို့တေးတွေတေးမတွေကိုဖမ်းနေပလင်းဟဲ့ဒီပလင်းထဲကနေနင်းပြန်ထွက်ရှင်ငါ့ကိုနင်းသခင်ရဲ့ပညာဘူးအပ်ပြီးတော့အဲ့ဒါမအပ်မရှင်နင်းဒီပလင်းထဲကနေဘယ်တော့မှထွက်လို့မရတော့ဘူးမှတ်ပြီးတော့ဆုံးမကြီးကသူတို့လင်ကဝေရသာကြီးရဲ့အောင်မြင်မှုကိုဝမ်းသာအားရဖြစ်နေကြတာဗျို့ကျုပ်ဒီတော့မှဘာလုပ်ရမလဲဆိုတာကိုသိသွားတယ်ဗျို့လော်အေးရဲ့ထောက်မှာထည့်ထားတဲ့ပစ္စည်းလေးတစ်ခုကိုကျုပ်ထုတ်လိုက်တယ်ဆရာကြီးဦးမင်းအောင်နိုင်ငံเจ้าကိုပြန်မသွားခင်ကကျုပ်ကိုပေးခဲ့တဲ့ကဝေပိုက်ကွန်ဗျကျုပ်ပိုက်ကွန်ကိုဖြန့်လိုက်ပြီးတော့တငါးတွေကွန်ပစ်တယ်လို့မျိုးကင်ထားလိုက်တယ်ဗျပြီးတော့ဂူဒီကိုကြွယ်ပြီးတော့တင်းကြိုင်အနောက်ဘက်ကိုပြေးထွက်လိုက်တယ်ကျုပ်တစ်ချိန်လို့ပြေးထွက်လိုက်တာဟုဆုံးမကြီးတွေအံ့ဩပြီးတော့ကျုပ်ကိုမျက်လုံးပြူးရင်းကြည့်နေကြလေဗျသူတို့ကျုပ်ကိုဘာမှမလုပ်သေးဘူးဗျကျုပ်ကွန်ပစ်လိုက်ပြီဗျအုပ်လိုက်ပြီဗျအုပ်လိုက်ပြီငါးယောက်စလုံးကိုပိုက်ကွန်နေနဲ့အုပ်မိသွားပြီဗျအားလုံးဘုံကလေးလဲကြပြီးရောဆန့်ငင်ဆန့်ငင်နေဖြစ်ကုန်ရောဗျကျုပ်ပိုက်ကွန်ကိုလွှတ်ချလိုက်တယ်အချိန်မရှိဘူးဗျကျုပ်လွဲအိတ်ထဲကနေပြီးတော့တန်ကဝေရုပ်ကလေးကိုထုတ်ပြီးရောဂါတာဆုပ်လိုက်တယ်တန်ကဝေကလည်းကျုပ်ကအိမ်မာတွေကကြိုးပြီးရောနှုတ်ထားတော့ချက်ချင်းဝင်ပဲအတက်ဝင်လာပြီးအယောင်တဝင်းဝင်းထွက်လာပြီဗျတဝီဝီနဲ့တန်ကဝေရကျုပ်လက်ထရာနေပြန်ထွက်သွားပြီးတော့ကဝေရသာကြီးကိုပတ်ပြီးပြန်နေတယ်ဗျကဝေရသာကြီးရဲ့ဆက်တွေအယောင်နေမှိန်သွားပြီးတော့ကဝေရသာကြီးကမဖဲဝါကိုဖမ်းထားတဲ့ဖန်ပလင်းကိုကင်ထားရင်းနဲ့ကျုပ်ကိုလှည့်ကြည့်တယ်ဗျသူ့မယားတွေကိုကျုပ်ကပိုက်ကွန်နဲ့ဖမ်းအုပ်ထားတာတွေ့တော့လန့်သွားပြီးဟေးကောင်လေးမင်းကဘာသူရောမလောက်လေးမလောက်စားနဲ့မင်းကငါ့ကိုလာပြီးတော့ဝင်ရှုပ်ရဲတယ်ဗောငါကိစ္စငါလုပ်နေတာဟုတ်မင်းကဝင်ရှုပ်ရအောင်မင်းကဘာကောင်းတော့ကွာကဝေဆက်အကြမှာမဖဲဝါအခွင့်ကောင်းယူလိုက်ပြီဗျခွန်ကနေကဝေရာသာကြီးရဲ့လက်ထဲကမော်ဝင်ပလင်းကိုမဖဲဝါဟာသူ့ဆက်တီနဲ့ပစ်ခွဲလိုက်တယ်ဗျအပြင်လွတ်ထွက်သွားတာနဲ့တပြိုင်တည်းအရွယ်ကပြန်ပြီးတော့ကြီးသွားတယ်ဗျအမေမြောက်ဖတ်ရှင်မမဖဲဝါရဲ့အော်တန်ကြီးကရာခွင်းကြီးထဲမှာဟိမ်းပြီးတော့ထွက်သွားတယ်ဗျဟာမဖဲဝါရဲ့တကူလုံးကဆက်ရောင်နေပြူပြူပြောက်ပြောက်နေကိုထွက်လာတာဗျအီကနာမြောက်ဖတ်ရှင်မမဖဲဝါကိုဆက်တီထပ်ပြီးတော့ပေးလိုက်တယ်ထင်ပါရဲ့ဗျာဟာမဖဲဝါလက်နှစ်ဖက်ကထွက်လာတဲ့ဆက်ရောင်တွေကမျက်စိမခံနိုင်လောက်အောင်တောက်နေတာဗျို့ကဝေရသာကြီးကတော့ကျုပ်ရဲ့တန်ကိုကြီးပတ်နေတော့တဖြည်းဖြည်းနဲ့ဆက်တီကျလာပြီးတော့လူပါခွေကျသွားပြီးမြေကြီးပေါ်မှာဒူးထောက်လက်နဲ့ကျသွားရောဗျာခေါင်းကြီးကလည်းငိုက်ဆိုင်ကြီးကျနေတယ်ဗျာအဲ့ဒီတုန်းကပဲမဖဲဝါရဲ့လက်ကစူးပြီးတောက်နေတယ်ဆက်တန်းလေးတန်းဟာလက်ကနေပြေးထွက်သွားပြီးတော့ကဝေရဲ့လက်ဘင်းကိုပတ်လိုက်တယ်ဗျာဟာကျုပ်ပစကလန့်ပြီးတော့အွန်လိုင်းမိတယ်ဗျို့ကဝေရာသာကြီးလေပင်တိကနေကိုပြတ်သွားတယ်ဗျို့ကျုပ်မျက်စိတော့မယုံနိုင်အောင်ဖြစ်သွားတယ်ဗျလေပင်ငုတ်တုတ်ကြီးကနေသွေးတွေပန်းထွက်လာပြီးတော့သွေးတွေကလည်းနှစ်ပေလောက်ကိုရောက်သွားတယ်ဗျကျုပ်လည်းကျုပ်ရဲ့တန်ကွေရုပ်လေးကိုပြန်သိမ့်လိုက်တယ်မဖဲဝါဟာကျုပ်ကိုလှမ်းကြည့်ပြီးတော့သူ့လက်နှစ်ဖက်ကိုကျိုးဆွဲသလိုဆွဲပြတယ်ကျုပ်သိပြီကျုပ်သိပြီကဝေပိုက်ကွန်ကိုဆွဲယူခိုင်းတာဗျကျုပ်ချက်ချင်းပဲကဝေပိုက်ကွန်ကိုတင်းယူလိုက်တယ်ဟာကျုပ်လန့်ပြီးတော့အွန်လိုင်းမိတာဗျကျုပ်လည်းကဝေပိုက်ကွန်တင်းလိုက်ရောမဖဲဝါဆော့ဆော့ဟာကဝေရာသာကိုလေပင်ဖြတ်တဲ့ဆက်ကိုစုံမကြီးစီကိုလွတ်လိုက်တယ်ဗျအော်စုံမကြီးအတန်နဲ့ကြီးတွေအော်ပြီးတော့တွန့်လှန်ပြီးတော့ငြိမ်သွားတယ်ဗျကျုပ်ကဝေရာသာကိုကြည့်လိုက်တော့လေဟာကျုပ်လန့်ပြီးတော့အော်သွားပြန်နေဗျကဝေရာသာကြီးရဲ့အလောင်းဟာလူမဟုတ်ဘူးဗျခွေးမဲကြီးတကောင်ဖြစ်သွားတယ်ဗျခွေးမဲကြီးဟာစန့်စန့်ကြီးသွေးအိုင်ထဲမှာလဲကျနေတာဗျကောင်းပြက်ကြီးကတပေလောက်အကွာမှာခွေးကောင်းကြီးဗျဟာကျုပ်မအံ့ဩရပြန်ရောဗျို့
ซ่งมาอีเล่จีกันเปียโนลูเร่มาฮอดดอกอุบยาอาลงว่าเล่นด่าอัตติกองอากองพิจดวายอยู่เจ้าอันอบิโอมาเพียวเล่จีไรเดียเนี่ยลงนี่นี่เนี่ยเจ้ากูจะเช่าเล่จีเดียบยาเจ้าหูเนี่ยเอ๋ยลงมาเว้มาเพียวไอ้คุยนี่จีอาพี่ลอยยาวลาบิโอมาเพียวไอ้ชิมายันไรเดียก็วิไปกองติดเดียเช่าเข้าหนีเดียเจ้ากูคุยนี่จีอาใส่จีนี่เดียบยาฮะตัวอยู่มาเพียวไอ้คุยนี่จีอ๋อทวดดวายจับอีบยาเจ้าเลยอยู่อะไรอยู่ขัดตัวตัวเว้เปียงเวลาเกลี่
င်းကျုပ်အိမ်ထဲကိုတိတ်တိတ်ကလေးဝင်ပြီးတော့အိတ်လိုက်တယ်ဗျ။ဒါပေမဲ့အိတ်လို့တော့ဘယ်ပြောပါမလဲဗျာ။အခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စာရေးဆရာတာတီရေးသားထားတဲ့မဖဲဝါကိုဖမ်းတဲ့ကဝေးဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်။လူနီကလေးကျုပ်ဘပိုင်နဲ့ရာကွက်တီထဲမှာတမုံပင်ကြီးရှောက်ပင်ခုနှစ်ပင်လောက်ပေါက်နေတဲ့အကွက်ကိုတမုံတော်ရာလို့ကျုပ်တို့ရွာသားတွေကခေါ်ကြတယ်ဗျ။အဘပိုင်နဲ့ယာရီရဲမှာအဲ့ဒီအခွက်ကမြောက်ဖက်အဆုံးမှာကြားတယ်ဗျဒီမနက်ကြုတ်တယောက်တည်းတမုံတော့ရမှာယာထုံနေဗျယာထုံနေဆိုတာကလည်းနွားကောင်းဦးမှာဗျပြီးတော့ထုံတဲ့လူကလည်းလက်ကြောတင်းဦးမှာဖြစ်တာဗျနက်နက်ထုံနိုင်မှာမြေစီပေါ်တာဗျအပေါ်ရန်ထုံနေလို့ကတော့အလကားပဲဗျမြေစီပေါ်မှာတီးနံအောင်တာလေးဗျကြုတ်ဖြင့်ခိုက်ခိုက်တုံအောင်ရှမ်းနေတဲ့အချိန်မှာချွေးတီးချွေးပေါက်တီးကြာနေတာဗျဒီတဆက်ထုံပြီးရင်တော့ခဏနားအောင်ပါလို့ကျုပ်တွေးမိပြီးတော့နွားရီလင်းနာလူရီလင်းနားပေါ့ဗျာတတ်တီလှုပ်လာကြီးလားကွာတယောက်တည်းကိုနင်းတွယ်နေတော့တာပဲကွာကျုပ်ကိုခေါ်တန်းကြလို့အနောက်ကိုလှဲကြည့်လိုက်တယ်တမုံးပင်နေအောင်မှာရက်နေတဲ့လူကကျုပ်ကိုပြုံပြုံကြီးကြည့်နေတယ်ဗျဝါဖက်ခမောက်ကစောင်းနာပြီးတော့လယ်ဘင်းမှာလဲပစိုးအဟောင်းတစ်ထည်ကိုပတ်ထားလို့ဗျမျိုးစားကြီးဆိုတော့ဘသူမှန်းကိုကျုပ်မသိဘူးဗျအောင်မှာတတ်တီတို့များသွေးအင်းနေလိုက်တာငါ့အူတော်မမမိဘူးလားကွာပြောပြောဆိုဆိုနဲ့သူ့ကောင်ကမောက်ကိုရှုပ်ပြလိုက်တယ်ဗျဟာစောက်ပါဘယ်ကနေရောက်လာတာတော့ကွာငါဒီယာမှာထွန်းနေရမင်းဘလို့လို့တိတာတော့ငါမင်းနဲ့အိမ်ကိုရောက်ပြီးပြီကွာမင်းအဖနဲ့မင်းအမေကတာတီတမုံတော့မှာရာထွန်းနေတယ်ဆိုလို့ငါကလိုက်လာတာကွာဒီကောင်စောက်ပွားကျုံနေရွယ်တူဗျငွေရင်းကုန်းသားကျုံမြို့เจ้าမှာကြောင်းတက်တုံးဟာဒီကောင်လဲလာတက်သေးတယ်ဗျဒါပေမဲ့စောက်ပွားကခုနှစ်တန်းလောက်မှာဆက်မတက်တော့ဘူးဗျကျုပ်ကတော့လွတ်ခင်နေကောင်းဗျဒီကောက်နံမရကြော်တင်လေဗျာဒါပေမဲ့ဒီကောက်စပိန်ကအမြဲတမ်းရှည်ရှည်ပွားပွားကြီးဆိုတော့သူတို့တရွာလုံးကလည်းဒီကောက်ကိုစုပ်ဖွားပဲခေါ်ကြတာဗျာတခါတလေကြော်တင်လို့ပြောမိရင်တော့မနေပါအောင်ကွာကြော်တင်ဆိုတာဘသူရောကွာအဲ့လိုသူတို့ရွာသားတွေကမေးတာဗျာဟာဘာတွေ့ရလဲဗျာကြော်တင်ဆိုတော့စုပ်ဖွားကိုပြောတာလေဗျာအဲ့လိုပြန်ပြောယူရတယ်ဗျာစုပ်ဖွားဆိုတဲ့ကောင်ကလူကအရက်ပုပြက်ပြက်မျက်ပေါက်ကကျဉ်ကျဉ်ရေစရာပြောလိုက်ရင်လေလူရေတန်းတဲ့ကောင်ဗျရေပြီးပြီဆိုရင်လေမျက်စိပေါက်ကပျောက်သွားတာဗျဘာပဲပြောပြောဗျစုပ်ဖွားဆိုတဲ့ကောင်ကကျုပ်တို့လွတ်ခင်တာဗျတမုံးပင်နေအောက်ကိုကျုပ်ရောက်တော့ဒီကောင်ကရေးကြီးကျင်းနဲ့ကျုပ်ကိုကြည့်နေတယ်ပြီးတော့တမုံးပင်နေကိုတစ်ချက်မော့ကြည့်ပြီးတော့ပြောတယ်ဗျငါလဲတောထဲဝင်ပြီးတော့တမုံးဦးလေးတူးအောင်မှာခွာအဘတို့အမေတို့ကတမုံးဦးနဲ့ကြမ်းမာနေကြတာအေးကွာစုပ်ဖွားရမင်းပြောမှလဲငါလဲသတိရတယ်ငါအဘမှာရောတမုံးအမုံနေကြံသေးရလားမသိဘူးကွာမေးကြည့်ဦးမှာကျုပ်တို့ရွာတွေဘက်မှာတော့တချို့လူကြီးတွေဟာတမုံးဦးကိုအမုံထောင်းပြီးတော့ပြားရည်တွေနဲ့တောက်ကြတယ်ဗျရာသီတန်းဥတုတန်းကိုခန့်နိုင်နေဗျခြေဘွားလက်ဘွားချွေးတဆုဆုနဲ့လူကြီးတွေလွတ်ပြီးတော့ကျမ်းမာတာဗျတမုံးပင်ရဲ့နာမည်အမှန်ကတမားမုံးပင်နဲ့ဗျတမုံးပင်ကိုစားတဲ့လူတွေဟာဘာယောဂါမှမဖြစ်လို့စေတမားတို့တွေဟာထမင်းငတ်ကြလို့အဲ့ဒီတမုံးပင်ကိုတမားမုံးပင်လို့ခေါ်ကြတာဗျအမြင့်ကနေပြီးတော့ဥဖြစ်တဲ့အမျိုးပေါ့ဗျာအဲ့တမုံးဦးကိုပါပါလီပြီးတော့နေကြောက်လန်းအမုံထောင်းရတာဗျပြီးမှပြားရည်တွေပါရင်းနဲ့စားကြတာတိတ်များများတော့မစားရဘူးဗျနင်းနေပဲစားရတာနို့နေပါအောင်ကွာဆုပ်ွားရဘယ်ရလှဲ့ပြီးတော့ငါစီကိုရောက်လာတာတော့ဟဲ့တာတီးရဘယ်ရမှလှဲ့လာတာမဟုတ်ဘူးကွာမင်းစီကိုပဲတက်တက်မဲ့လာခဲ့တာကွာကိစ္စရှိလို့ကျုပ်ကကျုပ်ရဲ့လွယ်အိတ်ထဲကနေငကားစီးဘောလေးတက်လေးကိုထုတ်ပြီးတော့ဆုပ်ွားကိုလမ်းပေးလိုက်တယ်ဗျတနုပြူတော်ကြီးမိကပ်ကိုလည်းပေးလိုက်တယ်ဗျကျုပ်လည်းငကားစေးဘောလေးလေးတက်လေးကိုယူလိုက်တယ်ထောက်ခနဲ့နေအောင်စုပ်ဘွားဟာမိကပ်အဖုံဖုံဖွင့်ပြီးတော့မီးချစ်တယ်ဗျမီးတောက်ကတစ်ချက်ထင်းနဲ့ထထောက်တော့စုပ်ဘွားဟာဆက်လက်ကိုမီးညိပြီးတော့ကျုပ်ကိုမီးကပ်ထိုးပေးတယ်ဗျကျုပ်လည်းမီးကပ်ကိုယူပြီးတော့မီးညိလိုက်တယ်မင်းမီးကပ်ကကောင်းလိုက်လားကွာတစ်ချက်ရှိတစ်ချက်တောက်ပါလားအေးကွာမီးကပ်ဆိုတာလေဒီလိုမျိုးတစ်ချက်တည်းတောက်မှစိတ်ချမ်းသာတာကွာတချို့မီးကပ်တွေများသုံးလေးချက်ချစ်နေတော့မတောက်ဘူးကွာမီးချီရတဲ့လက်ကိုနာရောကွာငါကညဆိုရင်မီးကပ်ကိုဂုံးလဲဖို့လိုရဲဆိုရင်လဲ
มีจ่าเล่บุลูเรซุยเล่เล่มีกันจะติดลูเรซุยเล่งาไม่เล่ห์กว่าปีโดงามีกันเท่ๆดัซซี่เล่อากงซ่าชาวเวบีมาเต้าหน้ากว่าสุภาเอ๋อเอลูละแต่เจ้ามีมีกันก็เก้าหนีดาวกว่าเพราะว่าองสุภาเอ๋กิซาจิลูสุระปากิซาไม่รู้กว่าสุภาหน้ากาซีบอลิกลิวอายาปายาพาวิโดใช่เลยเนี่ยปีโดมีกูริวหน้าข้าวหนีวิโดอะไรอย่างกูมุดทุกเลยจ้าปีโดมีกูริวหน้าข้าวหนีวิโดอะไรอย่างกูมุดทุกเลยจ้าปีโดมีกูริวหน้าข้าวหนีวิโดอะไรอย่างกูมุดทุกเ
สิ่งเหล่านี้สิ่งเดียวยาวหลากเลยเอ๊ะไม่จ้าดีละอีจ้าดีจ้าดีมองวิสัยสิ่งนี้สูงระมัดละไม่รู้ยาวอะไรเลี้ยงขันอะไรสูงสุดวะฮะเขาด่าบ่จ้าดีอ่ะทุกข์ใจอ่ะโดนโต้สอนอ่ะกว่าน่าดูมาบ้ามาไม่พี่ตัวละปีนี้ทุเรศมองไม่ยอมบ้าละฮะบ้ามาไม่ละจ้าดีอ่ะสูบหัวสูเรกงอ่ะชีสองอ่ะบ่กว่าสิ่งนี้เอาอีจีนสูงทุบไปได้สิ่งสองเลยทุบไปอ่ะตุ้นเลยไอ้ที่อันนี้ไปอ่ะ แล้วที่กูทบอยู่เงาเจ้าคนนี้เนี่ยใครดูแลไปเหรอยูอะไรกันล่ะที่อะไรเงาอันอบอยู่จีนจ้าละกว่ามองวิสัยสยามยาฮันบ้าบ้านเองเงาเปลี่ยวเลยเฮ้บ้าเปลี่ยวอะไรกว่าแกจะไปยิ้มมองจอยไม่ใช่ที่อันนี้แล้วที่เปลี่ยวเสียงหรือไม่เปลี่ยวเสียงกว่าอันลูกเปลี่ยวอะไรเฮ้ยดูงาสยามเปลี่ยวเลยได้งาไม่เปลี่ยวได้หรอตาดีอ่ะเฮ้ไม่เอาขนาดนี้แล้วที่จีเปลี่ยวตัวอยู่ละกว่า ฮะเปลี่ยวดาบัวตาดีอะเจ้าคนนี้มีวิโยเปลี่ยวถอดตัวอะไรฮะงารู้ยาตาดีสุระฮะคนนี้เห็นกันเหรอเพี้ยกงจาระบัวกว่าอีน่าดูอยู่แล้วที่เลี้ยวอยู่งาชีเลี้ยวจูโจดูเปลี่ยนอยู่ฮีปีโร่คู่หน้าเปลี่ยวตัวลูกเบ้งาเสียงเนี่ยไม่เป็นใครเนี่ยกว่าเฮ้ยไอ้ยูเลี้ยวเปลี่ยวดาบไปแล้วกว่าฮะเปลี่ยวอยู่นี่เป็นการมาลงตาดีจูริมยาเปลี่ยกูเปลี่ยวถอดตัวละกว่าเฮ้ยสอนอะไรเด็กสีกว่า ตัวเสมาตัดดีอะไม่อะไรมาพบเห็นเนี่ยงาเปลี่ยวละใจอยู่ในนี้ชิจูนี่ละกว่างาเสพเยอะไหมกว่าอีเปลี่ยวจะมองสบายสยามยาตู้เป็นมาเส้นที่ชาลาเลยว่าฉันตรงนี้งาเขาควักคะแนนเดียวทายใหญ่ฮะเอาละไม่บาดเจ็บตัวหรอกป้ามาพิบูกว่าน่าเลี้ยมันเอากล้วยเลี้ยมกล้วยหัวเอ็มมาเรียนยาตัดดีอะไรหากันเนี่ยหากันเนี่ยพี่กูน่าบอกว่ายาตัดดีเลยเอ็ดลู เอออนุบาลนี่พี่กงรู้มองวิจารณ์สยามยาตู้ไทยนี่พี่เอาการนี่เบียวมาตีปัญหาว่าทารีงั้นจีดองเจ้าพี่คนนี้สวยเท่าไหร่เบียวงั้นเอาเข้าได้ฮีฮอยเลี้ยมหูกว่าฮะไม่บ้ามาพี่บูละบ้ามาพี่บูกว่าตาดีฮะพี่ตาพี่ดีเลยเด็กพะก้าไปจีดองรู้กว่าอีสอนอะไรละกว่าอีไม่รู้เว้ยตาดีเลยงั้นรู้ยาตาดีเลยเอชิ่งชิ่งเอ็มบีเอ็มบีเบียวภาษาหนึ่งยูจาระบอกว่ามาชี้เลยกองนี้ยาเรามาชาจาระบอกว่า นั่นอีดีทำวิโอยาวเนี่ยก่อนยาวบอกว่ามองวิจารณ์สยามยาสิมาลู่ยาคูและอู้ชีวิโอทูจาระฮีดีรู้เรียวสอนอะไรล่ะสุภาเอฮะสอนมาบีละกว่างาลู่เอ็กงสอนอะไรกว่ายาเอาเด็ดที่สยามยาเอาลิ้นทำวิโอทูวิโอซีทูยาระกว่ายาเอาเด็ดเป็นสันนิษฐานเนี่ยมันไม่ละกว่าไอจีเนี่ยจะลงยาระกว่าลู่เรียวอารมณ์เช่นนั้นมาสยามยาเอาตาขวบวิโอกาปีทาร์เป็นสันนิษฐานเปลี่ยนปีเด็กกว่า เปลี่ยนไปอยู่นี่มาเก่ากว่างาโตมุสุวิโยปัสสันแต่ปีดีเลยกว่าเฮ้ยป้าพี่ลงสบายเออดีรู้เลยกว่างาปัทมาอุซงทูเรลุเลยกว่างาตู้เซนต์ทำยาวปัทมาอุซงขยันเรลุเลยกว่างาอูเซนต์ยาไรลงมาเจเนลุเลียปัสสันอะไรกระทบวิโยทูจาระมาละเออดูงาอูเจสุตินเอสุวิโยปีดาบอกว่าโอ้เออลุละได้ไหมตาดีมันเนี่ยมูมิลิงเองไหมมองวิจารณ์สยามยาอยู่อันนี้ทัดตัวเลยกว่า มือเดียวจิ๋วเลยอยู่ด่าเราบอกว่าแต่ใช้ยอดตียามาทุบสิลูใช้หน้าลูสูบอยู่กว่าเฮ้ยอันนี้ไม่รู้ยอดอะไรอารมณ์ว่าทุบดับบี้พี่เนี่ยจังเหรอบ่เฮาล่ะสุภาฮะโจ้จะมาด่าดีอ่ะไม่อะไรดีแต่เดียวจ้าเลยสูดีดีรู้กว่าสยามยาเปลี่ยนตัวพี่โอแต่ยันเนี่ยเราจ้ารอยอดเรียกเกาหลีอ่ะจ้าสองจ้าสองนี่พี่ดีอ่ะบอกว่าเฮ้ยไม่รู้พี่อะไรรู้กว่าฮะไม่รู้พี่อะไรรู้กว่า กูโก้ทบีดาบีแล้วที่บีเอกองสูบอยู่มันจะหนีจาระบ่กว่าไอ้มาเรนที่ยังในเดียวสกัดอีเตียมขันเอาเหี้ยไอ้อันนี้ยูอะไรไปอ่ะเจดีสูเรกองเนี่ยเจ้าว่าสูเรกองยังพิจารณาเหี้ยพี่เลี้ยพี่โอที่ยังในเดียววันยันตรงเนี่ยโซจาระนี่ยังสลงกวยพี่โอตัวอีสีจาระจาระมันเอวเหี้ยมันเอวเลวอยู่อะไรที่เรามาสีทูจาระกองนี่เลยกูโก้อันนี้ทูจีว่าเช่นยันเนี่ยยายจีเลวจาระบ่กว่าจูเนี่ยชีจี ป้าไม่มาปีลูมามาเบี้ยวหูกว่าเฮ้ยไม่ยอมสั่งจีดละกว่าสุภาเอ๋ฮะสั่งบุหรี่มาลูกว่า
ก็เล่าได้ด่าอาตาก้วยทอดตัวพี่โอน่าให้ด่ามาพี่โอมันนี่เนี่ยตาดีอ๋อที่รู้กว่าอีกว่าที่รู้มางารู้ยาตาดีเลยเล่นขยับปีสุดเอาตีจาระบกว่ามองวิจารณ์เสียมีสุดเอาไล่ชามไปพี่โอเลยกองเลยพี่โอตัวเองตัวเรียนเนี่ยมาตั้งไปพี่โอเลยกองเลยพี่โอเนี่ยดูตัวตาดีทงสันบกว่าแต่คู่พี่กามาทุกวันนี้ท่ากงจาระบกว่าตาดีอ่ะได้ไหมสบายดีรู้ปีนี้พอตีดีดอกมะฮู้เนาะอีกว่า งารู้อยู่ลูจีดีพี่เลยกว่าเสียมีตรงตัวละแต่พอดูลูกคอเลยเสียเลยกว่าพี่พี่เอาตัวอยู่เลยกว่างารู้อยู่ดีอยู่แล้วว่าแต่พอดูสิเนี่ยมีตัวละบ่กว่าท่านเนี่ยไม่คู่งาสิวละล่ะดีเสียมีสูเลยลูกเนี่ยภาษาลูเลยกว่าใส่บาปีละตัดยางารู้อยู่ปลิบกันนี่ลูกต้องอยู่ยาวหลายกว่างาบาปีละรอส่งเท่าดีลูกพี่เลยงารู้อยู่เส้นลาบีอยู่ส่งเส้นหนากว่าลุงเอ๋ต้องนี่แล้วก็งารู้อยู่เสียมีเล่นตัวเลยสูละ ห้องเขาบอกว่าพี่รอเล่นบอลเล่นนี้เดียวก็ไม่เหงากว่าดีมาเรียนดีลุยอะทุกท่านตะคุบพี่เลยจัดยาหมอวิชาเสียมีฮะงารู้เจ้าหน้าตะคุบมีไอ้ส่วนไหนเลยกว่าดีลุยพามีอ่ะเท่าเนี้ยเท่าไรเจนจีสูงไปกว่าปลุกมาพันนารุไม่ยาวเลยกว่าเท่าพี่อยู่เปลี่ยนเอาตัวหลายจีเวเลยฮะเฮ้าล่ะถ้าส่วนเสียมีอ่ะพันลุปาทุมารุงกว่าเอ๋อบ้ารอส่งดาวเรียวพี่ดีเลยกว่าเสียรู้อะไร ดีลูลูพันนี่ดอกเอาไปอ่ะแต่ขาเลยตัดเปลี่ยนปีอะไปอาลูสุรส่งดาวดีอ่ะพี่องบีอ่ะพี่เลยกว่าอีป้าพี่รองสบายเอ้อพ่อพี่รามาเน่าจานีไปอ่ะจะดูว่าดีลูตั้งแต่เนี่ยพี่ผู้เลยอ่ะด่านี่เลยคู่ผู้เลยยินดีพี่เลยสิยินผู้เลยโจ้พี่เลยสิยินผู้เลยปลุกมาลุ่มยาวผู้อ่ะแต่แม่ตะคู่ก้าวหน้าสยามยาไปร้องมาลุ่มตะผู้อ่ะตัวดาลุ่มตะลูกอ่ะเจ้าดูตีละจ้าอยู่บ่อย่ะฮะสยามยาสุรีลูอ่ะ เอาเราลองส่วนละกว่าสักกว่าเอ๋ส่วนมาบีละตัดดีอ่ะอันนี้ป่ะเลี้ยสิเนี่ยตัดจีวาละเสียเยลูส่งเราเดียวเปลี่ยวเลยดอส่งเราเดียวเยียจ่าเลยตัดดีอ่ะพี่ยอมมาเปลี่ยวละกว่าเฮ้ยป้าเปลี่ยวละลงกว่าเลี้ยสิเลยมาเจอมาบูบูยาเลี้ยสิเลยกูเปียกงูเท่าอินตะคุโลมาลองจ้าตัวดีเอ๋ป่ะฮะตาส่วนเสียมีเอาปลุกมาไม่ได้หัวเขาละสักกว่าเอ๋ดูเลยมาหัวหัวกว่ากูดูยาวยาวนี่เลยส่งเราเดียวอ่ะส่วนแต่เดียเสียดมาเร็วส่
อุบลีเนี่ยยืนอยู่ในเมลูเปลี่ยวเลยกว่าเอ้ยถ้าตัวว่าเสียสงสารลูกอาบ้าไม่จังเปลี่ยวไปเลยดีกว่าสงสารจีเดียไม่รู้ด้วยจีนี่จะรักจัดยาเฮ้ยอาเสียมาไม่เข้าด้ากว่าสบวาเลยไม่เล่นเส้นจีดีกว่าอาเสียสวยหนอมาไม่ไหวจ้าเสียมีลูกปกุมอยู่ในบุษราเพี้ยนไหนบ้างล่ะกว่าฮะบ้าไปพี่กว่าจัดยาสงสารดีอยู่รอด้วยจีนี่กว่าตัวว่าไม่รู้จะด้วยจีนี่จะรักกว่าเอ้ยถ้าสวยหนออา ไม่โน้กูเรียนกูไล่เขามาพวกว่าเขาเวลาสบว่าอาเล่ไม่มีในใจไม่เลยกว่าอยากโดนละสักยี่กว่าฮะมาพบกูว่าสงสารจีดีอะงานเนี่ยจะขาดเลยป้าลาเลยกว่าไม่โน้ท่านน้องกูจะจีเอ๋อยังหนีบีกว่าอาตัวรู้เล่นเนี่ยไล่ปุ๋ยละกว่าเอ๊ะไม่อยากสบว่าดีลูกมาไม่เปลี่ยวละกว่าสงสารดีอะงานรู้ยังไม่ยังหนีบีบ่เขาเวลาสบว่าอียังหนีบีกว่าไม่โน้ที่จีว่าอาตัดยาเลยเส้นวายยาทุนนี่เลย เจ้าดังเงี้ยเจ้าตั้งข้อพิมพ์ลูกเปลี่ยวเปลี่ยวมีสิวไล่ล่ารักกว่าเจ้าจ้องดีดีว่าเจ้าเปลี่ยวเปลี่ยวจริงหรือง่าไล่ล่าเลยเจ้าเลยทุ่งเปลี่ยวไล่ดอกเราเปล่าสบว่าเช่นเช่นเลยเล่ก็ไล่เดียวเปล่าปีจานเนี่ยเล่บ่ทุ่งน้องเต็มอยู่อยู่เอาแต้มเอาหนอเลยเปล่าเอ็มเปลี่ยวมีอยู่อีโมชูเปลี่ยวแต่จีเอ็มเปล่ากูเจ้าเนี่ยสบว่าทักเขยเจ้าดอมาแต่จีเอ็มเปล่ากูไม่เอาด่าใจเปล่าเปล่าแต่จีเอ
wen lai da ne se yin gong ku mi ya lan pi yo pyo da bya chou tu ni yaw le li ga dai ta ji ye ein yi bo ho tan pi yo tat khe da bo bya ein mo ho yauk do se yin gong ne yaw ye ta ji ye lu sein tong yaw ye tui ye bya la hi ta di ma wen thai ya ta ji ya pyo lu chou ne sou phwa ha lu ji di na ma khat yu yu li wen thai lai da bo bya inspiration di ya chou tu ywa mong da ti so le ta nge be bya ta ji pyo do တကြီး ያ လေဘဲ့နဲ့ inspiro မင်းရမှာလေဗျကျုပ်ကရဲအုပ်အောင်းတင်ပါဗျဟော်ဒီဘက်ကရဲအုပ်ခင်းကျော်ဟော်ဒီဘက်ကရဲအုပ်စိန်ပွင့်ပါဗျအော်ဟုတ်ကဲ့ရဲအုပ်ကြီးတို့မောင်တာဒီနဲ့ပြောလို့ရပြောကြပါတကြီးကရဲအုပ်ကြီးတို့ပြောင်းပြောလိုက်တော့မှစုံနှုတ်ကြီးရပြုံးပြုံးရွှင်ရွှင်နဲ့ကျုပ်ကိုစကားစပြောကြတယ်ဗျမောင်တာဒီကငငယ်လေးပဲရှိသေးတာ
本来老表是要骗你阿龙呀，啊，就管是阿莫把乌乌接乌接，是阿瑞呢来表，罗拉了姑娘老干被乌打巴呀，哦，对了啦，当初因忙打地嘛，是阿讲的阿三对死的不喏，阿三对罗罗没死乌呀，第四阿哩就都要把古要来的卡家人，敲来扑打吧，都罗哩白马内家哩，白马太家哩输了罗，就管没对乌接乌接，哦，阿罗啦，打来好打不，都也乌接罗啊。古巴古尼米亚罗罗龙呀，就地下呢，但奈那罗古尼贝奈马来呀，滴罗毛达的耶，莫为啥西亚米亚苏的卢迪奥哈，多多都卡贝尼耶瓜，尼米欧总呢，雷尼亚瓜，龙格的东尼老哥，没等个钱收花路呀嘛，雷多阿弟也莫啦，那查尼亚的嘛嘞，小雷尼亚瓜，但尼亚嘛碰上的没有那雷啊，比如小古嘞没有表奶奶，给收花，没诺呀嘛拉雷诺啊碰上不如碰上侬瓜。也有几奥尼亚受花欧米的呀，受花弟弟些些身上比较彪嘞。养着早呢，那看会嘎嘎一年呀，啊大牛牛平平巴巴呗，不是天嘛，去打那枪晒他嘞呀，面楼里呀罗，啊养多多找你呀，给对了毛大的，先比白马家罗，先得天嘛第二个谁可比哟，大米亚片的帮顿多比哟，先得天嘛谁呢去留有比多的话，得有帮人呢。阿大妈，皮肤你哪挂？这卡养我，不过两码的话，生娃不是呀？生的有多少话嘞？哎呀，拉的，格拉的提帮咱呢，格拉路表皮哟，生生的肚里有，来多少挂？哈，第六有没有潘生奶奶喂？就个按俺路表来打呀，第六这这边呀哈，把边呀馒头就没丢呀，大牛就是下一嘞，没表不加乌呀，可脑中撇多少啊？养公啊，没数码第二个零多少挂？林比罗，人那得大的有多了，俺那好利亚过生半来盘呀了，星星表演一喏，滴滴加加呀路来盘那嘿，哎，没有个利亚，都阿弟弟要哎嘛，对大呗嘿，对了，俺表达不挂，是啊嘿，是啊哦，就都阿静静盘个五百一呀，阿静静嘞六开八百，但咪是啊这边没有，阿这个老么漂皮样路，是啊故意吧？教主嘛，没打住人呢，母路，俺老表嘛，教主阿表，高米，教主阿表，是呀，把姑娘别样嘞，是呀，有来嘞，人那得打，教主阿表把是呀耶，比如，教主呢，让我别来开吧，是呀，我来这里嘛，看吧，阿表，看来不为输了，这边路啊，对你吧，阿表，阿路输比较，输得比较，可给阿伯瓜，第二第六啊，哎，高米，俺家没路，他们屋么关系好，阿路表比较，俺呢，一时别来开阿瓜。阳光耀着，都地下水表躺下来的，哈，地路绕嘞，一一时时躺下看那边哦。这几呀，我表嘞呀，哈，这几耶，白一没动呀，就三表话没，躺内要表，东家表嘛，都算表着绕哎呀。嘿，不露面的也有几耶，就个地精神的没米了呀。地路光忙大的耶，阳光躺嘛嘞，躺半夜那么呀，我叫没一的，个阴阴个。哎呀，汤饭一呀，都汤饭呢，汤姆靠表来挂。俺说汤呢，一没等都卡比你也讲的要，叫你啊，没落地也没啦。哎呦，没落大碗哦，看人家菜不比哟，太下都麻烦。人家生的那还娇艳，一上牛来些吧。俺龙麻烦哟，汤饭一呀，都家里呢，汤一边出大来挂。人家生的那还娇罗，都汤饭呢，汤姆哩，汤饭一麻烦一带，一上牛来些家大不挂，哎麻烦。没路标的，莫为啥西亚米亚上呢要多？西亚米亚看呢文色大不挂，汤文松飘逸会标，哎标呢西亚米亚，汤姆里不路可可，没路的挂，哎呀呢，路汤米亚但尼亚皮拉标，刀片文标，哎你的西亚米亚几来多？西亚米亚么后边呢，都路也汤米伊，乌江尾片里亚的挂，呀，不路汤米伊好了，汤米伊啊干的超大米哩，哎好的，毛大的耶。西亚米亚苏雷路啊，哎，老古算哪挂？干的脱多啦，赌博挂啊！哎，个的呀，俺都赌那股来你家哪挂？哈，打算西亚米亚落多一步好了，好打不？毛大的耶，哎呀叫，都要多给的你家了，俺都来送咱哪挂？比如西亚米亚，哪门西亚米亚，边家米亚嘞，送咱你哪挂？毛大的耶，一看打西亚米亚，得看米人，有个的没有，那没亚的没有呢？都那股油价不老猛，没得油挂。明年先生对应嘞，俺如啊不老嘛，怕那嘛不好挂。比如
潘那边的好。第六啊，来这里看路没有过，就来走路没有。公公表妹过啊，第六没有得几步一步，不路嘛得路没有过，得来嘛得。第六嘛，等下路，给说比较内差长嘛，得来路嘛好不过毛大的。然后说呢，说那几是要咩路过来，路对，一张家伙，第六奶奶是要送上背部，马比较变大家那边。哎，路那边谁在围多大不边？就谁听到那拉脚脚佬前面听那边？你帮你一边，阿爸呢就呢，能帮你家来听呢。第二道，伢人也变那边哟，毛毛细伢呢，外面也顾不着嘛，就来你阿边。大弟，大弟，就一年好不呀？这些高堂几家不呀？嘿呀，等着吧啦，哪里过？范伟公啊，等着不呀？你讲嘞，就呢越路越边。电当也等着也，就也米稳米多也边，看嘞看家嘞。等着啊，就台里的这大股票嘛，问台那边。等着，不要拉拉龙瓜，没事有位拉拉瓜打的呀。哎，好了，哎哟，到我们这里，我一女有得有了没？一毛就一女有得有了边，就变新来了。等着啊，那个这里有花路边，就讲一女爱比来的。等着啊，一女讲不讲的苦，有必要到这边。第六瓜打的耶，我都有啊，原来白忙你的，故意把路没地点嘛啦。哈，地大不挂等着呀，潘伟公嘛，打地么地里路啊，么没地里路诶，西大里卡。哎，这里过一八轮路诶嘛，哎这里要路挂，过一八轮诶，西亚路路表大没挂，里面你要挂，没嘛多多少嘞，我嘞我不没压嘞。小姐，奶奶几点挂？啊，大皮皮挂，香路路碰上没挂，我谁听哦？啊，苦嘛没嘛苦那边哦，都要嘛你俩听听挂。好些嘛嘞，好嘛吧挂，啊，现在那嘞变多家嘛不？没，我是有地窖拉表了。地窖呢，我没有拉表吧嘛啦，大弟呀，地楼挂，嘛你呀，我爹地生我，都是要苦你打挂。我如有七八个，第二边欧马里挂，我第二边莫苦你喽。过一八年，二弟，钱噜噜噜啊，原来让你出来的挂，都掉铁挂，都没办法包。我嘞阿大金鱼也不挂，我爹地的喽，两苦不了。来几来着，大弟。我说了，这等你了，他多少人呀？嘿，八匹龙等着耶。说说，俺们来点龙好多挂。嘿，不挂等着耶。说说啊，香龙龙啊，把手挂中呢，逮捕那乌塔嘞，得几只龙的要帮人，撇多少人挂大的呀？哈，没哈，对下路哪挂？不龙撇表，先帮人表哪来了？这下路的要过，明明来打面了。没了挂，这下路起码都红大的耶。有啥的呀？出来了，弟弟要的出来了。俺弟弟悄悄没拿过，就悄悄的包包端了一边。第六啊，没回家是阿面，多阿伦被毒品马龙边。嘿呀，丁总，弟弟叫我们被毒嘛，多么表弟呢？哈，俺被毒嘛没表过，表人嘞，俺有一路表家嘛过。咦，好比，丁总，没弟弟叫我被毒嘛没表呢？第六俺弟的，第六呢不得表，俺嘛老实的死的。没路啊嘛，地里没有的，得自己上呢上几条。第一天变多人，我悉心拉票，加了等着。没有没变谁呢？喏，一把挂。马如月啊，去到我们皮亚会嘛，那单变成干了啦。没第一单那挂，我得有上他把那挂。等着变多肉，就悉心细心那边，就看那当地有靠边哦，接着讲吃的。他没那边的，那个肉豆豆骨悉心靠看边哦，伢是哪一头肉？他老公丁家牛就要开鱼呀，看来刘备就没陪我背那包边。丁家起码一没陪我，西亚也干的，阿面抓给吧。见到大弟呀没陪我，杀破大伯面的就走吧那边。好，没陪我抓了鱼，找到个温布那边，古堡靠没有杀那鱼，杀人到人家的就个两级的。没陪我，本围攻嘛有表有嘞，阿么等搞那路的要你那边。就不是个一路的表扬兄弟的一边，嘿，大弟，哎呀，俺们也嘿，俺们在油麻来讲，俺得看路尼格里的这边嘿，俺得看俺妈，三年三亩路最漂肥路，俺得看呀，俺们有毛病伢的，电杯来的，这怕敢开哦，地缸得大嘞，地缸不来的来啥呢呀么啦？白罗嘛都潘路亚嘛好富大弟耶，大妹地缸路里有多卡便宜呀，伢那边，旁边嘛伢罗没。好嘅，就八路也唔嚟咩废话。好比大弟，你七八多得，你有亏那个里头讲拉酒里面，
tu nak ni lay doa. Iri kau ini jani de, kupau tehu. Kau beli do, eh ma, ngatuk yang sih. Niya ngatuk yang luni galau, menjadi luka jala. Sehe ma, sebi ni piat lu piat jala dari. Nih loya mau tu piat lima. Jauh piat beli do, mampai wah pian jala dari piat. Jauh cium sayu, nampak ni sosok be, tamen tu tu ni tu beli do. Jauh sebi ka. ดาวโม่ตั้งไปอยู่ตัวเดียวเว้นตัวเลยเปล่าฮะตัวเดียวดาวกับแม่มาเจ้ากูจูนี่เด็กคนนั้นก็เลี้ยงเปล่าที่กล่าวว่าอเมริกันนั่นน่ะเนี่ยเจ้ากูจูนี่รับเปล่าตัวว่าเสียหนี้ไปเลยขนาดนั้นยาวดอกอเมริกันนั่นมีอยู่เจ้ากูเยอะสาวเนี่ยเจ้ากูตุนเอาการนี่เลี้ยงเราเปล่าตัวโว้เนี่ยฮะยี่ดีกูอีเปล่าตีดอกตีดาวมายี่ดีกูอีสีเลยสุดละเจ้าดูดข้ามาไม่ตีอยู่เปล่าไปดูพี่ดาวมาเลยไม่จ้ามีอยู่เปล่า ลาเลยเดียร์กูอีเปล่าตายยังไรดามาลงมาอยู่เดียร์กูไปมาที่เป็นยาเลยใส่สูรุปันยาเลยป่วยนี่ไรดามาเจ้าดูข้ามยิ้มบุเร่ตัวเป็นตัวมันนี่เปล่าคุยนักเรียนแล้วมีอะไรตะคุยอันนี้เปล่ายี่ดีกูอันนั้นกูตัวเองตัวอะไรเปล่าเจ้าเลยตัวนักการนี่ไรตัวเราเปล่าฮะกูบอกจีบละฮะโอ้กูบอกเธอเองตัวอีเปล่าเจ้าเลยตัวนักการนี่ไรเปล่าเองยาเราเปล่าเจ้าตัวเจ้าตาเปล่า กูจะคุยล้วนเล่นนี่บาลาเปียเจ้าพี่เอาหน่อยทุนอะไรด้ะกูยิ่งจะลงนู่นเล่นเทียนเดียวไปอยู่ฮะคุยนักเรียนนี่อาจจะกูมาเยี่ยบอยู่ทายเปียเลยเปียเจ้ากูเอ็มมาทายลูกเปียร์เลยเปียตัวเปียเลยเนี่ยมาเจ้าตัวทายเลยดิที่กองกูเรียนนี่เจ้าโดนยิ่งจะโดนนักกูเว้นตัวเลยเปียฮะคุยนักเรียนเปียนทัวร์ลาวิเปียเฮ้ตัวน้องมาลุงนี่เลยบาลาเลยเปียเจ้าพี่จะได้หนีจะเพียงเพียงท่าตัวเลยเปียเอี้ยก็จะไปเล่าไปสิเลยเปีย ลุงมาเฮ้ยแล้วรู้จักมันเนี่ยจีวาร์เลยเปียเอ็งยังเลยอันนี้เปียตัวเองเองปงจะมีอยู่เปียกระดีบ้าอันนี้มาช่วยจีดีทุราเปียปัสสาวะเลยอันนี้เย็บเปียอันนี้มาช่วยจีดีเนี่ยป่วยเลยทุราเปียก้าวมาเลยอันนี้ยังกระดีบ้าอุตุกูสร้างรูเปียอุตุมาเลยช่วยจีดีทุราเปียตัวโตจะดีสิเลยเปียสิเดินลงมาสิเลยเจ้าพี่จะเช็คประวัติทำเรื่องคุยเปียทายเลยเปียเจ้าก็ไม่เพียวมาเลยได้ จะไปได้มาไปยิงอู้ผู้มีอดลูนี่ยาเราเปียมามีอากูเราอู้ผู้มีอดในมาบีอาตาเลยตามันลุดยาวเลยอาตาไม่เปียลูกว่าตาจะไปเราไปสิละตีดิเชช่าจี้อ๋อตู้ตาเรียนี่ยันนี่ราเปียอู้ทูอากาทวันนี้เดซเวนี่ยาเลยนี่ยันนี่ราเปียเจ้าก็เล่ากลิ่นสิบีอ๋อผู้มีอดนี่ไรเดมามีหน้าเมเน่ลาเรียกูเปียวะเมจิจะนอนมีอย่างหน้าเมียตาดีวะเปีย ลาลาโร่ท่านน้องงูจี้ว่าบ้าเปียมองไม่เห็นประตูลุ้นไรด่าเราจะนอนอยู่มาเพื่อว่าลุ้นไรด่าบ้าเปียลุงนี่เกลียกางยิบยาเลยเปียเจ้าอี้ยาโตโต้ขันยาเลยเปียจีเลนเจ้าป่าเลยมีหน้าบ้าเปียเจ้าพี่ตุ้มยันนาเลวจีบีโอโตโต้ลีซามีเดียวมองไม่เช่าเต็นลุลาอูเช่าเต็นบีโอลุงนี่เกลียคุ้มอยู่ด้านเนี่ยแต่ยังไงเนี่ยเท่มองไว้จะเสียมยาเอเจ้าเจ้าเช่าเต็นหน้าบ้าเปีย ลุงนี่เกลียเจ้าเช่าเดินมาเอาลีลีนั่นน่ะดูบีโอหน้าเท่านี้เปียเจ้าเช่าเดินเนี่ยลูกพี่บีโอมาเว้ลุงนี่เกลียกางยิ้มบีโอพี่เลยเปียงั้นมียังั้นมียังตัวโตสูงเลยก็ไม่งากูโรปีเกเรก็ดีดีที่ใส่เลยอาลุงไม่ดูบาบีอูมองมินตาดีอากูเลยงั้นมียังฮะตัวจะพาตามียาวคุยอยู่กันอยู่นั่นมั้งก็สีว่าอุตส่าห์เรียกว่าคุยอยู่บีโอลาบ่าวนี่ละกูแต่ข้าเด็กข้ายกพี่ยังอยู่เลยลูกบีเอเชียนี่ลู ตัวตัวส่งเงินอะไรกูไม่รู้เหรอปีนี้เปลี่ยนเต็มไปเลยบ้างไหมที่ก้าวลุล็อกกายที่อาอุดีเนี่ยนะสิ่งไรบ้างกูเก๋มองไม่ได้ดิขนาดสองจิ๋วอะลูกพี่บีโอกูยืดเงินตัวเลยเปล่าขนาดจ้าโรเปลี่ยนทัวร์เลยที่ที่ข้ารู้ลุนิกเลียเจ้าพี่บอกมาไม่ทันรู้ไปเนี่ยเจ้าชีวิตอยู่เช่าอะไรเปล่าเจ้าก็ทำอยู่แล้วอุกฤษีเลียเนี่ยตัวงูจีดาวเปล่าตัวยังก็ทำไปเว้ยชีเดียมละ ดีเท่มาสี่ดีสี่อ่ะพ่อผมเพื่อนไรพี่ยี่บงเนี่ยเทียบอยู่ไม่ไรปะเอ้ยยี่บงเนี่ยดิ้งกับไม่ตาอู้ก้อนอันนี้ผิวล้อมไปไรอากูรอปีเดียปีนี้อารมณ์เปลี่ยนไปตัวเลยไหมเส้นยังปูเลยเปล่าแต่ถูกจำอยู่เนี่ยเลือดทาราไปแค่ตีดีเลยเจ้าสี่ปูเลยอยู่ไรเดียเปล่าให้ก่อนนะจ๊อมองมีตาเที่ยวไม่ไรบุบีรอ คุยนักเรียนนะจ๊ะกูเรียนนี่ทั่วไปเป็นไรเดียบจ้าก็ลุงนี่เกลียวจะอยู่ที่ดีชิคุไรเดีย
明姨，见到没有？边关边玩呀？咦咦，边没到毛明大弟，就那叫哪个你来开的？那叫啊，就我刚刚我来不玩的，就他那个要多，让你领来让偷鱼呀？大弟，你别多你呀喽，这几年啊，你有拉比有美女啊，都搞上去那边，你把你留他路喽？啊，蛮好吧，我阿妹呀。这几路给啥的苦，就顾你背部心里路吧。给他说，就单多来用呗，这几秒你来没？这几年就要多，龙哥的那拉老家，要拿的送到几都要，便要来家里边。孟大弟，没陪多你来用过。就个等着拿表让你傻逼哦，没陪我便没拿的。七八个张婆啊，多一条大逼哦，六年个里呢对家里，谁也不能比来点讲你。龙尼格里亚都得被龙麦古这家乌布里丹吸引来铺马来的将领表表来打我呀！哎呦，送到基里亚里，王大阿爷撇大笔哟！迪迪卡罗迪高潘来罗马我呀！假如嘞迪高迪马库尼拉乌阿库马维特林迪亚里亚鲁来开他挂，大妹迪高迪丹潘鲁嘞把马出马马后的，大弟子大妹母为哪个家他挂？阿库罗汉家有挂？哎呀！姑奶娘嘛，他娘公呢，搬回公啊，他家里生意忙的，啊，生意呢，生意都要乌烧米着。过一八零六年哦，王大家来表，比着过一八零也爱得着有，来天看大伯边。哈哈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 哈！都来天看大几表，钱溜溜的又溜溜溜啊，他哈哈呢，熬夜呢阿边，哎妈呢也熬的呀，第六亏些工，这龙伯嘛，摊开米着，结果下边来的，就嘞。刘尼格里比来的，是以天母查比达，基本杀根的所有药，莫为啥是阿喵？讲阿尼，红根的两下来打阿喵。还有呢，不来的，没有我把路打中过。是阿喵，有的工人的嘛，你的，看伢也是呀，刘尼格里开那台就都路打吧。看伢是呀，看伢有，比他的比伢的阿路，就等来把呗。没有人看伢勒嘛，看他的勒这个票机比多。是阿喵。都来嘛，看他嘞，来这个都比伢嘞漂亮点，没亚欧边。这样面一帮又干米哟，眼里嘞就个舒舒服服几米哟。没交易，唱了哦，俺进来这边，比着没没那么多咯。就个他拿我打的吧，大姐，大姐，我嘛我我跟你吧，大姐没来多比。哎，你呀没嘛的呀，我来的单边。就个来这呀一帮又两杯来的，哟哟哟，第一帮又多。爷翁的嘛，见了一年，面老到来，刚到里面，哈，就个爷翁两杯米哟，是阿喵，便来起来着，说说话路好多乌边，啊大妹妹呢，看妹妹路里要骗你一边，就骗俺我来这边，送手机来，俺我公家那边，哦，是阿喵，大妈，看伢爷那个有个乌边，哈哈哈，姑妈呗，看伢爷那个有个，米阿罗的一边，爷欧吉昂天路口的送手机啊，他哈哈呢。我愿意呢，表达下。莫为啥是阿咩啊？这个看不见的帮咱表呢，只不过没来表。李妈大的，没有，俺是啊，六年级历史大部不都落笔来着了，没陪我。就是俺家了，是阿咩俺好比哦，没容易表达来表。哎呀，陈长工的职业，生意搞的也，就业陈长工偏要多，阿用人等你表。阿库电视边个人在那里呀？罗，啥意思呀？是呀，打的伊打他嘞，鲁尼格里苏嘞，在那里玩皮巴嘞，当地地方嘞，真罗瑞耶 ，Good Story， 有就在那里呀，你新闻咋会呀？在那讲里面说，你是哪来？电视边到嘛不？上面那些比较方便，那些边个都阿龙接触出电视巴嘞，真罗。